เนี่ย rectifier ဆောက်တဲ့အကြောင်းတွေကြီးပြီးသွားပြီเนาะ rectifier ဘယ်နှမျိုးဆောက်နိုင်လဲ halfway rectifier เนาะ diode တစ်လုံးနဲ့သုံးရင် halfway rectifier diode နှလုံးသုံးပြီးတော့ center jet transformer ကိုသုံးလို့ရှိရင် full wave center jet เนาะ rectifier ကြီးဒါဒီ full wave လို့ဘာကြောင့်ပြောလဲဆိုတော့ input waveform အပေါင်းလိုင်းမှာရောနှုတ်လိုင်းမှာရော output ကအပြည့်အဝထုတ်ပေးနိုင်တယ်ပေါ့နော်အပေါင်းလိုင်းမှာလည်းသူက output ပေါ်ကထုတ်ပေးတယ်နှုတ်လိုင်းမှာလည်း output ပေါ်ကထုတ်ပေးတယ်အဲကြောင့်သူဘာလို့ခေါ်လဲဆိုတော့ full wave လို့ခေါ်တာပေါ့နော်ဒါကတော့အလဲကောင်းက ground ချထားတဲ့ transformer ကိုသုံးရတာ center tap ပေါ့နော်ဒါကြောင့်နောက်တစ်ခုက bridge rectifier ကိုသုံးထားတာပေါ့နော်ဒီ diode ကလေးလေးလုံးကိုဒီလိုမျိုးနည်းနည်းချင်းဆိုင်လေးနော်အပြည့်အဝအပြည့်တခြားပုံစံလေးဆက်ထားတာပေါ့နော်အဲဒါ diode နှလုံးလှုပ်လှုပ်တဲ့အချိန်မှာ generator နှလုံးဒီဒိုင်ယိုနှလုံးက forward bias ရတဲ့အချိန်မှာကြံရတဲ့ဒိုင်ယိုနှလုံးက reverse bias ဖြစ်နေတယ်။ဒိုင်ယိုနှလုံး on သွားတဲ့အချိန်မှာဒိုင်ယိုနှလုံးက off နေရပေါ့နော်။အဲတော့ on သွားတဲ့လမ်းကြောင်းကနေ currency မှာပေါ့နော်။ D1 နဲ့ D2 on တဲ့အချိန်မှာ D1 နဲ့ D2 လမ်းကြောင်းကပေါ့ bound line ဝင်တဲ့အချိန်မှာ C မယ်။နှုတ် line ဝင်တဲ့အချိန်မှာတော့ D3 နဲ့ D4 on သွားတဲ့အချိန်မှာ D3 နဲ့ D4 line ရနေပြီးတော့ current က C မယ်ပေါ့နော်။အဲ့လိုနဲ့လှုပ်ခတ်မှာပေါ့နော် current ကအဆက်မပြတ်ရနေတယ်။ဒါလည်း full wave rectifier ပဲပေါ့နော်။အဲအရင်ကပတ်သက်ပြီးတော့ကျေလို့ DC average နော်ဘွာကိုတက်တယ်ဆိုလို့ရှိရင် PP output နဲ့ဒီပြီးတော့ကျေလို့ pin နဲ့စားရပေါ့နော် data derivation လောက်တာရတော့ရှိတယ်ကျေလို့ဒီအဆင့်မှာတော့ကြော်ထားခဲ့တော့မျိုးပေါ့နော် VDC ကိုလိုချင် 2PP by pin နဲ့ရှာလို့ရတယ်ပေါ့ဒါက full wave bridge rectifier မှာပေါ့သူက output frequency ဒီ input frequency ရဲ့နှစားရှိတယ်ပေါ့နော် P input voltage လို့ခေါ်တယ်ပြောင်းပြန်ခံနိုင်အောင်အဲ့ဒါဒီ PP output နဲ့အတူတူပဲပေါ့နော်ဘယ်ဘက်ကတိုင်းနဲ့သူဒီတိုင်းဟုတ်ဒီဒီခဏရေးရှိတယ်ပေါ့နော်အဲ့ဒါကိုပြောထားတာပေါ့ကဲခုဒီနေ့ဆက်မဲ့တစ်ပိုင်းကတော့ PN junction diode ကိုဘယ်လိုတိဆောက်ထားရဲ့အဲ PN junction diode ကတော့ရှင်းမလားပြောခဲ့ပြီးပါပြီဒီတိုင်းနဲ့အန်တိုင်းထိတွေ့ပြီးလိုက်တဲ့အခါမှာအဲ့မှာဟော P ဘက်မှာ N လေးလာစုမယ် N အကျဲဘက်မှာ P လေးလာစုမယ်အဲ့နေရာလေးပေါ့ junction လေးမှာ division layer လေးဖြစ်လာမယ်နော်အဲ့ဒီအဲ့ဒီ division layer လေးဒီဒီတိုင်းဆိုလို့ရှိရင်เนาะအဲ့လိုမျိုးပုံမှန် diode တစ်ခုဒီ P နဲ့ N နဲ့ချိတွေ့ပေးတဲ့နေရာမှာ diffusion layer ရှိနေတဲ့ကြောင့်မို့လို့ modulation မဖြစ်နိုင်ဘူးပေါ့အဲ့ဒါကိုမှ forward bias ပေးလိုက်မယ်ဆိုလို့ရှိရင်เนาะသူက division layer ကကျုံသွားမယ်အဲ့ဒီခါမှာသူက current စီးနိုင်တာပေါ့เนาะ forward bias ဆိုရင် current စီးရဲ့ reverse bias ဆိုရင်တော့သူက current ဘလုံးလောက်လိုက်တယ်ပေါ့เนาะအဲ့အရာတွေကအချိန်မှတော့ပြောခဲ့ပြီးပြီပေါ့နော်အဲ့လို beta and tide တွေဘယ်လိုရအောင်လုပ်ရလဲဆိုတာလည်းပြောခဲ့ပြီးပြီအဲ့တော့ yoyo intrinsic semiconductor ဖြစ်တဲ့ germanium လို့ silicon လို့ automation bilateral လေးလုံးပါတဲ့အတန်နေတယ်ဟုတ်ပေါ့နော်through 3အတန်ပေါင်းထည့်လိုက်မယ်ဆိုလို့ရှိရင် positive home လေးကြီးပိုလာမယ်ဒါဆိုပြီး beta semiconductor ဖြစ်သွားမယ်ပေါ့နော်အဲ့တော့ intrinsic semiconductor တွေကိုပဲ graphite အတန် ascending လိုမျိုးပေါင်းထည့်လိုက်လို့ရှိရင်ပေါ့နော် pentavalent အတန်ပေါင်းထည့်လိုက်ရင်တော့ n type ဖြစ်သွားမယ်ပေါ့နော်အဲ့အန်တိုင်းရဲ့ beta semiconductor တစ်ခုကိုထိတွေ့ပေးလိုက်တဲ့အခါမှာတော့ PN junction ဆိုပြီးတော့ပေါ်လာတယ်။ဆုံဆက်နေရာလေးပေါ့။အဲ့ဆုံဆက်နေရာလေးမှာ depletion layer လေးရှိတယ်ပေါ့နော်။အဲ့ depletion layer လေးကိုဟိုဘွားကိုနော် forward bias ပေးလိုက်တဲ့အချိန်ကမှသူအဲ့မှာ depletion layer ကိုဖြတ်ပြီးတော့မှ electron လေးတွေဖြတ်စည်းနိုင်တယ်ပေါ့နော်။အဲ့မှာ conduction ဖြစ်နိုင်တယ်။အဲ့ forward bias ရရင် diode ဒီ wire တို့တစ်ချောင်းလိုပဲပေါ့သူက current ကိုဖြတ်စည်းခွင့်ပြုရဲเนาะတကယ်လို့ reverse bias ပေးထားရင်တော့သူဒီလုံးဝ current ကိုဖြတ်စည်းခွင့်မပေးဘူးပေါ့เนาะသူဒီ resistance ရန်များရဲ့ပေါ့เนาะပြောင်းပြန်ဆိုတာ switch ကို off ထားတဲ့လိုမျိုးပေါ့ဒါကတော့ diode ရဲ့သဘောတရားလေးပေါ့เนาะအဲ့ PN junction diode သဘောတရားအသုံးပြုပြီးမှပေါ့เนาะဒီ bipolar junction transistor ကိုတီထွင်နေတာပေါ့เนาะ bipolar junction လို့ပြောတာကဘာလို့လဲဆိုတော့သူဒီ bipolar ဆိုတာဒီဘာကိုပြောတာလဲပိုင်ပိုလာစံတိလားဂျန်ရှင်ပိုင်ပိုလာဂျန်ရှင်ထရန်စစ်တာကိုကျေကပိုင်နဲ့တိဆောက်ထားလဲဆိုရင်ဒုတ်လောက်ထားတဲ့ဆီမီကွန်ဒက်တာရဲ့တိဆောက်ထားတယ်เนาะသူဒီပြန်ဂျန်ရှင်စုံစစ်နေရာလေးနှစ်နေရာပါမယ်ပေါ့เนาะစုံစစ်နေရာနှစ်နေရာပါမယ်ပြီးနဲ့အန်နဲ့ပြီးနဲ့အန်နဲ့ထိတဲ့နေရာနှစ်နေရာပေါ့ဘို့ပါဆိုလို့ရှိရင်ပေါ့เนาะဒီမှာပိုင်ပိုလာဂျန်ရှင်ထရန်စစ်တာနှစ်မျိုးတိဆောက်လို့ရမယ်အန်လေယာနှစ်ခုကြားရဲ့မှာပေါ့နော်အထူးအန်လေယာနှစ်ခုဒီသူကထူတဲ့လေယာနှစ်ခုပေါ့အဲကြားရဲ့မှာပါလွာတဲ့ပြည်လေယာလေးကိုမြတ်ထားရင်ဒါ NPN transistor ဆိုပြီးဖြစ်သွားတယ်ဒီမှာဆိုရင်စုံစက်နှစ်ခုရှိရဲ့ N နဲ့ P နဲ့ချီတယ်ဒီဘက်မှာစုံစက်တစ်ခုဒီဘက်မှာစုံစက်တစ်ခုပေါ့န
နော်တကယ်လို့ဒါပီလီယံတစ်ခုကြားမှာ N ကိုညှပ်ထားရင်တော့ဘာတိုက်ဖြစ်သွားလဲဆိုရင် PNP ဆိုတဲ့ transistor ဖြစ်သွားတယ်နော်။အဲ transistor ဆိုတာတကယ်တော့ transfer resistor ကိုပြောတာပေါ့နော်။ဟုတ်လား bipolar ဆိုတာ direction တစ်ဖက်ကို current စီးနိုင်တာပေါ့နော်။အဲဒါဆိုရင်ဒီက bipolar junction transistor ရဲ့အဓိပ္ပာယ်ကသူတို့က junction ဆိုတော့စုံစက်နေရာပါတယ်ပေါ့နော်။ transistor ဆိုတော့ resistance ကို changes လုပ်ပေးနိုင်တယ်ပေါ့နော်ဒီဘက်မှာ resistance ဘယ်လောက်ရှိနေဒါဆိုရင်ကားရနေနေပဲစီးမယ်ပေါ့နော် resistance နေလို့ရှိရင်ကားရနေများစီးမယ်ပေါ့အဲအဲ့လိုမျိုးနဲ့ဒီ transistor တွေဒီဆို on off လုပ်ပေးနိုင်တယ်ပေါ့နော်ဒါဟို resistance အရင်များပြီဆိုရင်ဒါ switch ကို off ထားတဲ့သဘောပေါ့ resistance နေအောင်လုပ်လိုက်တယ်ဆိုရင်ဒါဝိုင်ယာတို့တစ်ချောင်းကိုလုံးလုံးနိုင်တယ်နော်ဒါရောရဲ့သဘောတရားဒီအဲ့လိုမျိုးဆိုရင်ဒါ switch ကို on လိုက်တဲ့သဘောပေါ့ transistor တွေဒီဒါ switch ကို on off လုပ်ပေးနိုင်တယ်ပေါ့နော်အပြင်ဝင်ကားတဲ့နေကိုဝင်ကားတဲ့နေနဲ့ကိုထွက်ကားတဲ့ကြအများကြီးရအောင်ချက်ပြီးနိုင်နော် transistor ရဲ့အလုပ်တွေဒီကားတဲ့နေကိုချိန်နိုင်တယ် switch လိုမျိုးလည်း on off လုပ်ပေးနိုင်တယ်ပေါ့နော်ဒါကြောင့်မလို့ transistor တွေဒီအသုံးတွင်ကျဲလာတာပေါ့အခု modernize device ဒီအကုန်လုံးမှာပေါ့နော် electronic switch တွေဒီ transistor တွေနဲ့ပဲတည်ဆောက်ကြတာပေါ့နော် transistor ဆိုတာကလည်းအနာရောပီအန်ဂျန်ရှင်ပေါ့နော်ဘီတာအန်တိုက်ဆီမီကွန်တက်တိုင်းနဲ့ပဲတည်ဆောက်ထားတာနော်ပီအန်ဂျန်ရှင်ဒါယုတ်ဒီပီအန်ဂျန်ရှင်ဒါထရန်စစ်တာတွေပေါ့နော်ဒီဒီမှာစုံစက်နေနေရပါမယ်ပေါ့အဲ့တော့သူ့ကိုစုံစက်ဒီနေရာမှာဂျန်ရှင်တစ်ခုဒီနေရာမှာဂျန်ရှင်တစ်ခုပေါ့အဲ့တော့အန်လေယာနှစ်ခုဖက်မှာလည်းငုံငုံထုတ်နိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်တစ်ဖက်ကအီမီတာလို့ခေါ်ရပေါ့နော်ကိုင်းကိုလွတ်ပေးမြင်တာပေါ့နော်တစ်ဖက်ကကလက်တာလို့ခေါ်တယ်စုပေးမယ်ဟာပေါ့နော်။ညာတော့ base layer လို့ခေါ်ရင်နေကောင်ဟာပေါ့နော်။သူကသူအာဒီ sandwich လို့ထားတာပေါ့။လေကောင်ကဒါဒီညှက်ထားတဲ့ layer လေးပေါ့နော်။အဲ E နဲ့ G ဘက်က emitter နဲ့ collector နဲ့ကတော့ type 2ပါပေါ့နော်။ base layer လေးကတော့ type ကသူတို့နဲ့ဆန့်ကျင်ဘက် type ပေါ့။ဒီမှာအာ emitter နဲ့ collector ဒီ n type ဆိုရင် base က p type ။ emitter နဲ့ collector p type ဆိုလို့ရှိရင် base က n type sandwich လို့ထားတာ။နော်အဲ့လိုမျိုးနဲ့အာသူ့ဒါက PNP transistor ပေါ့ဒါဆိုလို့ရှိရင်အန်လီယံတစ်ခုကမှနှစ်ခုကြာမှပြည့်ညက်တိုင်း NPN ပေါ့နော်ပီလီယံတစ်ခုကြာမှအန်ညက်တိုင်း PNP ပေါ့ဒါကတော့ circuit symbol လေးပေါ့နော်အဲ့တော့current ရဲ့သဘောတရားကပေါ့နော် potential ညရာနေနေရာကို C ရေပေါ့အဲ့တော့ transistor လေးအိမ်မှာလေ emitter ဘက်ကိုပဲဒီမှာပေါ့နော် current ကဒီမှာ direction ကိုပြရတယ် emitter ကတကယ်လို့ n type ဖြစ်နေတယ်လို့ရှိရင်နော်ဒီ base ကဒေတာဘောက် p type ပဲအဲတော့ p type ရှိတဲ့ဘက်ကနေ n type ရှိတဲ့ဘက်ကို current က c မှာအဲတော့ direction ဒီအထွက်လေးပြရညာအထွက်ကလေးပြရအကြောင်းမလို့ပေါ့နော်အာနီနီထွက်လို့မှတ်ထားလိုက်ပေါ့နော်ဒီကလေးရမမှတ်တတ်ဘူးဆိုလို့ရှိရင်ဟိုအိမ်မှာ transistor လေးဆိုလို့ရှိရင် pn npn ဆိုလို့ရှိရင်အထွက်များလေးနဲ့မှတ်ထားပေါ့နော်တကယ်လို့အာ pnp ဆိုလို့ရှိရင်တော့ပပဝင်ပေါ့နော် pp ဆိုလို့ရှိရင်ဝင်များလေးနဲ့ပြပေါ့ဘာလို့လဲဆိုတော့ emitter ဒီလေP type ပဲ collector ဒီလည်း P type ပဲဒါဆိုသိကြတယ် base က N type ပဲနော် sandwich လောက်ထားတာအလေကောင်ညှက်ထားတဲ့ layer လေးဒီ N type ပေါ့အဲ့တော့သိကြပေါ့ပဲ current ဒီနော် potential နေရာဒီ potential နေရာစီးမှာဖြစ်တဲ့ကြောင့်မို့ P type ကလည်း N type စီကို current direction ကိုပြရတယ် emitter base junction ဘက်မှာအဲ့ဒီညာလေးပေါ့ current အဝင်ထွက်ညာလေးကိုပြရတယ်နော် NPN ဆိုလို့ရှိရင်ညာလေးဒီအထွက်နော် PNP ဆိုလို့ရှိရင်ညာလေးဒီအဝင် transistor ရဲ့အဝင်များပြ emitter ဘက်က current က C ဝင်လာမှာဆိုလို့ရှိရင် emitter ဘက်မှာ current ကနော် transistor ရဲ့အပြင်ဘက်ကို C သွားမှာနော်ဒါကိညာလေးကအဖို့ထည့်ထားတာမဟုတ်ပါဘူး current direction ကိုပြတာပေါ့နော်အဲ့တော့ transistor လေးဘူးပေါ့နော်ဈေးကွက်တင်မှာဘယ်လိုပုံစံလေးနေနေရမလဲဆိုရင်ခြေတော်လေးသုံးချောင်းငုတ်လေးသုံးငုတ်ပေါ့နော်တစ်ခုက emitter တစ်ခုက collector တစ်ခုက base ပေါ့အဲ့တော့သူရဲ့ဒီ transistor လေးတွေရဲ့သူတို့ရဲ့ပေါ့နော်ဟောစာရွက်လေးတွေသူတို့မှာဟာဒီကောင်းလေးကိုပြဟိုသူတို့မှာညွှန်းစာရွက်တွေရှိနေပေါ့နော်အဲညွှန်းစာရွက်တွေမှာဆိုရင်ဘယ်သူတို့တိဆောက်တဲ့ manufacturer တွေကနေပြီးတော့ထုတ်လုပ်ထားတဲ့အဲ့ဒီ transistor ထုတ်လုပ်ပြီးဆိုရင်အဲ့ဒီ transistor အတွက်အညောစာရွက်ဒီအိမ်မှာသူကပေး6တောက်ဒီပေါ့နော်။6တောက်နံပါတ်1ပေါ့နော်။ကုန်းနံပါတ်1ဒီအကောလက်တာဆိုရင်ဒါ C လို့ညှိထားမှာပေါ့နော်။ဒီခါလေးမှာဒီ C BE ဒီခါလေးမှာလဲဆိုရင်လည်းဒီနံပါတ်1က E ဖြစ်တတ်တယ်ပေါ့နော်။ EBC ပေါ့။ဒါတော့သူတို့ညွှန်ကြားထားတဲ့အတိုင်းပဲကိုကသူ့ရဲ့ဒီ specification တွေဖတ်ကြည့်ပေါ့နော်။ဖတ်ကြည့်ပြီးတော့မှဒါကိုရွေးလို့ရတာပေါ့။ဒီမှာဆိုလို့ရှိရင်တော့ဒါဒီ6တောက်နှစ်ချောင်းဒီဒီလိုမျိုး transistor လေးတွေလည်းအာအင်ဗတ်တာရဲ့မှာအများကြီးပဲတောင်းနေပေါ့နော်ဒီမှာတော့ဒီမှာ
อิมเมจานี่คอมเมนต์ด่าว่าด่าเราเบสป่ะเนาะอะไรแบบนี้ต้องจ่าด่าเราทรานซิสเตอร์ฉลากต้องจ่าบอก ECB EBC อะไรแบบนี้มีสองชั้นในเนี่ยบอกว่าดิฉันเอาเดียร์เราตะคุ่นเนี่ยตะคุ่นบอกมันมีฟาชาร์ดเดียวเนี่ยเดียวมาดูบอกเนาะเบียร์หูนั่นแหละที่กูเบสไทยในไทยนั่นแหละที่กูอิมเมจานไทยในไทยนั่นแหละที่กูคอลเลกต์ไทยในไทยบอกเทมาที่สาวปงดีคนอ่ะหรือว่าเจนเชนี่เนี่ยที่สาวถามเลยบอกเนาะเราทีมันเบสเดียร์ทุกไทยเบสบอลเนาะอีเมดาลียาถูกไทยอีบอลเนาะอีเมดาโมบอลคอลดาลียาถูกไทยซีบอลเนาะดูเลยดิแล้วสุดท้ายอยู่ดูเลยดิมีอะไรบอลเนาะแล้วแล้วสุดท้ายมาซีเวนเนี่ยการันต์นี่เชียร์ถ้าตายการันต์นี่เชียร์บอลเนาะการชอลุยาอเมริกาเนี่ยถ้าการันต์นี่ดิอเมริกาเนี่ยบอลเราอีเมดาเวก้าถ้าตายการันต์นี่ดิมาสรุปเชียร์ตาดิเอ็นบีเอ็นละบีเอ็นบีละเนี่ยถ้าสรุป BNB ละ MBN ละจะมีอะไร MBN เนาะแล้วตัวที่เป็นการนี้ถ้าตัว current IE ก่อนเนาะอีเมดาลูกก็ถ้าตัว IE ลูกของมีเนาะไอ้ล่าสุดสิอีเมดา current ดีก่อนเนาะที่ก็เลยจะเนี่ย base มาใช้ current นะคุณเปล่าเลยเนี่ยก่อนเนาะถ้าการชอรูยาที่เราส่งเส้นยาลิชีล่าสุดสิถ้า current นี่เนี่ยเว้น current นี่ดีอันนี้เนี่ยนี่ก่อนเนาะแต่จำไม่รู้อันนี้ก็เลยจะที่เลยไปเดี๋ยวเวสีวันเมื่อสอทรานซิสเตอร์เลยวูโอ้ก็เลยจากการเรียนสีวันเมื่อเบสการเรียนสีวันเมื่อถ้าตามมาอิมเมจการเรียนปะเนาะเราอิมเมจการเรียนที่ i is equal to i c plus i b ปะเนาะที่มาเลยได้ไหม i ยาทรานซิสเตอร์เลยสีวันเมื่อถ้าบาร์มีอะไรเอาเงินมีอะไรส่วนค่า m b n ละ b n b ละเอาเงินมีส่วนค่า b n b เนาะรามูป้าป้าเว้ยนี่นี่ถั่วลงมาทานหรือเปล่าเนาะเราเปลี่ยนปีมาแล้วไอ้ใจเมย์ปะเนาะอิมเมจเอาเป็นการันตีถั่วการันตีคุณพี่เจ๊ไอซีเนี่ยไอซีปองเลยเนี่ยนี่ปะเนาะดาราจะใช้มาสุยอิมเมจเป็นมาตัวจบเป็นปูเล่าทานเนาะจบปูเล่าทานอุปมาปีใจสูงเฉยเลยที่ดาวสูงเฉยเปลี่ยนปีเนาะเปลี่ยนปีเพื่อนจะอิมเมจอะไรจะเป็นก็เลยจะอะไรปีใจไอ้ปีใจเนี่ยคุณจะมาเนาะแอนได้กูเนี่ยทานเราไอ้มาสมมติอิมเมจเอาเนี่ยเนลี่จบเป็นปูเล่าทายก็เลยเอาเนลี่ชอเล่าทายบ่เนาะเราไอ้แบบมาการันต์กับปูพีซีไหนเราก็เลยจะการันต์เนี่ยก็เลยจะการันต์จะอิมเมจการันต์กับปูยาบ่เนาะเราก็เลยจะการันต์เนี่ยเบสการันต์ปังไหลเนาะอิมเมจการันต์เนี่ยยาบ่เนาะนี่อะไรจำเลยเชื่อว่า i equal to i c plus i b ดูยี่ดูยายเนาะ i ดี i b เท i b เนี่ย i c ก็เลยดี i เนี่ยนี่ยายปะเนาะ i ดี i c เท่นี่เนี่ยลิปุ่มยายเนาะ i b ย่ารอ small current นี่เว้ย current นี่เนี่ยลิเว้ย c เนี่ย current นี่ปะเนาะแล้วดีมาสรุปเช่นปะ i b i c เนี่ย i b เนี่ย ratio ชาร์อูพาลูกคอเลสรุปเช่น beta d c ลูกคอเลเนาะแต่ละอัตรา current เนาะ base ก็เอาเป็น current สรุปเช่น beta d c ปะเนาะ i c by i bเราดาวเฉลี่ยบีตาดีซีลูกคอเลยปะเนาะเราบีตาดีซียังจีเอสโลชันตัวทรานซิสเตอร์แอคชั่นยังกล่าวไม่ปะเนาะเอาเงินการดิติลิมาเอาถกการย้ายอย่างเราไปไหนถ้าโลชันตัวที่ที่ทรานซิสเตอร์เราสามจะการยังกล่าวไม่ปะเนาะบีตาจำบัวจีลิปุกางลิปะเนาะอาฟ้าก็จะรอตัวเนี้ยตัวเนี้ยชูเลยสุดรอไอซีเนี่ยดิเนียมาไออีเนี่ยชูปะเนาะแล้วดิมาเปรียบเทียบอิมเมจการันตีประตูเนี่ยประตูเนี่ยชูเลย IC เนี่ย IE เนี่ยเยอะชูนะคอลเลกต์การันถ้าตัวเมย์คอลเลกต์การันบุอิมเมจการันเนี่ยสามแล้วอะไรดี IE IC ดี IE เทนเนี่ยเนลี่เนลี่บ่เนาะ slightly less than IE บ่เนาะแล้วทรานซิสเตอร์มา FRDC ดีเป็นเนี่ยจ้าเวชิมเลยสูงสุด0.9เนี่ย1เนี่ยจ้าเวเนาะประตูอ่ะเนเนลี่ปูจีอ่ะ IC ดี IE อ่ะ IE อ่ะเนี่ยเนเนลี่ปูจีจำรูตัว IC กับ IE เนี่ย ratio ชาร์ไลน์ลูกชิ้น alpha เนี่ยจำรูดีกว่าเนาะ nearly one ก็เรา maximum เนาะ IE เนี่ย IC เนี่ยยังอัตุนีวิสุนิตาวันยัง IC ดี IE แทนเนี่ยเนี่ยเงี้ยจำรูจุดปลายสุดจุดปลายไหนไฟเราทีเว้ยจุดปลายไหนไฟเนี่ยวันจะมาชี้ไหนเนี่ยก็ alpha จำรูดีเนาะแล้ว alpha เนี่ย beta เนี่ยเสร็จแล้วจะกูเปลี่ยนชาจีเนี่ยเนาะแล้ว alpha เนี่ย beta เนี่ยบริษัทจะชี้เลยสูตรเช่นเนาะ alpha dc สุดาดี beta dc by beta dc plus one สุดาเสร็จจะชี้อะไรเดี๋ยวนี้ยาวเลยสูตรก่อนเนาะดี equation อันนี้สาม i d i c plus i b เนี่ยนี่สูตร equation อันนี้สามไอ้เราดีจะแทนลงอันนี้ไล่สาไล่มาสู i c เนี่ยไล่สาไล่เด้อ
ไอซาไลโดไอบายไอซีถึงมาไอซีบายไอซีถึงมาไอบีบายไอซีก็แล้วที่มายาวเย็นเนี่ยอะไรเนี่ยบอกเนาะก็ไอซีบายไอที่แหวนตายบอกเนาะไอซีบายไอผิดตัวไหมดูดูไปเนาะถึงมาเลยใจไหมยาวเย็นเนี่ยอะไรเด้ไปเจียวชาไลเด้บอกเนาะแหวนบายไอซีพลัสไอบีแล้วไอซีบายไอที่ฟานเนี่ยดูอะเอฟฟานเนี่ยดูอะเอฟฟานดีซีเนี่ยดูอะไอซีบายไอบีอาฟานเนี่ยดูอะรู้บีตาดีซีเนี่ยดูอะถ้าสมมติว่าဒီနေရာမှာ1 by alpha လို့ထည့်လို့ရတယ်ဒီနေရာမှာ1 by beta လို့ထည့်လို့ရတယ်เนาะအဲဒါကြောင့်1 by alpha dc equal to ပေါ့เนาะ1 plus 1 by beta dc ပေါ့เนาะဒါဆိုလို့ရှိရင်ကျတော့ဒါပိုင်းခြေညှိလိုက်တဲ့ခါမှာပေါ့เนาะ beta dc အဲ့တော့ तू อ่ะပိုင်းခြေကို beta dc နဲ့မြောက်ရင်ပိုင်းဝေလည်း beta dc နဲ့မြောက်မယ် beta dc plus 1เนาะဒါဆိုရင်ပြောင်းပြန်ဟောအပေါ်အကူပေါ့เนาะပြောင်းပြန်လည်လိုက်မယ်ဆိုလို့ရှိရင်တော့ alpha dc equal to ပေါ့နော် beta dc by beta dc plus 1နဲ့ညီညာရနော်ကြာဒါလေးဒီဆက်သွယ်ချက်လေးကိုပြောပြထားတာပေါ့နော်အဲ့တော့ transistor တွေကိုသုံးချတဲ့နေရာမှာလေသူ့ configuration ပေါ့နော်သူ့ကိုတိစပုံသုံးမျိုးနဲ့ထားလို့ရတယ်ပေါ့နော်အာတကယ်လို့သူ့ကိုသုံးချတာဒီ common emitter ပေါ့နော် emitter ကိုဘုံယူပြီးသုံးချတဲ့ circuit မျိုးဆိုလို့ရှိရင်တော့ common emitter ပေါ့နော် C amplifier လို့ခေါ်တယ်ပေါ့နော်အဲ့ဒါကြီးဒီအာဘာကြောင့်အဲ့လိုမျိုးခေါ်ရလဲဆိုလို့ရှိရင် emitter ကအဝင်ဘက်မှာထွက်ဖက်မှာပေါ့နော်အဝင်ကားတဲ့အဝင်ဘက်ကလှုပ်ဖက်မှာပေါ့အဖြစ်ထွက်ဖက်ကလှုပ်ဖက်မှာပေါ့ emitter ပါနေတယ်နော်အဲ့ဒါကြောင့်မို့သူ့ကိုဘုံယူထားတယ်လို့ပြောတာဟုတ် common emitter လို့ပြောတာအဲ့တော့အဲ့ common emitter common collector common base တို့ဆိုတာဒီဘုံယူထားတာဒီဘုံဆိုတာဒီအဝင်ဘက်က circuit ဖက်မှာလေအဲ့ဒီမဟုတ်ပါဘူးအထက်ဘက်က circuit ဖက်မှာအဲ့ဒီမဟုတ်ပါဘူးเนาะအဲ့ဒါကိုပြောဘုံရဲ့ဆိုတာဒီ CE လို့ပြောလိုက်ပြီဆိုလို့ရှိရင် common emitter ပေါ့ emitter ငုတ်ပြီးဘုံပါနေ CC ဆိုလို့ရှိရင် collector ငုတ်ပြီးဘုံပါနေเนาะအော် CB ဆိုလို့ရှိရင်တော့ base ငုတ်ပြီးဘုံပါနေအထက်ဘက်က circuit မှာအဝင်ဘက်က circuit မှာဘုံပါနေလို့ပေါ့เนาะအဲ့ဒါကိုပြောတာအော်ဒါဆိုလို့ရှိရင်ဒါ CB configuration လို့ခေါ်တယ်ပေါ့နော်။ဟိုဒီမှာ common base ပေါ့။ base ကိုပုံထားလိုက်တယ်။အဲအဲ့ဒီခါမှာဘယ်လိုမျိုးလဲပေါ့နော်။ဒီတော့ကအဝင်ဘက်ကနော်။ဒီ AC ချောင်းဒီအဝင်ဘက်က current ဒီဘယ်သူဖြစ်မလဲ။အထက်ဘက်က current ဒီဘယ်သူဖြစ်မလဲ။အော်ဒီဘက်ပိုင်းကကျတော့ကအာ emitter နဲ့ base နဲ့ junction ပဲ။ emitter base junction လို့ခေါ်တယ်။အဲ့တော့ဒီမှာပေးထားရတာဒီသူဒီ NPN လား PNP လားဒီ transistor ကြီးထွက်နေထွက်နေ NPN เนาะအဲ့တော့ NPN เนาะ NPN ဆိုတဲ့တကြောင်လို့ emitter က N type เนาะ base ကဘာတိုက်လဲ base က P type เนาะ collector ဘာတိုက်လဲ N type အဲ့တော့အဝင်တဲ့ junction ကိုကြာတော့เนาะဒီမှာကြည့်လိုက်မယ်အနှုတ်ကိုအနှုတ်နဲ့ဆက်တယ်အပောင်းကိုပေါင်းနေစတဲ့ဒါဆိုဘာ bias ပေးထား bias ဟမ်အနှုတ်နဲ့အနှုတ်နဲ့အပေါင်းနဲ့အပေါင်းနဲ့လीအနှုတ်အနှုတ်အပေါင်းအပေါင်းဆိုဘာ bias ဟမ်အနှုတ်ကိုအပေါင်းနဲ့အပေါင်းကိုအနှုတ်နဲ့ဆက်ထားရင်ဒါဒီအနှုတ်ကိုအနှုတ်နဲ့ပဲအပေါင်းကိုအပေါင်းနဲ့ပဲဆိုတာ forward bias ပေးရလို့ခေါ်ရေပေါ့နော်ဒီဘက်ကိုကြာတော့ဒီအနှုတ်ဘက်ကိုအပေါင်းဘက်ထရီငုံနဲ့ဆက်တယ်နော်ဒီမှာအပောင်းငုတ်ကိုနှုတ်နဲ့ဆက်ပြီးတော့เนาะနှုတ်ငုတ်ကိုအပောင်းနဲ့ဆက်တဲ့ဆိုလို့ရှိရင်ဒါဒီဘာ bias ပေးရလို့ခေါ်တာလေเนาะအနှုတ်နဲ့သတ်ဆက်တာဒီ B type ကိုနှုတ်နဲ့သတ်ဆက်တယ် N type ကိုအပောင်းနဲ့သတ်ဆက်တယ်ဒါဆိုလို့ရှိရင်ဒါ reverse bias ပေးရလို့ခေါ်တယ်ပေါ့เนาะအဲ့လိုမျိုးဒါဒီကျတော့ဒါ common ဒါဒီကျတော့ common base ပေါ့เนาะ base ကိုယူထားလိုက်တယ် base ကိုဘုံယူထားလိုက်တယ်အဲ့ဒါဆိုလို့ရှိရင်ပေါ့နော်ဒီဘက်က emitter ဘက်မှာပေးထားတဲ့ battery ကိုကြာတော့ VEE လို့ခေါ်တယ်ပေါ့နော် collector ဘက်မှာပေးထားတဲ့ battery ကိုကြာတော့ VCC လို့ခေါ်တယ်နော်အဲ့တော့ဘုံပေးထားတဲ့ဘုံယူထားရဆိုတာဒီသူက potential အနေဆုံးနေရာပေါ့နော် ground ချထားတာပေါ့ base ကို ground ချထားတာအဲ့ဒါဆိုလို့ရှိရင်ဒီပုံစံအရဆိုလို့ရှိရင်ပေါ့နော် base နဲ့ emitter နဲ့ဆိုရင်ဘယ်သူက potential မြင်လဲဘယ်သူကအကောင်း potential ရှိအဲ့ပုံရဆိုရင် base နဲ့ emitter မှာဘယ်သူကဒါသူကပုံပြီးတော့ potential မြင်နေတယ် base ကဒီ scan မြင်နေတယ်အကြောင်းကိုဒီနေရာမှာပေါ့နော် base to emitter voltage VBE လို့ရေးရတယ်နော်အဲ့ဒီဘက်တစ်ချမ်းမှာဆိုလို့ရှိရင်ကြည့်လိုက်ရင်ဒီမှာ IB ရှိမယ်ဒီမှာ IE ပေါ့နော် IB ကအဝင်ဆိုလို့ရှိရင်တေချာပေါ့ IE ကအထွက်ပဲ
เนาะ IC ก็แหละဝင်မယ်เนาะ current decoration နေရာနေနေရာအစီမှာเนาะဒီလိုဝင်သွားမယ်တရားမျိုးဆိုလို့ရှိရင်ပေါ့เนาะဒီဘက်တစ်ချမ်းဒီဒါကအဝင်ဘက်ပေါ့เนาะဒီဘက်ကအထွက်ဘက်လို့ပြောလို့ရတယ်ကဲအဲ့အတွက်ကျွန်တော်ကပေါ့เนาะအာ VE ပေါ့ VE ဆိုတာဒီမှာပေးထားတဲ့ VE ကိုတွက်မယ်ဆိုလို့ရှိရင်ပေါ့เนาะ VE ဒီကောင်းကြည့်လိုက်ရ VE ဆိုတာဒီ potential အစအဆုံးပေါ့เนาะဒီကနေဒီ ठी ပေါ့เนาะဒီကနေဒီအစအဆုံးဒီကြည့်ကြည့်လိုက်ရအောင်เนาะအဲ့တော့ဒီနေရာမှာဘာမှမခံထားဘူးဆိုလို့ရှိရင်ဒီ base mode နဲ့ဒီမှာဈာထဲမှာဘာမှမရှိဘူးပေါ့နော် base ဒီ0ပဲပေါ့နော် potential 0ပေါ့အဲ့ဒါဆိုရင်ဒီဘက်ကရှိတဲ့အားနဲ့ပေါ့နော် potential ဆိုရင်နှိုင်းရှင်ကြည့်လိုက်လို့ရှိရင် base ဒီဒီဘက်က image အကြာနဲ့ချိန်ထားအဲ့တော့ base ရဲ့ပုံအားဒီ image ရဲ့ပုံအားချိန်မြင့်ဒါဒီ PP ပေါ့အဲ့တော့ဒီဘက်တစ်ချမ်းဒီဓာတ်ရုံတလုံးဒီဘက်တစ်ချမ်းဒီဓာတ်ရုံတလုံးအဲ့တော့ဒီဘက်တစ်ချမ်းဒီ bar bias ဆရာနေပြီးတော့ဒီဘက်တစ်ချမ်းဒီ bar bias ဆရာနေဒီဘက်တစ်ချမ်းဒီ forward bias ဒီဘက်တစ်ချမ်းဒီ reverse bias ဟုတ်လားကြည့်တော့ဒီဘက်မှာပေါ့နော်ဒီဘက်တစ်ချမ်းမှာပေါ့ဒီဘက်ဒိုင်ယုတ်ဒီ on သွားပြီ on သွားပြီဆိုလို့ရှိရင်ဒိုင်ယုတ်တစ်လုံး on ပြီဆိုတာနဲ့သူ့ဒီဟိုဟာဘယ်လောက်ကျသွားလဲဆိုရင် 0.7 ပို့ကျတယ်အဲ့ဒိုင်ယုတ် on တာနဲ့အဲ့ VBE ဒီဘက်တစ်ချမ်းမှာ 0.7 ပို့နော်အဲ့တော့ BEE ကိုလိုချင်လို့ရှိရင် BEE ဒီနော် BEE ဒီဘာရဲ့ဘာရဲ့ပေါင်းအောင်ပါဒီမှာ IEC နေတယ်နော် IE ဖြည့်စင်းနေမယ်အဲ့ IE နဲ့ RE နဲ့မြောက်လက်ရဲ့ဒီဘက်က BBE ရဲ့ bound length နဲ့တူရဲ့လို့ပြောလို့ရလားမရဘူးလား BE ဒီ RE into RE ရဲ့ဟုတ်လား RE ဆိုတာဒီချင်းမ emitter မှာစီးနေတဲ့ current နဲ့ emitter မှာတက်ထားတဲ့ resistor RE နဲ့မြောက်လက်အဲ့မှာတစ်ခါဘွားကြာတယ်နော်ဒီဘွားကြာတာနဲ့ဒီမှာ transistor မှာကြာသွားတဲ့ဘွားနှစ်ခု bound length လို့ပြောလို့မရဘူးလားဒါဒီကျွန်တော် BBE နဲ့ bound length PPP PP II plus PP ပေါ့နော်ကဲဒါဆိုလို့ရှိရင် IE ကိုလိုချင်တယ်ဘယ်လိုရှာလို့ရဒီမှာဖြည့်စင်နေတဲ့ IE ကိုလိုချင်တယ် IE ကိုလိုချင်ရင်ဒီဘက်ဒီဘက်လူအတွက်ပေါ့နော်ဒီဘက်လူအတွက် IE ကိုလိုချင်ရင်ဘယ်လိုရှာလို့ရလဲ IE is equal to V တဲ့ကနေပြီးတော့ VP ကိုနှုတ်မယ် IE နဲ့သွားစားမယ်နော်အဲ့တော့ဒါ ID ဟောဒီစရုပ်ကဒီလိုမျိုး CP ကိုယူရတဲ့အခါမှာ CP common base ကိုယူလိုက်ပြီဆိုလို့ရှိရင်အဲ့လိုမျိုးဒါကားချော်ရူတွေနဲ့တွက်တိုက်ရမယ်။ဒါက VE ကို VE ဆိုတာဒီဒီကနေဒီ ठी ပူအားပေါ့နော်။အဲ့ပူအားဆိုတာဒီ VBE နဲ့ဒီ IE IE နဲ့ပေါင်းလက်ပဲပေါ့နော်။အဲဒါဆိုရင်ကျွန်တော်ကဒီ transistor တွေမှာဆိုလို့ရှိရင်ဒီဘက်တစ်ချမ်းကသူက on သွားပြီပေါ့နော်။အဲ့တော့ဒီဘက်တစ်ချမ်းကပေးထားတဲ့ပူအားကြောင့် current က transistor တွေကနော်ဖြတ်ပြီးတော့ current ကို CO C ရဲ့ current IC ပေါ့။အဲ့ IC ဒီ IE နဲ့က nearly equal ပဲ။ဟုတ်လား။ဒီဒါပေမဲ့ base current ကို bound မှာတာနဲ့ IE ဖြစ်မှာပေါ့။ဒါပေမဲ့ IC နဲ့ IE ကတော့ nearly equal လို့ယူလို့ရတယ်ပေါ့နော်။ IC က IE နဲ့ nearly equal ပေါ့။တစ်ချက်သေးတော့မတူဘူးနော်။နည်းနည်းတော့လျော့တယ်နော်။ IBA မှာလည်းနည်းနည်း current ရှိသေးတယ်။အဲ့တော့ IB နဲ့ IEC နဲ့ bound မှာတာနဲ့ IE ဖြစ်မှာ။အဲ့ဒါဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကဒီ VCC ဘက်ကနေလည်းစဉ်းစားကြည့်ရအောင်နော် VCC ဆိုတာဒီနားကနေဒီနားဒီ base မှာဘာမှခံထားလို့ဆိုဒီနားကြည့်တာ PP ပဲနော်ဒါ PP ပဲအဲ့တော့ဒီဘက်က VCC ဘက်ကလည်းစဉ်းစားကြည့်လို့ရှိရင် VCC ဆိုတာဒီပေါ့နော်ဘယ်လိုမျိုးဒါပုံစံတက်တဲ့ကြိုင်တော့အောင်လို့ VCC equal to လို့ရမယ် VCC ဒီရဲမစီးသွားတဲ့ IC နဲ့ RC နဲ့မြောက်မယ်ပြီးရင်ဘာနဲ့ပေါင်းမလဲ VBC ပေါ့နော် V business ဒီမှာလဲเนาะ VCB ပေါ့ collector ဘူဟာပုံမြင်နေဆိုရင် VCB လို့ခေါ်ရမယ်เนาะအဲဒါဆိုလို့ရှိရင် VCC ဆိုတာဒီပေါ့ ICRC ရဲ့ဘာနဲ့ပေါင်းလက်တာ IC ရဲ့ RC ရဲ့ပြီးလို့ရှိရင် VCB ဒီနဲ့ပေါင်းလက်เนาะအဲအဲ့လိုမျိုးဆိုလို့အရှာတက်ရ VCB ဒါပုံစံတူတူကြလို့ရှိရင်လည်းတွေ့ရဘူးเนาะအော်ဒါကတော့ကျွန်တော်ဒီဘက်တစ်ချမ်းလည်းအတူတူပဲပေါ့နော်ဒါကတော့ဒီဘက်တစ်ချမ်းဒီဘာဘာ transistor တော့ PNP လား NPN လား PNP လားချင်းဒါနော် collector ကြီးလည်း P တိုင်းနော်အဲ emitter လေးကတော့ N collector လေးကတော့ P တိုင်းတော့ base လေးကတော့ N type PNP နော်အဲ့မှာလည်းအတိုင်းနဲ့ခုနလိုပဲဒီမှာကျတော့ဘယ်သူမှမြင်သွားပြီလေ emitter မြင်လို့ဒီမှာ PEB လို့ခေါ်မှာနော်ဒါက ground ချပလိုက်တာဆိုတော့နော်ဒီဘက်မှာအနှုတ်သူ့ဒီ reverse bias ပေးထားနော် emitter ကိုအနှုတ်မလို့အပေါင်းနဲ့ချိန်ထားဒီဘက်မှာ collector ကိုအနှုတ်ကိုအနှုတ်နဲ့ချိန်ထားတယ်ပေါ့နော်အဲ့တော့ဒီဘက်မှာကျွန်တော်ဘာ bias ပေးထားရော
นูอับเปล่าอับเปล่าหนูน่ะอับไว้สิจานเป็นเราฟาสเราบาสจะเป็นมาปิวปีเนี่ยเนาะปิวปีเนี่ยเรามาปิวอันเนี่ยเอาเว็บเพิ่มมาเพราะว่าไบเอสปีปิวทับเพิ่มมาอับไปจานเลย reverse bias ปีไทยเราจะจานลงลงสิจริงบ่เนาะถ้า common common base เนี่ยลงลงสิจริงเลยที่แบบปีมาที่แบบเอาเว็บเพิ่มมาเว็บเพิ่มสกิปเพิ่มมา forward bias ปีอะไรทับเพิ่มเนาะสกิปเพิ่มตัวนี้เป็นทับได้ยังเพิ่มมาเนาะถ้าตอนนี้มา bias ปีอะไร reverse bias ปีอันนั้นตัวจริงตัวเล็กบ่เนาะคุณอาลูอีควอชันนี้ใช่ไหมเนาะวีอยู่โลจิโลชินเนาะวีสวัสดีทีน้าเนี่ยทีน้าที่บ่เนาะบัวบ่วีอยู่โลจิโลชินไอไอเนี่ยวีบีเอปังบ่เนาะที่เป็นมาแล้วลูกเอควีซีซีอยู่โลจิโลชินทีน้าเนี่ยทีน้าที่บ่เนาะควีซีซีอยู่โลจิโลชินไอซีอาร์ซีเอวีซีบีเอปังบ่เนาะถ้าเราพูดสัตว์ติดใจโลชินอะไรนี่ลูกเลยอยู่ได้อ่ะบ่เนาะจุกี้ออกเดาทางนะถ้าก็คอลเลกเตอร์บ่อยู่นี่เนาะตัว equation นี่อย่าง v d i i plus v b i u โลจิ v เนี่ยนี่ v b u โน้ต i เนี่ยสาม i เนี่ย i b i i เนี่ย i d นี่เรียก equal บ่เนาะ v c c d i c r c a v b c a ปังเปียนถ้าเราอุตส่าห์จะติดมาอะไรอยู่อยู่ตรง figure 3.18 common base configuration ของปีอาจารย์บ่เนาะเราจะทำมาก็แล้วจ้าก็เลยดับเบิ้ลเซนเซนพิบิโอทับเพิ่มมาก็เลยดับเบิ้ลเซนเซนพิบิโอเอาเว้นเพิ่มมาอีกไม่ดับเบิ้ลเซนเซนสิฮะได้เอาในลองบอกหน่อยนะเนาะนอร์มัลออเปอเรชั่นด้วยสูตรเช่นทรานซิสเตอร์อีกบ่เนาะเบสอิมิเตอร์เซนเซนเพิ่มมาอิมิเตอร์เนี่ยเบสเนี่ยที่ด้วยเพิ่มมาบาเบียเลยส่วนอีกเพราะว่าไบเอสบีไอเนาะก็เลยดับเนี่ยเบสเนี่ยที่ด้วยเพิ่มมารีเวิร์สไบเอสบีไอเนาะรีเวิร์สไบเอสบีไอส่วนก็เราบันทึกเสียแล้วแอนโกปีเนี่ยเนาะ reverse bias ว่าดิ n ก็ p เนี่ยที่ว่ามา p มูลค่า n เนี่ยแสดงว่ามาก็เลยได้ดิมาได้ดูก็เลยได้ดิ n ได้มูลค่า p เนี่ยแสดงที่ว่ามาจากก็เลยได้ดิ p ได้มูลค่า n เนี่ยแสดงถ้า reverse bias ตัวพิจารณาเนาะที่ว่ามาจากเราอิมเมจได้ดิ n ได้กู n ได้เนี่ยแสดงเรา forward bias ที่ว่ามาอิมเมจได้ดิ p ได้เนาะ p ได้กูมาเนี่ยแสดงเรา p เนี่ยแสดงเนาะทีนี้มา p ได้เนาะก็เลยได้ดิจะบอกกับเราที่ว่ากันเนาะปองเนาะแล้วที่เป็นมาเนาะจำมาเนี่ยที่เป็นกระปองที่เป็นกระเนาะเนาะปองเนาะแล้วที่เป็นกระถ้าพวกก็เลยได้ที่ปีใจก็เลยได้ที่ปีใจกูมาไปเนี่ยก็เสร็จทันเลยที่เป็นกระเนาะเนี่ยก็เสร็จทันเนาะที่เป็นกระอีเมจได้ที่ปีใจกูเว็บปีเนี่ยเสร็จทันถ้าดู forward bias ปีอะที่เป็นกระ reverse bias ปีอะเนาะถ้า transition ไปมาแล้วลงสิ่งที่อะไรมีปีอะเนาะဒီပုံလေးမှာကျွန်တော် exercise လေးပေါ့နော် exercise ကမလုပ်ခိုင်းတာလဲဆိုရင် around the 0.724 ppe ပေါ့နော် ppe က 0.74 ဖြစ်ခဲ့မယ်ပေါ့နော်ဒီပုံမှာပြထားရင် calculate the dc collector base နော် dc collector base voltage vcb ကိုတတ်ထုတ်ခိုင်းတာ collector နဲ့ base ကြားမှာရှိနေတဲ့ voltage ပေါ့နော် vcb ကိုတတ်ထုတ်ခိုင်းတာအဲ့တော့ဒီချိန်လို့ရှိမှာ equation လေးကကြာ derivation လုပ်ခဲ့တာပေါ့နော် VCB ကိုလိုချင်လို့ရှိရင်ပေါ့နော် VCB ဆိုတာဒီ collector ငုံနဲ့ base ငုံနဲ့ရဲ့ကြာရှိနေတဲ့ pool အားပေါ့နော် VCB ကိုလိုချင်ရင်ဘယ်လိုရှာလို့ရလဲဒီဘက်တစ်ချမ်းက VCC ကိုသိရနော် VCC ပေးထားတာကိုသိရဆိုလို့ရှိရင်ဘယ်လိုရှာလို့ရလဲ VCC တွေကနေပြီးတော့ဒီထက်မှဖြတ်စည်းနေတဲ့ကားရဲ့ IC သိရမ RC ပေးထားတာသိရဆိုလို့ရှိရင် IC RC ကိုနှုတ်လိုက်လို့ရှိရင် VCB ကိုမရဘူးလားနော်ဒီနေရာပြန်လုပ်ပါတော့ VCV ဆိုတာဒီဒီနားလေးကနေနော်ဒီ collector ငုံနဲ့ base ငုံနဲ့ရဲ့ကြားဘူးအားပေါ့နော်ဒါတော့ဒီဘက်ဒီရာဒီဆိုတာအပြိုင်ဆက်ထားတယ်လို့ပေါ့နော်ဒီနားကနေဒီနားအထိနော်အဲ့တော့ဒီနားဒီနားကနေဒီနားအထိဒီ VCC နော်ဒီဘက်တစ်ချမ်းက VCC ဆိုရင်ဒီဘက်တစ်ချမ်းမှာ VCC နဲ့ညီမျှတာဒီတဲ့ကိုဖြတ်စည်းရဲ့ ICRC ရဲ့ VCB ရဲ့ပေါင်းလိုက်နဲ့ညီမျှတယ်ဒါဆို VCB ကိုလိုချင်လို့ရှိရင် VCC ရဲ့ကနေပြီး ICRC ကိုပြန်နှုတ်ပြီးတော့ရှာလို့ရတယ်နော်ဒါကြောင့်ဒီလိုရေးထားအဲ့တော့အရင်ဆုံးကျေလို့ဗာတိကိုလုပ်မလဲဆိုတော့ IE ကိုရှာလို့ရမယ်ဒီဘက် junction ဘက်ကနေ VBE ကိုသိရတဲ့ကြောင့် IE ကိုလည်းရှာလို့ရနော်အဲ့တော့ IE ကိုလိုချင် VE ရဲ့ကနေမှာဘောင်းနှုတ်ရမယ်အိုင်ယိုလိုချင်နော်အိုင်ယိုလိုချင်နော်အိုင်ယိုလိုချင်လို့ရှိရင် VE ရကနေပြီးတော့ VB ကို no အိုင်နဲ့သွားစားပေါ့ VE တန်ဖိုးလဲသူဘေးထားလိုက်မယ် VE တန်ဖိုးကဘယ်လောက်လို့ပြောထားတော့10ဖို့ပေါ့နော်ဒီမှာဘေးထားဒီမှာ10ဖို့ဘေးထားမယ်
ဒီတန်ဖိုးကတန်ဖိုးနော်အာ VPE ကလည်း transistor ဒီဘက်ကလည်းဒီတိုင်းကအောင်သားပြီဆိုရင်ဒီမှာ0.7 volt နော် VPE ဒီ0.7 volt forward bias ပေးထားရတဲ့ကြောင့်လို့ပေါ့နော်0.7 volt ကြာမယ်အဲ့ဒါဆိုလို့ရှိရင် VPE ကနေ VPE ကိုနှုတ်ပေါ့နော် tan ရနေပြီးတော့အာ0.7ကိုနှုတ်ပြီးလို့ရှိရင်ဒီ RE တန်ဖိုးပေါ့နော် RE တန်ဖိုးကလည်းသူပေးထားရမယ်ပေါ့20 ohm ပေါ့ RE ဒီ20 ohm နော်အဲ့ဒါမှသာလေဇေလိုဥစ္စာတွေ့လို့ရနော် 20 ohm ရဲ့တန်ဖိုးရဲ့ပေးထားမယ်ဒါဆိုရင်ဇေလိုဘယ်လိုရှာလို့ရလဲ IE ကိုအရင်ရှာလိုက် IE နဲ့ IC နဲ့ဒီ nearly equal ယူရမှာဒီဘက်တစ်ချမ်းအတွက်ကတကယ်တမ်းလိုချင်တာကသူမေးတာ VCB ကိုလိုချင်တာ VCB ကိုတိဖို့ရန်အတွက် IC တိဖို့လိုတယ် IC တိဖို့ရန်က IE ရရင်ရတယ်နော်အဲ့တော့ဒီဘက်က IE ကိုတွက်လိုက်တယ်ဒီဘက်လူကနေပြီးတော့ IE ကိုတွက်လိုက်တယ်နော်အဲ့ IE ဒီဒီဘက်လူအနေနဲ့ကြည့်တဲ့အခါမှာ DVE ပေါ့ဒီနားကနေဒီနားအထိနော်ဒီနားရဲ့ဒီနားအထိ base mode အထိဒီ VE ပဲအဲ့ဘက်တစ်ချမ်းနဲ့ဒီဘက်တစ်ချမ်းအတူတူပဲ VE ဆိုတာဒီ VPE နဲ့ IE RE ပေါင်းလက်ပဲနော်အားကြောင့်မို့ချေလို့ဒီလိုရေးထားတာ IE ကိုလိုချင်လို့ရှိရင်တော့ VE တွေကနေ VPE ကိုနှုတ် RE နဲ့ပြန်စားလိုက်တယ်10 minus 0.7 ကို RE က20 ohm ပေးထားတဲ့ကြောင့်လို့ study ohm နဲ့စားလိုက်တော့ 0.465 ဆိုပြီးတော့ရှာတယ်နော်ကြည့်ကြလို့တစ်ချက်လို့ကပေါ့ PCB ကိုလိုချင်နေဆိုလို့ရှိရင်တော့ IC နဲ့ RE နဲ့ဒီ nearly equal ပေါ့ IC ကိုတိသွားပြီဆိုလို့ရှိရင် VCC ကိုတိတယ် VCC ကနေပြီးတော့ IC RC ကိုနှုတ်လိုက်တာ ਨੇ ဘာလို့ရမလဲဆိုတော့ PCB ကိုရနော်ဒီနားကနေဒီနားအထိဒီ VCB plus IC RC အဲ့ဒါဒီဘယ်သူနဲ့အတူတူပဲလဲဆိုရင် VCC နဲ့အတူတူပဲအားရမလို့ VCB ကိုပြန်လိုချင်လို့ရှိရင်တော့ VCC ရဲ့အနေပေါ့နော်ဒုတဲ့ပိုအားရဲ့အနေပြီးတော့ဒီမှာကြာကောင်းတဲ့ပိုအားကိုနှုတ်နော်အဲ့တော့ ICRC ကိုနှုတ်ဟိုလည်းလို့ရှိရင်ပေးထားတာ VCC ဒီ25 volt နော်ပေးထားမယ် 25 volt ပေးထားမယ်ပြီးတော့ဒီ RC ဒီ10 ohm ပေးထားမယ်ဒါဆိုရင်ကျတို့တန်ဖိုးတွေပေးထားတဲ့တန်ဖိုးတွေကိုထည့်လိုက်မယ်နော် 25 ထည့်ရနေပြီးတော့ IC တန်ဖိုးကတော့ခုနက IE နဲ့ nearly equal လို့ယူလိုက်တယ်နော်ဒီအရာနဲ့ချက်လို့ဒီနေရာမှာ RC တန်ဖိုးဒီ10 ohm ထည့်လိုက်တယ်။ဒါဆိုချက်လို့ PCB ကိုရပါမယ်။ဒါက common base မှာပေါ့နော်။ဒီလိုမျိုးချက်လို့တွက်လို့ရပါတယ်။ဒါကတော့ common emitter ပေါ့နော်။ emitter ကိုပုံထားတာဒီဘက်လူမှာလည်း emitter ပါမယ်။ဒီဘက်လူမှာလည်း emitter ပါမယ်။အဲ့တော့ဒီမှာကြတော့ပေါ့နော်။သူလည်းခုနလိုပဲပေါ့နော်ဒီပုံဒီပုံကြည့်လိုက်တာ ਨੇ ဒါဒီ PNP လား NPN လား transistor ဒီ emitter ဒီပါကြီးတော့ emitter ပါတိုက်အများအများအထွက်ဆိုရင်လေနီနီထွက်လေ NPN လေချက် NPN လေပပဝင်နီနီထွက်ဟုတ်တယ်မလားအဲ့တော့ဒီမှာ N type နော် emitter ဒီ N type base ဒီပါတိုက် P type အဲ့တော့ POP နဲ့ဆက်တယ် NON နဲ့ဆက်တယ်ဒီဘက် junction ကိုပါပေးထားတော့ forward bias ပေးထားတယ်ဒီဘက် junction ကိုကြာပါပေးထား collector ဒီပါတိုက် N type နော်အဲ့တော့ N type ဘက်မှာကျွန်တော်ဒီမှာ P နဲ့ဆက်ထားရယ်နော်ရဲ့လိုမျိုးလေးဒီဘက်ချိန်ထားတယ်ပေါ့နော်ဒီဘက်ကို reverse bias နော် emitter နဲ့ဒီမှာတော့ emitter နဲ့ collector နဲ့ကြားထဲမှာတော့ဒီမှာပါပေးထားလဲဆိုရင် collector ကို collector ဒီ n type ကို p နဲ့ချိန်ပေးထားတယ်ပေါ့နော်အဲ့တော့ဒီဘက်ကနေ current ဒါစီးဝင်လာမယ် transistor ရဲ့ပေါ့နော်အဲ့ဒီဘက်ကစီးဝင်လာတဲ့ ic နဲ့ပေါ့ဒီဘက်ကဒီ battery ကနေ bbb ကနေစီးဝင်လာမယ် ib နဲ့ပေါ့အဲ့နှစ်ခုပါပြီးမှဒီမှာ transistor ရဲ့အတွက် ie နေနဲ့ပေါ့နော်ဒီမှာတော့ထပ်သွားမှာတော့တကယ်တမ်းကပေါ့နော် emitter ပုံထားတယ် emitter ပုံယူထားတော့ဒီဘက်ကနော်ဒီလောက်တိတ်ချိန်လာတယ်ဒီစီးဘက်မှာချိန်ပါပေါ့ဒီအဲတုံးတဲ့ဒီဂလုတ်လောက်ကရင် IC နဲ့ဒီဘက်က base ကရင် IB နဲ့ပေါင်းလိုက်လို့ရှိရင်ဒီ emitter မှာရှိနေတဲ့ gain IE ကိုရရတယ်။အဲ့တော့ဒီမှာလည်းအလိုပဲခုနကလိုပဲပေါ့နော်။ဒီဘက်တစ်ချမ်းဒီဘက်တစ်ချမ်းကိုကျွန်တော်တွက်ကြည့်လို့ရတယ်။ဒီဘက်တစ်ချမ်းကိုလည်းတွက်ကြည့်လို့ရတယ်ပေါ့။ဒီမှာ IB IC နဲ့ IE တွေကိုရှာကြည့်လို့ရတယ်။နော်ဘယ်လိုရှာလို့ရမလဲ။တကယ်လို့ IB ကိုလိုချင်နေဆိုပါတော့နော်။ဒီမှာစီးနေတဲ့ IB ကိုလိုချင်နေလိုချင်နေဆိုလို့ရှိရင်ဘယ်လိုရှာလို့ရမလဲ။VBB ကိုတည်ရယ် VBE ကိုတည်တယ် VBE တည်သွားဒီမှာ on light ပြီးစတာ ਨੇ เนาะဒါရောက်က on သွားပြီးဆိုရင်ဒါဒီ auto ဘယ်လောက်ကြာမှာ silicon dioxide ဆိုလို့ရှိရင် 0.7 volt เนาะ 0.7 volt ကြာမှာအဲ့တော့အဲ့ဘက်မှာတစ်ချမ်းနေဆိုလို့လဲ့ပြီးတော့ IB ကိုတွက်လို့ရတယ်ပေါ့เนาะ IB ကိုလိုချင်နေဆိုလို့ရှိရင်တကယ်တော့ VBB ရကနေပြီးတော့ VBE ကိုနှုတ် RB နဲ့သွားဆောင်เนาะဘာလို့လဲဆိုတော့ဒီနားကနေဒီနားအထိအတူတူပဲလीเน
တရားဒီ VPP လို့ခေါ်တယ်ပေါ့နော် base မှာရှိနေမယ် base ကိုပေးထားတဲ့ပုံအားပေါ့အဲ့တော့အဲ့ပူအားဒီဒီမှာဖြတ်ကျသွားမယ်အဘီမှာဖြတ်ကျသွားမယ်ပူအားနဲ့ဒီ transistor မှာဖြတ်ကျသွားမယ် transistor ဘက်ကဒီဘက်ကအဲ junction ပေါ့နော် emitter base junction မှာကျသွားမယ်ပူအားနှစ်ခုပေါင်းလက်ပေါ့နော် IB RB + PB ဒါကြောင့်မို့ IB ကိုလိုချင်တယ်ဆိုလို့ရှိရင်ဘယ်လိုပြောလို့ရလဲဆိုရင် IB ကိုလိုချင်ရင် VBB ရနေပြီးတော့ဘယ်လိုနှုတ်မလဲ VBE ကိုနှုတ်နော် base မှာပေးထားတဲ့ပူအားတွေရနေပြီးတော့ base emitter junction မှာကျသွားမယ် VBE ကို note ပြီးလို့ရှိရင်တော့ base မှာတက်ထားတဲ့ resistant တန်ဖိုးနဲ့စားလိုက်ဒါဆိုလို့ရှိရင်ကျေဘာလို့ရပါလဲဆိုရင်အဝင်ကားတဲ့ပေါ့နော်ဒီဘက်ကဒီဘက်ကနော်current ကိုရသွားမယ်ပေါ့နော်ဒီဘက်ကbeta ကိုသိတယ်ဆိုလို့ရှိရင်ပေါ့နော်ဒီ transistor ရဲ့ခြေအားကိုသိတယ် beta ကိုသိတယ်ပေါ့ beta ကိုသိတယ်ဆိုလို့ရှိရင် beta ဆိုတာဒီဘာပိုင်းပါ beta တန်ဖိုးသိတယ်ဆိုလို့ရှိရင်ပေါ့နော် transistor ရဲ့အဲ manufacturer ရဲ့အလိုမျိုးပေးတတ်တယ်ပေါ့နော်အဲ့တော့ IC တန်ဖိုးကိုတည်ပြီးတော့နော်အထက်ကလည်း IC ကိုတည်ပြီးတော့ဝင်ကားတဲ့ IB နဲ့စာချင်းကိုပြောတာပေါ့နော် beta ဆိုတာအဲဆိုရင်ကျွန်တော်က beta သိရဆိုရင် IC ကိုမတက်တတ်ဘူးလား beta ကိုလို့ကြည့် beta သိရဆိုရင် IC ဒီ beta နဲ့ IB နဲ့ညှပ်ပြီးတော့ရှာလို့မရဘူးလား IC equal to လို့ရရှာလို့ရတယ် beta into IB နဲ့ရှာလို့ရတယ် into IB ရဲ့ဒါဆိုအိုင်ရောအိုင်ရောဘယ်လိုရှာအိုင်နဲ့ IC ရဲ့ IB ရဲ့ဘယ်လိုဆက်သွယ်ချက်ရှိလဲအိုင်ချင်းအိုင်ရောလို့ချင်းဒီအိုင်ဒီဒီ transistor ရဲ့ထွက်တာမဲ့ကားရဲဆိုတာဒီဝင်ကားရဲ့နှစ်ခုပေါင်းခြင်းနဲ့ညီရဲ့ပေါ့အိုင်ဒီဘယ်သူ plus ဘယ်လို IB နဲ့ IC နဲ့ IC နော် IB နဲ့ IC ကိုတောင်းပြီးတော့ရှာလို့ရပါတယ်နော်ဒါဒီဆရာက NPN ကိုနမူနာထားပြီးတွက်ပြတာ PNP မှာလည်းထုံလေး၎င်းမယ်ပေါ့နော်ခေါ်လေးပဲနည်းနည်းกว่าရဲ့အဲ emitter ပို့ပြီးတော့ဘူအားမြင့်လို့ VB လို့ဒီမှာခေါ်တယ်ပေါ့နော်ဒီမှာဆိုရင်ဒါဒီအဝင်များဖြစ်တဲ့ကြောင့်ဒီ transistor ဒီ bar transistor လေ P N PNP transistor NP နော်ဟုတ် emitter ဒီ P type collector ဒီ P type base ဒီ N type အဲ့တော့ N type ကို N နဲ့ဆက်တယ်bias by ပေးထားတယ်เนาะဒီမှာတော့ p type ကို n နဲ့ဆက်တဲ့ reverse bias ပေးထားတာเนาะကြည့်ရလေးနဲ့ချက်တော့ခုနလိုပဲပေါ့เนาะဒါ driving ပြန်လုပ်ကြည့်လို့ရတယ်ဒါက common emitter ကိုပြောတာ emitter ပုံမူထားเนาะအဲ့တော့အဝင်ကားရင်က ib အထွက်ကားရင်က ic ပေါ့เนาะအဲ့ဒီလိုတက်လို့ရတယ် ib ဒီ vbb တွေကဒီလိုနော် RB နဲ့စာပေါ့ beta ကတော့ IC ပါ IB အဲဆို IC ကိုလိုချင်ရင် beta နဲ့ IB နဲ့မျှောက်ပေါ့နော်အ VCE ကိုလိုချင်ရင်တော့ VCC ရနေ IC IC ကိုနှုတ်ပေါ့နော်ဒီဘက်တစ်ချမ်းက VBE ကိုနော်VCE ကိုလိုချင်ရင်တော့ VCC ရနေပြီးတော့ IC IC ကိုနှုတ် VCE ကိုလိုချင်နော် VCC ရ IC IC ကိုနှုတ်ပြီးတော့ရှာလို့ရပါတယ်ကြဲတော့ example လေးတစ်ခုတွေ့ကြည့်မယ်ဒါဒီ common bar ဘယ်လိုပုံထားရတော့ဒီငုတ်ကဘာငုတ်တော့ဒါဘာငုတ်တော့ base ဒီငုတ်လေမြားလေးရှိတာ base ဟုတ်ဘူးเนาะသမီးလေးမြားလေးရှိတာဘာတော့ဟမ် emitter เนาะမြားလေးရှိတဲ့ဘက်က emitter ငုတ်အဲ့တော့ emitter ပုံထားရမယ်เนาะ common emitter circuitအဲ့ common emitter circuit အတွက်သူကပေးထားတာဒီအဲသူ့ရဲ့ transistor number ဒီ 2N3904 တဲ့เนาะအဲ့သူရဲ့ beta တန်ဖိုးကလည်း beta beta เนาะ 125 ရှိရဲ့ for is the dc voltage တဲ့เนาะ dc voltage between the collector and emitter collector နဲ့ emitter နဲ့ကြားမှာရှိရဲ့ dc ဘူအားဘယ်လောက်လဲเนาะအဲ့အဒီချက်တော့ဒီနှစ်ခုကြားမှာရှိရဲ့ဘူအားဆိုတာဒီ v bar ကိုရှာခိုင်းတာလေ vce ကိုရှာခိုင်းတာပါဟုတ်လားအဲ့တော့ဒီမှာသူက vcc လည်းပေးထားတယ်ဒါဒီပါတော့ collector မှာရှိနေတဲ့ဘူအားမလို့ vcc နော်ပြီးတော့ဒီမှာ RC ပေါ့နော် collector မှာဝင်မဲ့ resistance ဒီ collector ရှေ့မှာခံထားတာကို RC လို့ခေါ်တယ် base ရှေ့မှာခံထားတာကို RB လို့ခေါ်တယ်နော်အဲ့တော့ base ဘက်မှာပေးထားတာကိုကျတော့ VBB လို့ခေါ်တယ် base ဘက်မှာပေးထားတဲ့ဘူအားကိုကျတော့ VBB လို့ခေါ်တယ်နော်
ကဲတော့ဒီကနေပြီးတော့အသေးလွန်စာတွေပေါ့နော် BBE ရ0.7ဖြစ်မယ်လို့ပြောထားတယ်เนาะဒီမှာ base emitter junction on မီဆိုတာနဲ့ဒီဘက်မှာကြာသွားမယ်ဘူအားဒီ0.7ပေါ့နော် BBE ဒီ BBE ဒီ0.7ရှိမယ်လို့ပြောထားပြီးသားเนาะโอเคအဲ့ကနေမှာတချို့ပါရှာခိုင်းလဲဆိုတော့ where is the DC voltage between the collector base or the VCE ကိုတက်ထုတ်ခိုင်းတာအဲ့တော့ VCE တိဖို့အတွက်ဘာတိဖို့လို့မှာတော့ IC တိဖို့လို့မယ်ဟုတ်လားအဲ့ IC ဒီကျတော့ဘာတူတိမာရမှာလဲ IB တိမာရဘာလို့လဲဆိုတော့ဘာပေးထားလို့လဲဘီတာတန်ဖိုးပေးထားလို့ဟုတ်လားကဲဆိုကျတော့ဘာကိုရင်တွက်အောင်လဲ IB ကိုရင်တွက်မှာပေါ့ဟုတ်လားကဲ IB ကိုဘယ်လိုရှာလို့ရမလဲ VBB လည်းတည်ရလေ VBB လည်းတည်ရ VBE လည်းတည်ရလေ RB လည်းတည်ရလေအဲ့တော့ IB ကိုဘယ်လိုရှာလို့ရလဲတကယ်တော့ VBB ဆိုတာဒီပေါ့နော် base ဘက်မှာပေးထားတဲ့ VBB ဆိုတာဒီဒီ base ကားတဲ့ပေါ့နော် C နေရဲ့ IB နဲ့ base resistant IB နဲ့ RB နဲ့မြောက်လက်ရဲ့ပေါ့နော် IB RB ရဲ့မြောက်လက်ရဲ့ transistor on သွားတဲ့အခါမှာကျသွားမယ့်ပိုအားပေါ့နော်အဲ့ဒါဒီ base နဲ့ emitter နဲ့ကြားမှာရှိရဲ့ပိုအားပေါ့ VBE ပေါ့နော် base နဲ့ emitter ကြားပိုအား VBE နဲ့တူရဲ့ပေါ့အခုဒီချက်တော့က IB ကိုလိုချင်တယ်လေအဲဆိုလို့ရှိရင်မလုပ်နိုင်ရပြီလေ VBB ရကနေပြီးတော့ VBE ကိုနှုတ်မယ် RB နဲ့သွားစားမှာပေါ့ဟုတ်တယ်မလား VBB နှုတ် VBE ကိုဘာနဲ့သွားစားမလဲဘာနဲ့သွားစားမလဲ RB နဲ့သွားစားမှာနော်ကြတော့ကျွန်တော်ဒီနေရာမှာအဲ့ဒါရသွားတယ် VBB တွေကနေ VBE ကိုနှုတ် RB နဲ့စားမယ်အဲ့တော့ VBB နေရာမှာကျွန်တော်ပေးထားပြီးသားတန်းဖို့ထည့်လိုက်တယ် VBE နေရာမှာဘယ်လောက်ထည့်မလဲ VBE ရသူပြောထားပြီးသား0.5နော်0.7ပေါ့အခုဒီမှာ RB နေရာမှာဘယ်လောက်ပေးထားတာလို့1.5 MΩ အဲ့တော့ဒီနေရာမှာ1.5 MΩ ထည့်လိုက်နော်ထည့်လိုက်လို့ရှိရင်ကျတော့အပေါ်မှာ9.3ရမယ် 1.5 ရဲ့ဒီမှာ MΩ ဆိုတာဒီတက်တူသဘောဝ6ပေါ့နော် 1 million ပြောတာပါအဲ့တော့ 1.5 ရဲ့ဒီတက်ပါဝါ6နဲ့နော်စားလိုက်တဲ့ခါမှာတော့ဘယ်လောက်ရလဲဆိုရင် 6.2 into တက်တူသဘောဝ -6 ပေါ့နော်ဒီ plus 6ကအပေါ်ရောက်သွားတယ် -6အဲ့ဒါလေရသွားမယ်ဒါဒီတနည်းအားဖြင့်တော့ 6.2 micro လို့ခေါ်တယ်တန်းတူက -60 micro နော် micro ampere လို့ခေါ်တယ်အဲ့တော့ DC collector current IC ကိုလို့ချင်ရင်တော့ beta နဲ့ IB နဲ့ကိုမျှနော် beta IB ဆိုရင်ချက်လို့ collector current ကိုရပြီ collector current ကိုရမှဒီဘက် junction ဘက်ကဘာတူကိုတက်လို့ရမလဲ VCE ကိုတက်လို့ရမယ်နော် VCE ကိုလို့ချင်ရင်တော့ VCC ရကနေပြီးတော့ IC RC ကိုနှုတ်ပြီးတော့ရှာလို့ရတယ်ဒီနားနဲ့ဒီနားထိเนาะတူတူပဲပေါ့။ဒါဒီနားဒီနားထိဆိုရဲအတွက်ကြောင့်မလို့ဒီမှာကြမဲ့ဘူအားနဲ့ဒီမှာရှိမဲ့ဘူအားနဲ့ပေါင်းလိုက်ရင်ဒီဘက်က VCC ကိုရမယ်เนาะ။အဲ့တော့ VCE ကိုလိုချင်တော့ VCC ရနေပြီး ICRC ကိုပြန်နှုတ်တာပေါ့เนาะ။အဲ့တော့ VCC ဒီ20ပေးထားတယ်။ IC ဒီခုနတွက်လို့ရသွားတယ်0.775 million ampere ပေါ့เนาะ။ RC ဒီ 5K ပေါ့ million နဲ့ K နဲ့ဒီကြည်ွားရော million ဒီ10 power minus 3 kilo ဒီ10 power ဘယ်လောက်လို့10 power 3 ne minus 3 chi wa ya ai kha ja lo chu di ma vce di ma 16.1 bo so pyo ya ba me no ya ma la bo sa le ya ma la okay ba ti che okay a da ro common collector ba no collector bong yu tha ho collector di junction ne phan lo ma ba no bong ba ya me a di ma ja ro di ငုတ်ပေါ့နော်အီမီတာငုတ်ကလေးမှာဒီမှာရက်စစ်တာလေးတစ်လုံးခံထားတယ်နော်သူ့ကို ground ချထားမှာပေါ့ကလတာကိုဒီမှာအပေါင်းနဲ့ဓာတ်ရိုက်ချိန်ထားကလတာရဲ့ရှိမှာဘာရက်စစ်တာမှမရှိနော်အဲတော့ဒီမှာ VCC ပေါ့နော်ဘာဒီဘက်မှာကျလို့အီမီတာနဲ့ base နဲ့ junction ဘက်မှာဒီကဒီဒီရက်စစ်တာလေးဒီအထွက်များလေးဖြစ်တဲ့ကြောင့်မို့ဘာတိုက်လဲ PNP လား NPN လား PNP ဒီချင်း PNP ပါနော်အားကြောင့် transistor မှာကလတာဒီပါတိုက်တော့ကလတာဒီ PNP လား MPN လားဒီပြောင်းပြန်နေပြောနေ MPN ညာထနော်ပပဝင်နီနီတစ်ခွက်လုံးမှတ်ထားလို့ပြောထားဟုတ်တယ်မလားအနီနော်နီနီရထွက်အနီနှစ်ခုပါရင်ထွက်နော်မြားလေးကအဒီ NN နှစ်ခုပါရင်အထွက်မြားလေးပြလို့ရှင်ဒါ NMPN ပေါ့နော်အဝင်မြားလေးပြရင် PNP ပေါ့အဲ့တော့ကလတာကလည်း NTI ဟုတ်လားဒီမှာလည်း and die base လေးရတော့ beta အဲ့တော့ p ဘက်ကို p နဲ့ဆက်တယ်เนาะဒီဘက်မှာက
n ကို p နဲ့ဆက်တယ်เนาะ reverse bias ပေးထားတယ်ကဲတော့ဒီမှာလည်းအကြိုင်းပဲပေါ့เนาะသူ့အတွက်ဒီဘက်ဂျန်ရှင်းအတွက်ဆိုလို့ရှိရင်ပေါ့เนาะဒီမှာ bbb ပေါ့เนาะ bbb ဒီရနေဒီ ठी ပေါ့เนาะအဲ့တော့ bbb ကို bbb ဒီဘယ်သူရဘယ်သူရပေါင်းလက်ဖြစ်မယ်ဒီမှာကြာဘယ်နှခုဖြစ်သွားဒီမှာဒါဒီ bbe ဟုတ်လား base နဲ့ emitter နဲ့ကြာ oa bbe နောက်ပြီးတော့ဒီမှာ ie လည်းရှိသေးတယ် ie ie ပေါ့ဟုတ်လား common collector မှာလေကဲလားဆိုလို့ရှိရင်ပေါ့နော်အဒီဘက်တစ်ချမ်းကနေပြီးတော့ဘယ်သူရှာလို့ရမလဲဆိုရင် ib ကိုတွက်လို့ရမှာ ib ဘယ်လိုရှာမလဲသူတွေ ib ဘယ်လိုရှာမလဲ ib လို့ချင် bbb ရနေပြီးတော့နော် bbb ရနေ bbe ရဲ့ gain တော့ bb ဒါ emitter ဒီ၅ ठी နော်ဒါကတော့ emitter နဲ့ဒီ ठी နော် emitter ဘွားဒီဘာဖြစ်မလဲ ie ie နော် ie ie ဒီဘက်ဆိုလို့ရှိရင်ကော collector ဒီဓာတ်ရိုက်ချိန်တာနော် collector ရဲ့ဘွားကိုပြောလို့ရှိရင်ပေါ့နော် cc configuration မှာ collector ဘွားဒီ vcc နဲ့အတူတူပဲနော် collector ဘွားဒီ vcc နဲ့အတူတူပဲဖြစ်တယ်အော် image ဘွားဘာနဲ့တူလဲဒီမှာ image ဝေအောက်ပြောထားတယ် output ဘွားဟာဒီဘယ်လိုနဲ့တူမလဲဒီမှာဖြက်စီနေရကားတယ်ဒီမှာရှိရ resistant ပေါ့ i i နဲ့အတူတူပဲဒီနားလေးဒီနော်အဲ့လိုမျိုးလေးရှာလို့ရပါတယ်နော်ဟောပေးကြတဲ့ပုံစံကမူတည်ပြီးတော့ရှာတတ်ရမှာပေါ့နော်အဲ့ transistor ပုံစံလေးကိုအရင်တွက်လိုက်ရအောင်နော်ဒီဟာခုနအတင်ထားတဲ့ theory လေးမမေ့ခင်ပါအဲ့တော့ transistor လေးဒီမှာ cc ရှိမယ် cb ရှိမယ် ce ရှိမယ်ပေါ့ကဲအခုဒီပုံစံလေးကဘာလို့ထား cc လား ce လား cb လားဘယ်သူ့ကိုပုံယူထားဓာတ်ရိုက် ground ချထားတာဒိန်ငုတ်ကိုချထားဓာတ် ce လား cc လား cb လားလို့မလားဒါကိုပုံထား collector လား emitter လားဒီငုတ်ကဒီငုတ်က collector လား emitter လားဟိ emitter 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 အဲ emitter ကိုပုံထားလား collector ကိုပုံထားလား emitter emitter ကိုပုံထားတာနော် cc မှာကျတော့ emitter မှာ resistor လေးတစ်လုံးပါတယ်နော်အခုဒီမှာ ce ဒီနော် ce တော့ data ဒီ emitter ငုတ်ပဲဒီချိန်မှာဘာမှမခံတာသူ့ ground ချထားအဲ့တော့ဒါဒီပါ configuration လို့ပြောလို့ရ C လား CC လား CB လား CE CE ပါနော်ကဲတော့ဒီဘက်မှာပေးထားရဲ့ဘူအာနော် base ဘက်မှာပေးထားတာ BBB လို့ခေါ်တယ်ပေါ့နော် base မှာဖြည့်ဆည်းမဲ့ gain ကတော့ IB ပေါ့နော်အခုဒီချက်တွေကိုဘာတွက်ခိုင်းထားလဲဆိုတော့ IB ကို IE ကို IC ကိုတွက်ခိုင်းထားတယ်ကဲတော့ဘယ်သူစတွက်မလဲဘယ်သူစတွက်ရင်လွယ်မလဲဘယ်သူအရင်စတွက်IE ကိုအရင်တွက်မလား IE ကိုဘယ်ဘက်ကတွက်မလဲဒါတော့မလို့ရှိအင်း IE IB IE ကို IE ကိုရေးတယ်ဒါအထွက်နော် IE ရအဝင်ဆို IB ရအထွက်ဆက်စစ်စာရေးရလည်းထွက်သွားမယ်ဟုတ်လားဟုတ်ပါရဲ့ရှင်ဒါတားလည်းထွက်ပဲအခု IE ရအဝင်နော် IE ရနေ IB ကိုဝင်လာတယ်ဟဲ့ဟုတ်ပြီ။ကြည့်အခုဒီချက်တို့ကြည့်ရအောင်ပေါ့နော်။ဒီဘက် junction ဘက်က IB ကိုရင်တွက်ရင်အဆင်ပြေမလား။ဒီဘက် junction ဘက်က IC ကိုတွက်ရင်အဆင်ပြေမလား။ဒီဘက်က IE ကိုတွက်ရင်အဆင်ပြေမလား။ဘယ်ဟာအရင်တွက်ရင်ကောင်းမလဲ။ဒီဟာအရင်တွက်ကြည့်။ပြောကြည့်ကိုထင်ရကိုပြော။ဘယ်သူ့ကိုရင်တွက်ဒီဘက်မှာပြည့်စုံဘူးလား။ဒီဘက်မှာ BBB လည်းတည်တယ်။ RB တန်ဖိုးလည်းတည်တယ်။နော်ဒီ BBB ရတယ်အဲ့ဒီမှာ VEB ပေါ့နော် VEB ကဒီဘက်က transistor on လိုက်ပြီးဒီဘက်တန်ရှင်းဒီဘက်နော်ဒီဘက်ဒါယောက်က on သွားပြီဆိုတော့လည်းဒီမှာ auto block ကြာပေါ့ VEB ဒီမာ0.7 auto VEB ဒီ0.7ဆိုတာတန်းပြီးတော့ပြောလို့ရတယ်ဟုတ်လားကဲဒါဆိုရင်ဒီချိန်ကိုပေါ့နော်အာဒီဘက်တန်ရှင်းကနေလဲပြီးတော့ IB ကိုမရှာတတ်ဘူးလား IB လို့ကြည့် BBB နော် BBB ဆိုတာဒီဘယ်လိုရပြည့်ရပေါင်းလက်တာ base မှာပြီးထားတဲ့ဘူအားဒီပေါ့နော်အဲ့ဒီ RB မှာကြားမဲ့ဘူအားနဲ့ဒီ transistor မှာကြားမဲ့ဘူအားနှစ်ခုပေါင်းလက်မဟုတ်ဘူးလား
I B M B A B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  SRRB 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 RB RB โอเคละเดี๋ยวเราจะไปดูซาตัวดับดูนะซาตัวไหน IB ไม่ยากตัวนะเอ IB ยากตัวเองจะดู IC ยากดูช้าอย่างนี้อะกูที่มาจะดูว่าเอลฟาและเบต้าเนาะเบต้าเราตัวเบต้าเบต้ากูไม่ช้าดับดูนะเบต้าดูช้าเลยอ่ะเอลฟาสุดาดีกับเบต้าเอลฟาสุดาบ้าไปบ้างเอลฟาเอเดย์เบบี้ไปดูชูไปดูดูเปล่า ICU I เนี่ยซาเราเปล่าเอาไว้เนาะ IC เนาะ IC by IU เปล่าพอเราดาวน์มาเชียร์การันต์กูอีกดาวน์มาเชียร์การันต์เนี่ยชูชาจริงของฉันว่า FR ลูกเปล่าเนาะเรา FR ตีเอเสร็จแล้วสุดฉันรู้ว่า IC เนี่ย IU มาคู IP ยากกว่าวิสุดไปดูว่าฉันรู้ยัง IP ยากกว่าวิ IP ยากกว่าเองไปเจอรู้กับ IU ไปดูฉันรู้ยังไอ้อยู่บนชั้นเออที่นี่มา FRD เลย FRD เอสโลชินซาตินโลยาบ่ว่า FRD บัวชิวไว้IE ชิวไว้ไหนดูรูปย่อทางไอละอีปะเอ้ไม่ดีเกินนั่นลงเปล่าชิวปลาลงได้หรือยังไม่ดีเกินมา IC สุดาไอดีเอ้ IE เนี่ยนี่พี่ยอมตัวนึกแล้วที่พี่จะหาเทมาบ่ไอเนี่ยนี่พี่เอาไอพี่เอาหนูแหลมเขาพูดละเขาทำละโอเคเราไปใช่เขาด่าไอเรซาีไปเลยเนี่ยนี่ไอพี่เอาหนูแล้วก็ใช่ไหมไอซีเนาะแล้วสุดที่มาไอชิมไปบอแกล่าสุดฉันรู้หมดจับแล้วว่าจะชิมยำชาไหลเรื่องยำชาไหลตัวซีโร่ไปไนน์ทูไอเอดีไอเนี่ยไอพี่ไอพี่อะไรคนอาจจะรู้ชาพี่ตัวนี้ไอยายจำบูลาเทนฉันรู้ประตูยากกว่าเนี่ยยานี่ไปยากกว่าอายยากกว่าเนาะเซสชันอะไรรู้ใช่ไหมชั่วอายยากกว่าเกี่ยอายยากมาแล้วชั่วไอซีอุตตะปุระไอซีสุราดีเบียร์ยาเบียงหนูอ่ะอายยากกว่าเกี่ยอายเดียอายบิวโอ้ที่ตาอายเดียนี่เดียวที่พี่ตาอายบิวหนูอะไรรู้ใช่ไหมชั่วไอซีอุยากกว่าอยู่ก็เข้าใจไหมล่ะชาเลชาไม่รู้สิจ้าอะไรตีเด็กประกันนี่ตีเด็กจริงๆประกันเลยพี่เหรอแล้วตีเด็กการันต์กูเห็นตัวไหมพี่เอามาเอลฟาพี่ทายเลยจ้ามูเอลฟากูกูไอเนี่ยไอพี่เนี่ยหน่วยพี่เออชูพี่เออไม่ตีเก่งตะคุบบานไม่ตีเก่งตะคุบบานลงไหลเถอะลงไหลพี่เออซาตัวละแต่ส่วนจะรู้ไอเนี่ยไอเนี่ยรู้ใช่ไอซีไอไอไอพี่สุดตัวเจ็บบ่เนาะไอเนี่ยสุดาดีไอพี่ plus ไอซีอันนี้ไอซีอยู่ด้วยใช่ไอเนี่ยไอพี่อยู่เพียงโน้ตได้ไหมฮึได้ไหมได้เนาะเวลาที่เวจะใช้ไอพีโอยามะเนาะพี่จะสู้ไอซีไปไอเอปะเนาะเอฟอาร์ตัดดิไอซีไปไอเอเอฟอาร์ไปทานเนาะพี่จะไปทานหมดเอาไปทานเอฟอาร์ไปทานเอฟอาร์ไปเอฟอาร์เราไปทาน0.92 0.92ไปทานเนาะแล้วไอเนี่ยมาเฉลียวเอฟอาร์จะบุนี่มาเท็ดอีโรชินจะรู้ชินทุลายชินทุลายไอ้เลี้ยยาวอ่ะอ่ะไอซีดีไอ้เลี้ยติดตาวิไอบีเลี้ยติดตาวิสิหนูไหนยาวิปอใช่ไหมล่ะยี่ปุ่งใส่ยาวไหมล่ะแล้วก็มั้งไม่ก็มั้งอีกไม่จานเนาะเอาไปวิแล้วที่ปุ่งใส่มาเหรอที่น้าปุ่งใส่มาบ้างเหรอไม่ต้องได้ยังไปทีนี้ใช่จ้าถ้าแบบเช่นไหนก็มองก็ละดาราก็มองอินเวดาราก็มองเบสล่ะมาที่ไหนมาที่ไหนก็มองก็ละดาก็มองก็ละจ้าเอลบีไอ้มาดิเชลูกาบ่เนาะที่เป็นมาอ๋อเบสเป็นมาที่จะมาให้ได้จำเป็นบูลิชอีสทรานซิสเตอร์ with respect to ground for in circuit in figure บ่เนาะที่ figure มาเปลี่ยนไทยตั้มบิโรดาหรือว่ามีการนี้จะรอ
VCE ပေါ့နော် collector နဲ့ emitter နဲ့ဂျာမှာရှိတဲ့ပုအားနော် VCE ဆိုတာဒီပင်နဲ့ပင်နဲ့ဂျာပုအားကိုပြောတာလေ collector ဒါ collector ငုတ်နော် collector နဲ့ဒီမှာ emitter နဲ့မရှိတဲ့နော်ဒါ emitter ငုတ်ဒါ base ငုတ်အဲအဲ့ဂျာမှာရှိတဲ့ပုအား VCE ကိုလည်းရှာခိုင်းထားတယ်နော် VCE ဘယ်လောက်လဲခင်ဗျာဘာလဲရှာခိုင်းထားတယ်လေ BB ဘယ်လောက်လဲတဲ့ဟုတ်လား BB ဆိုတာဒီပင်နဲ့ပင်နဲ့ဂျာပုအားလေbase နဲ့ emitter နဲ့ကြာပူအားနော် bb လည်းဘယ်လောက်လဲတော့ bb ရရှာစရာလိုမလား transistor ဒီဘက်ကစမ်းဖို့က bias meter on သွားပြီ on သွားရင်ဘယ်လောက်ပူအား bb ရရှာစရာလိုလား0.7 အဲ 0.7 ဒီဘက်ကဒါ on သွားဒီဘက်ကစမ်း on သွားပြီဆိုရင်ရဘက်ပူအားဒီ0.7ပူတယ်တန်ကောက်ရေးလို့ရတယ်နော်ရတယ်လို့ရှာကြရလို့ VCE ရှာကြရလို့ ਨੇ နောက် VCB collector နဲ့ညံချာမှာရှိရဲ့ဘူအားနော်ဒီလက်ရှာအဲ့တော့ဘယ်ကနေစရှာ VCE ကိုဘယ်နာထည့်ရှာ VCE ဘူအားနော်ဒါဒီဆိုတော့ဒီနာကနေဒီနာထိတည် VCC ပေါ့ VCC ဆိုတာဒီဘယ်သူနဲ့ဘယ်သူနဲ့ပေါင်းလက်တော့ VCC ဒီ C collector နဲ့ emitter မှာဈာမရှိတဲ့ပူအားနဲ့ဒီမှာ emitter မှာစီးသွားမဲ့ current နဲ့ပေါင်းလဲမဟုတ်ဘူးလားဟုတ်လား IC အဲ VCC ဆိုတာဒီအဲ RC ရှိလို့လားဒီမှာ RC ရှိလို့လား RC မရှိဘူးလေဒီနဲ့ DT ပေါ့ဒီနဲ့ DT ဒီနဲ့ DT ကို VCC လို့ခေါ်ပါလေ VCC collector မှာပေးထားတဲ့ပူအားဒီနဲ့ DT ပေါ့ကြရဆိုရင် VCC ဆိုတာဒီ VCE နဲ့ဒီမှာဖြည့်စီမှာ IE လေ VCE နဲ့ဘာနဲ့ပေါင်းလဲ VCE နဲ့ဘာနဲ့ပေါင်းလဲဟမ် VCC ဆိုတာဒီ VCE နဲ့ IE IE နဲ့ပေါင်းလဲမဟုတ်ဘူးလားအဲ့ဒါယူလိုက်တော့နားလည်လားကျေရွန်ချေလို့ IE IE ကိုရောမရှာတတ်ဘူးလားအခုလိုချင်တာဆိုတော့ PCE ကိုလိုချင်တာလေ IE ကဘယ်လိုလဲရှာ IE ကဘယ်ဘက်ကလဲရှာတူတူပဲလေဒီဘက်ဂျန်ရှင်းဝဲပေါ့နော်လို့နော် IE ကဒီဘက်ဂျန်ရှင်းဘက်ကလဲရှာရင်ဒီကားရမယ်လေအဲ့တော့ IE ကိုလိုချင်ဒီဘက်ကနေလဲရှာကြည့်မယ်ဒီမှာပေးထားတာ BBB လေဒီမှာကြောက်တော့မှာ BBE အဲ့တော့ BBB ရနေ BBE ကိုနှုတ် IE နဲ့သွားစားပေါ့ဟုတ်တယ်မလားလို့ရမယ် BBB PP minus နော် minus V ဘာကြမယ်ဘူးဟုတ်ပြီးလို့ရှိရင်ဘာနဲ့သွားစားရမလဲဆိုရင် resistor RE နဲ့ resistor on E ရဲ့ဆိုဟုတ်ဒီ emitter မှာတက်ထားတဲ့ resistor နဲ့သွားစားလိုက်ဒါဆိုလို့ရှိရင် IE ကိုမရဘူးလားဟုတ်ပါတယ်ကျေ PC ကိုလိုချင်ရင်ခု PCC လည်းပေးထားတယ်လေ IE လည်းတည်သွားပြီ IE လည်းတည်သွားပြီဆိုရင်နှုတ်လိုက်ရမယ်လေအဲ့ VCE ဒီဘက်ကVCD VCD VCC ရနေ I မနေ IE IE ဦးနော်ဟမ်အဲ့လိုလေးနှုတ်ပြီးတော့ shut up ပူလားဒါဆိုရင်ချေလို့လိုချင်တဲ့ VCE လေးရသွားပြီကဲဒါဆို VB ရရှာကြရလို့မလားရှာကြရလို့လားဟိုဘာလို့လဲသူက0.7ဒီကတချမ်းဒီ on သွားရေးဆိုရင် auto သူက0.7ဒါရောက်တလုံးလိုပဲပေါ့ဒီကနော်ဒါရောက်တလုံးကြားရဲ့ပို့ဟာအတိုင်းပဲဒီဘက်တချမ်းချမ်းရှင်းမှာပို့ဟာ0.7ပို့ကြာကဲဒါဆို VCB collector နဲ့ base နဲ့ကြားမှာရှိရဲ့ပို့ဟာနော် VCB collector နဲ့ base နဲ့ကြားဒီဘက်ဒီဘက်နော် collector နဲ့ base နဲ့ကြားမှာရှိရဲ့ VCB ကဲ VCB ကဘယ်လိုရှာလို့ရမလဲ VCB ကိုဘယ်လိုရှာမလဲ VCBVCB ကိုဘယ်လိုရှာလို့ရတော့ VCC တည်ရဲ့နောက်ပြီးပါတည်တည်ရော base မှာရှိတဲ့ပုံအားကိုလိုချင်တာ VCB base နဲ့ image collector နဲ့ဂျာမှာရှိတဲ့ပုံအားကိုလိုချင်တာဒီဘက်ကလည်းရှာလို့ရလဲဟမ်အဲ့တော့ဒီမှာကြည့်လိုက်ရင် emitter နဲ့เนาะ collector နဲ့ဂျာပုံအားဒီဘက်တချမ်းကြည့်လိုက် transistor ရဲ့ဒီဘက်တချမ်းပူအားဒီ transistor ရဲ့ဒီဘက်တချမ်းပူအားနဲ့တူဘူးလားတူတူပဲလေအဲ့တော့ VCB နဲ့ VBE နဲ့ပေါင်းလက်ပြီး VCE နဲ့တူတူပဲလေအခု VCE ရသွားပြီလေဟုတ်လား transistor ဒီဘက်တချမ်းဒီဘက်တချမ်းနှစ်ခုပေါင်းလက်နဲ့တူတူပဲလေ
ဒါတော့သဘောတရားကအခုเนาะ VCE ဆိုတာကပေါ့เนาะဒီဘက်တစ်ချမ်းက transistor ရဲ့ပုံအား transistor ငုံတစ်ခု E နဲ့ collector နဲ့ကြားမှာရှိတဲ့ပုံအားဆိုတာဒီပေါ့เนาะဒီကနေဒီထိပဲ collector နဲ့ base ငုံထိပုံအားတစ်ခု base ကနေ emitter ထိပုံအားတစ်ခုအဲ့ပေါင်းလဲအတူတူပဲအဲ့တော့ VCE ဆိုတာကြီးကပေါ့เนาะအာ collector ကနေ base ထိပုံအားအပေါင်းเนาะ base ကနေ emitter ထိပုံအားလို့ရေးမှန်လားမလားမှန်လားမလားလို့ရေးလိုက်တာမှန်လားမလား VC collector to base ကနေ collector နေ base ငုံထိပုံအားတစ်ခု base ကနေ emitter ထိပုံအားတစ်ခုအဲ့နှစ်ခုပေါင်းလိုက်တဲ့ပုံအားနဲ့အတူတူပဲလို့ပြောရင်မှန်လားမလားလို့မှန်တယ်လေဟုတ်တယ်မလားမှန်ပါအဲ့ပြီတော့ဒီလိုခုလိုချင်တာဘာပဲကျန်တော့ VCB ပဲကျန်တော့တော့ VCE ကနေပါသွားထုတ်နိုင်ရပြီရော VCB ကိုလိုချင် VCE ကနေပါသွားထုတ်မယ်VCE ကိုသွားထုတ်မှာလေအဲ့တော့ VCE ကလည်းခုနကကျွန်တော်ရှာထားပြီးပြီလေ VCE လည်းရသွားပြီလေ VCE ရရှာကြမလို့ဘူးလေ0.7လေ Omega နဲ့0.7ပဲလေဒီဘက်တစ်ချမ်း power bias ပေးလိုက်တော့ဒီဘက်တစ်ချမ်းဒီ on သွားပြီနော်ဒါဆိုရင်သူဒီ0.7ကိုတို့ကြာမှာခဲဒါဆိုချင်လို့ VCB ရောမရှာတတ်ဘူးလားရမလားအပုံစံဘောပေါက်လားဟုတ်ရပါတယ်ဒီစင်โอเคเนาะအဲ့တော့ဒီမှာချင်း VCC ဆိုတာဒီ VC ပေါ့နော် collector မှာရှိတဲ့ပုံအားဒီဈာမဘာ resistor မှာခံထားလို့အတူတူပဲဒီမှာလည်းအတိုင်းဘာ resistor မှာခံထားလို့ VBB နဲ့ VB နဲ့အတူတူပဲတကယ်လို့ခံထားရင်တော့မတူဘူးเนาะ VBB နဲ့ BB နဲ့ဒီဈာမ resistor တစ်လုံးရှိရင်တူဘူးဗျာ resistor တစ်လုံးမှာခံထားအတူတူပဲနော်အားကြောင့်မို့ VCC ဒီ VC ပဲပြောလို့ရတယ်เนาะတန်တီးဖို့ BB နဲ့ BB လို့ပြောလို့ရတယ် Dan ကို B ရတော့ I နဲ့ရှာရမှာအခုဒီချက်တို့က BBB ဒီက base အချမ်းဘက်ကကြည့်တဲ့အခါမှာ BBB ဆိုတာဒီပေါ့နော်အဲဒီ BBE နဲ့ IE နဲ့ပေါင်းလက်ပေါ့နော်အားကြောင့်ဒီလိုရေးလိုက်တာ BBB BB နဲ့ IE နဲ့အဲ IE ကိုလုံးချင် BBB တွေကနေပြီးတော့ BBE ကို node IE နဲ့သွားစာအစားတင်လိုက်နော် IE ဆိုတဲ့အဲ emitter မှာစီးတဲ့ current ကိုရပြီအဲ emitter မှာရှိတဲ့ current ကိုရပြီဆိုလို့ရှိရင်ပေါ့နော် VCE ကိုတွက်လို့ရပြီ VCE ကိုလုံးချင် VCC ကနေပြီးတော့ IE ကိုတွန်းလှုပ်ပြီးတော့ရှာလိုက်ပေါ့နော် VCC တက်ဖို့20ရဲ့ကနေပြီးတော့ IE က0.93 million ampere ကိုထည့်မယ်အော် I ကတော့10 kilo ohm ဆိုတော့10 meter power 3ပေါ့တက်လိုက်တဲ့ခါမှာ10.72ပေါ့နော်အဲ့တော့ VBE ကတော့ohm ဆိုတာနဲ့ပြန် 0.7 ရှာစရာမလိုတော့နော်ဒါဒီ transistor တွေမှာ power bias ပေးထားတဲ့အတွက်နော်ဒါ0.7ကြောက်ကြောက်ဟိုကအဲ့တော့ဒီမှာ VBE ကိုပြီးသွားပြီ VBE ကပြီးသွားတယ်တည်ရမှာပေါ့နော်ဒီ transistor ohm ဆိုတာနဲ့အဲ့ဘက်ချင်းပြီး0.7ပို့ကြမှာပဲအဲ့တော့ VBC ကိုလိုချင်လို့ရှိရင်တော့ VCE ကနေပြီးတော့ဘာအောင်လုပ်လို့ရပြီလဲ VBE ကိုနော်ပေါ့နော် BCB ဆိုတာဒီ collector နဲ့ base နဲ့ကြား current ကိုလိုချင်ဒီဘက်ချမ်းမှာရှိတဲ့ BCE ကနေပြီးတော့ဒီဘုအား BBE ကိုနော်နော်နားလည်မလားနားလည်လားဒါလည်းသမီးဟုတ်နားလည်ပါသေးတယ်ခဲ့ပါနော်ကဲဒါဆိုကျလို့ဒါဒီ BBE လည်းရပြီ BBC လည်းရပြီ BBC လည်းရပြီပေါ့နော်ဒါဒီကျလို့ကဘာကိုပြောတာလဲအဲဒီ transistor မှာရှိနေတဲ့အနားတွေကိုပြောတာပေါ့နော် BCB လို့ရမှာနော် BBC မော BBC မော BCB ကလည်းဒါမှပူအားပုံမြင်တယ်အဲ့ဒီနဲ့အဲဒါကတော့ transistor နဲ့ပတ်သက်တဲ့ပုံစံလေးပြီးသွားပါပြီ။အဲ diode နဲ့ပတ်သက်တဲ့ပုံစံလေးကိုချေပြန်သွားရပါမယ်။နှစ်နာရီရှိနေပြီနဲ့။နှစ်နာရီစသုံးအချိန်ရသေးတယ်နော်။အဲ diode တွေမှာလည်းကျွန်တော်တနည်းအားတော့ပေါ့နော်။ diode တစ်လုံးက on သွားပြီဆိုတာနဲ့ဒီမှာ0.7ကြာမှာ power bias ရရင်သူက on ပါပဲ။ reverse bias ရရင်တော့သူကမ on ဘူးပေါ့နော်။အဲ့ကြတော့သူက resistance အများကြီးပဲ။သူရခုခံမှုကမကောင်းအောင်လောက်ထိရှိတယ်နော်။အဒီပုံလေးကိုကြည့်ကြည့်အောင်ဒီဘက်ကပုံနဲ့ဒီဘက်ကပုံပေါ့နော်ဒီမှာဘက်ထရီဘယ်နှလုံးချိန်ထားအောင်ဒါရောက်နဲ့ဘက်ထရီဘယ်နှလုံးချိန်ထားနှလုံးချိန်နော်သူကမေးရကဘယ်စက္ကစ်က forward bias ဖြစ်ပြီးရောဘယ်စက္ကစ်က reverse bias ဖြစ်တယ်လဲလို့မေးထားတယ်နော် determine the whether each diode in figure 3.23 is forward bias or reverse bias ကဲတော့ဒီဘက်ကပုံကိုကြည့်လိုက်ရင်ပေါ့နော်ဘက်ထရီရောနှလုံးကဘယ်လိုချိန်ထားလဲဒီဘက်ကဘက်ထရီအိုးနဲ့ကကြတော့
forward ပေးထားတယ်ပေါ့နော်ဒီဘက်က battery နဲ့ကြာတော့ reverse ပေးထားတယ်အဲ့တော့ forward ပေးထားတဲ့ဘူအားနဲ့ reverse ပေးထားတဲ့ဘူအားဘယ်သူများနေလဲ polarity မတူဘူးဒီမှာအနုအပောင်းအပောင်းနှုတ်ဒီမှာအပောင်းနှုတ်အော်ဘယ်ဘက်ကဒီဘယ် battery ရပို့ပြီးတော့များတယ်အပောင်းနှုတ်ချိန်ထားတာများသလားအနုကိုအပောင်းနဲ့ချိန်ထားများတယ်ဘယ်ဟာများလဲဒီ8 volt နဲ့ 5 volt နဲ့ဘယ်သူများအနုတ်ကိုအပေါင်းနဲ့ချိန်တာပုံများအဲ့တော့အနုတ်ကိုအပေါင်းနဲ့ချိန်တဲ့သဘောဒီဒါ reverse လား forward လား reverse reverse ဒါဆိုရင်ဒီ second ကြီးတစ်ခုလုံးကိုကြည့်လိုက်လို့ရှင်ပေါ့နော် polarity နဲ့ချိန်လိုက်ပေါ့အပေါင်းအနုတ်အပေါင်းဆိုရင် battery ချိန်လိုက်တဲ့အခါမှာတကယ်တမ်းအဖက်တင်ပါဘလောက်ဖို့ပဲအဖက်တင်ပါရောင်းပြန်ချိန်ထားရင်ပူအားချင်းချင်းအကျေဝါမှာနိကျေဝါရင်ဘလောက်ဖို့ပဲအဖက်တင်ဘလောက်ဖို့ပဲဒီ circuit ကိုပေးထားတာနဲ့တူရ3 volt 3 volt ပဲเนาะဒါကြောင့်လဲဒီ5 volt ကเนาะ5 volt เนาะဒီ8 volt ကပုံများတဲ့အတွက်ကြောင့်8 volt ပို့လာတဲ့ဒီဘက်ကိုပဲယူပါမယ်8ထဲကနေပြီးတော့5 volt လုံးလိုက်ရင်3 volt ပေါ့အဲ့ဒီ3 volt battery နဲ့ကဒီ diode နဲ့ဒီဘယ်လိုချိန်သွားတာလဲဆိုတော့အနုတ်အပောင်းဖြစ်နေတော့ reverse ဖြစ်သွားတယ်ဒါဆိုဒီ circuit ကြီးတစ်ခုလုံးနေနဲ့ပြောမယ်ဆိုရင် forward beta လို့ပြောလို့ရတာ reverse beta လို့ပြောလို့ရတာ forward လား reverse လားအနုတ်အပောင်းreverse bias beta ပေါ့ okay ဟုတ်ပြီညာဘက်က circuit ကိုကြည့်မယ် diode ရဲ့အနုတ်နဲ့ battery ရဲ့အနုတ်နဲ့ diode ရဲ့အပောင်းနဲ့ battery ရဲ့အပောင်းဘက်နဲ့ချိန်ထားဒါဆိုဒါ forward လား reverse forward forward beta ဟုတ်ပါတယ်เนาะတစ်ခုမှန်ပါတယ်ဒီဘက်က reverse beta လားဒီဘက်က forward beta လား Kelvin နံပါတ်2က determine the voltage across each diode diode ဒီတီမှာဖြတ်ကြမယ်ပိုအားတွေကိုတတ်ထုတ်ခိုင်းတာဒီ figure 3.23 မှာပေါ့เนาะ assuming that there are germanium diode ကဲ germanium diode လို့ပြောလို့ရှိရင်တော့ခုနကလို silicon လို့0.7ယူရမှာမဟုတ်ဘူးဒါမင်းရဲ့ diode ကကြတော့သူက ohm meter နဲ့ 0.3 volt အားကြာနော်သူကဘွားအကြာနေပေါ့နော်အဲဆိုရင်သူကနော်အော်ဒီမှာ germanium diode ဆိုလို့ရှိရင် forward voltage ဒီဘလောက်လို့ယူရမှာလဲ 0.3 ပေါ့နော် silicon diode ဆိုလို့ရှိရင်ဒါ 0.7 ဒါလို့ silicon diode ဆိုရင် 0.7 germanium diode ဆိုလို့ရှိရင် 0.3 ခုပြောထားတာကပေါ့နော်အာ diode 3 by 2 assuming that they are germanium diode နော် with the reverse resistance of 50 megaohm ਨੇ ကဲတော့ဒီနေရာမှာကျတော့ forward bias ပေးပြီဆိုလို့ရှိရင်ပေါ့နော်ဒီ diode ဒီ on သွားပြီနော် forward bias ပေးလိုက်တဲ့အခါမှာသူ့မှာဖြတ်စီနေတဲ့ current ကိုတွက်လို့ရမယ်အဲ့ဒါဆိုလို့ရှိရင်ကျတော့ဘာသူ့ရဲ့ဖြတ်ကြမယ်ပူအားကိုကျတော့တွက်လို့ရသွားပြီဒီမှာနော်ဒီဘက်က forward bias ပေးထားတယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာ reverse bias ပေးထားတယ်ဆိုလို့ရှိရင်တော့ reverse ဖြစ်နေတဲ့အတွက်ကြောင့်ပေါ့နော် reverse ကိုရှာတဲ့ equation ဒီဘယ်လိုရှာရမှာလဲနော်ရှေ့မှာကျလို့အာ reverse ကိုရှာတဲ့ equation ရှိရယ် reverse ဖြစ်သွားလို့ရှိရင်သူဒီသူကဘယ်လိုပြုမှုသွား reverse ဆိုလို့ရှိရင်ဒါ reverse နော်အာ reverse bias ပြတ်ဆိုလို့ရှိရင် VD ဒီ I into RD ပေါ့နော်ဒီမှာဖြတ်စီရင်ဟာနည်းဒီတော့အာအာပေါ့နော် reverse resistance reverse resistance ကြီးဒီကမကအောင်လောက်ထိရှိတယ်။ power resistance လေးရတာနည်းတယ်ပေါ့နော်။အာအဲ့တော့သူပေးထားချက်အရတကယ်လို့နော်တကယ်လို့ bias ဒီ bias ဒီပေးလိုက်တဲ့ဟာဒီ reverse ဖြစ်နေခဲ့လို့ရှိရင်တော့သူ့မှာ diode မှာဖြတ်ကြမယ်ပူအားဒီပေါ့နော်ဒီ diode မှာရှိနေတဲ့နော် reverse resistance နဲ့ diode ထဲကိုဖြတ်စီမယ်ကားတဲ့တိတိလေးနဲ့မြောက်အောင်နော်အဲ့တော့ VDD I into RD ပေါ့ RD RD RR ပေါ့နော် reverse resistance reverse resistance အရင်ကြီးရမကအောင်လောက်ဆိုတော့ဒီမှာကြာမယ်ဘွားကလေတော့ရှိသမျှဘွားအကုန်လုံးသုံးပြလိုက်ရအောင်ဓာတ်ရုံမှာပဲဘွားကြီးဘလော့ဖြစ်သွားမှာဘွားကြီးအကုန်သွားမှာပေါ့နော်တခြားဒီနေရာဘက်ကိုဆက်မစည်းတော့ဘူးပေါ့နော်ဓာတ်ရုံကလည်းကားရံကိုနည်းနည်းလေးပဲကားရံကိုဖြတ်စည်းခွင့်ပြုတယ်အလိုက်ပါကားရံကိုတပ်လိုက်တာကလေး forward bias ဖြစ်ခဲ့ရင်တော့ပေါ့နော် forward stress လို့ရှိရင် VD ကိုရှာတဲ့ခံမှာပေါ့နော်အာဒီဒီ diode မှာဖြတ်ကြမယ်ပို့အား VR ပေါ့နော် germanium အတွက်ဆိုရင်ဒါဒီ VR ဒီ 0.3 ပေါ့ germanium အတွက်ဆိုလို့ရှိရင် 0.3 silicon အတွက်ဆိုလို့ရှိရင် VR ဒီ 0.7 ယူရမှာနော်အဲ့တော့ I into RB ဒါတော့ forward resistance forward resistance ကတော့ခုနကလို mega ohm လောက်မရှိဘူးနည်းနည်းလေးပဲရှိတယ်ပေါ့နော်သူဒီဟောရကျိုးတစ်ချောင်းလိုပဲဖြစ်သွား resistance နဲ့နော်အဲ့ခါမှာအာဒီ diode မှာဖြတ်ကြမယ်ပိုအားစုစုပေါင်းအောင်လို့ကျွန်တော်ရှင်ပေါ့နော်ဒီ forward voltage 0.7 သို့မဟုတ် 0.3 နဲ့ diode ထဲကိုဖြတ်စီတဲ့ current နဲ့ diode ရဲ့ power resistance နဲ့မြောက်လက်နဲ့ကိုပေါင်းလိုက်ရင် diode မှာကြမယ်ပိုအားကိုရတယ်နော်ဟ
ပေါ်ကမှာဆိုလို့ရှိရင်သူကပိုအားနည်းနည်းပဲကြာပေါ့ reverse မှာဆိုလို့ရှိရင်ပိုအားအများကြီးသူကကြာနော်အဲဒါလေးကိုသိထားရမယ်ပေါ့ဟာဒီပုံစံလေးမှာလည်းအဲဒီ example လေးမှာကျွန်တော်ဒီဘက်မှာပေးထားရလေဆိုတော့အပောင်းနဲ့အပောင်းနဲ့ဆိုတာဒီ forward နော် forward dress လို့ရှိရင်သူတဲ့ RB ဒီ30 on လို့လည်းသူပြောထားတယ်ပေါ့နော် forward resistant ဒီ30 on ပေါ့ RG ဒီ900 on နော်ဒီ forward ရဲ့ဒီ resistant နော် voltage လောက်လောက်လိုက်မှာဒီဘယ်လောက်လဲဆိုတော့ 0.7 silicon drum လို့ဒါဆိုရင် total ပိုအားပေါ့နော်ဒီ PG ဆိုတာဒီ diode ထဲကိုဖြတ်ကြမယ်နော် diode potential ဒီထက်မှဖြတ်စည်းမယ်နော် diode ထဲမှာ resistance ရှိတယ်အဲ့ resistance ဖြတ်စည်းမယ် diode resistance နဲ့ဒီဖြတ်စည်းရကား i နဲ့မြောက်လိုက်ရဒီမှာတတ်ထားတဲ့ resistor နဲ့ဒီထဲကိုဖြတ်စည်းမယ်ကားနဲ့မြောက်တယ်အားလုံးပါနော်အားဆိုလို့ရှိရင် io လို့ကျွန်လို့ရှိရင်တော့ပေါ့နော် b ရနေ b အောင်လို့ RB into R နဲ့စာပေါ့เนาะဒါဒီဘာအတွက်လဲဆိုရင် forward circuit အတွက်เนาะ reverse circuit အတွက်ဆိုလို့ရှိရင်เนาะ I ကိုရှာပြီးတော့မှာ I နဲ့ R နဲ့မြောက်ပြရเนาะ reverse တက်ဆိုလို့ရှိရင်အဲ့တော့ခုနကပုံစံမှာဆိုလို့ရှိရင်တစ်ခုက forward တစ်ခုက reverse အဲ့တော့ဘယ်လိုမျိုးတွေ့အောင်လဲ normal circuit အတွက်ဒီ reverse နဲ့တွေ့အောင်ပေါ့ reverse နဲ့တွေ့မယ်ဆိုရင်ဘယ်လိုတွေ့မလဲဒီ circuit အတွက်ဘယ်လိုတွေ့မလဲဘယ်လိုတွေ့လို့ရI equal to ပေါ့နော် V by VR plus R နဲ့တွက်လိုက်ပေါ့နော်ဒါစဘလောက်ရအောင် reverse တက်စနေဘူအားဒီဒီ RR ဆိုတာဒီ reverse ဘူအားပေါ့နော်ဒီမှာပေးထားတဲ့နော် reverse မှာ derivative diode ကြီး reverse ပေးထားတဲ့ချိန်မှာဒီမှာကျသွားမယ်နော်ဒီမှာဘူအားကိုလိုချင်တဲ့ solution ဒီကိုဖြန့်စည်းနေတဲ့ကားရဲ့ diode ကနေပြီးတော့ diode မှာရှိနေတဲ့ reverse resistance ရဲ့မြောက်နော်ပြီးလို့ရှိရင်အဲဒီနှစ်ခုပေါင်းလက်ပေါ့နော်ဒီမှာကြာသွားမယ်ပူအားရဒီမှာကြာသွားမယ်ပူအားရနှစ်ခုပေါင်းလက်ပေါ့နော်အဲ့တော့ဒါရောမှာကြာမယ်ပူအားကိုလိုချင်ရင်တော့ဒီပေးထားတဲ့ forward ပူအားကိုဘာနဲ့သွားစားပေးရမလဲပေးထားတဲ့ forward ပူအားကိုဒီ resistance နဲ့ဒီထက်မှရှိရ resistance နှစ်ခုနဲ့သွားစားပေးပေါ့နော်ဒါကြောင့်ဒီလိုတွက်ပူအားပေးထားတဲ့ပူအား3ပို power resistance ကြီးနဲ့ချိန်ထားတဲ့ resistor တန်ဖိုးနဲ့ကိုသွားစားလိုက်ရင်ဒီမှာဖြတ်စည်းနေတဲ့ current ကိုရမယ်။နော် current ကိုရမှာ diode မှာကြာမဲ့ပူအားကိုရမယ်။ VD ကိုရမယ်။အဲ့တော့ I ကိုအရင်ဆုံးရှာလိုက်တယ်။ပေးထားတဲ့ပူအားဒီသူ့မှာဒီ circuit မှာတကယ်တမ်းကြံမဲ့ပူအား plus ဒီမှာ3 volt ပဲကြံမှာ။နော် 3 volt ကိုတည်မယ်။ဒီ diode ရဲ့ reverse resistance တန်ဖိုးဒီသူကဘယ်လောက်လို့ပြောထားလဲဆို50 megaohm လို့ပြောထားတယ်အဲ့ဒါကိုထည့်ရင်ဒီမှာစီးရဲချိန်ကြတဲ့ resistor ဒီ10 ohm ရှိတယ်အဲ့ဒါ right တန်ဖိုးကိုထည့်လိုက်တယ်ဒါကို calculator နဲ့နှိပ်ရလို့ရှိရင်ဒီဖြေရမယ်ပေါ့နော်အဲ့တော့ဒါကိုချက်လို့က micro နဲ့ပြောမယ်ဆိုရင် 10 power minus 6ပေါ့နော်10 power minus 6တော့3နဲ့ဒီမှာဒသမ6နဲ့ရွှေ့လိုက်တယ်ရွှေ့လိုက်တော့ဗားရရလဲ 0.06 micro ampere ဆိုပြီးတော့ရဒါဆိုရင် MRC ရဲ့ current ကိုသိပြီဆိုရင် diode မှာဖြတ်ကြမယ်ဘူအားကိုတွက်လို့ရပြီပေါ့နော်စီးမဲ့ current နဲ့ diode ရဲ့ဒီ reverse resistance နဲ့မြောက်လိုက်တယ် I into RR ပေါ့ဒါဆိုလို့ရှိရင်အဖြေဒီဘယ်လောက်ရောက်သွားလဲဆိုတော့ 2.99 ဗို့ပေးထားတာမှာ3ဗို့နော်ဒီမှာအကုန်လုံးက diode မှာပဲဘူအားကြီးအကုန်လုံးကျတာနော် diode ဒီအဲ့ချိန်မှာသူကဒီရှိသမျှဘူအားကိုသူပုံဖြုံးပလိုက်တာနော်အဲ့လိုမျိုး PGD 2.99 ဒူရမယ်ဒါဒီ reverse bias ပေးထားရင်လုံးဝဟိုလိုကို current ထွက်မလာဘူးဆိုတာအဲ့ဒါပဲเนาะသူက block လုပ်လိုက်တာရှိသမျှ current ကိုသုံးပလိုက်တာဆိုတော့ power bias မှာကြတော့ power ပေးလိုက်ပြီဆိုလို့ရှိရင်ပေါ့နော် data out ဒီသူက wire ကြိုးတစ်ချောင်းလိုပဲသူက on သွားပြီ resistance တော့နည်းနည်းတော့ရှိတယ်ပေါ့နော်အဲ့တော့အဲ့ထဲမှာဖြတ်ကြမယ်ပူအားကိုလည်းပြန်ရှာကြည့်လို့ရတယ် video ပေါ့နော် video ရှာမယ်ဆိုလို့ရှိရင် forward မှာကြာတော့ပေါ့နော် diode ထဲမှာဖြတ်ကြမယ်ပူအားဆိုတာဒီ diode on သွားရင်ကြာမယ်ပူအားပေါ့နော်အဲ0.7 silicon အတွက်ဆို0.7ပေါ့ germanium အတွက်ဆိုလို့ germanium အတွက်ဆို0.3ပေါ့နော်အဲ့တော့0.3 ရေပေါ့နော်ဒီမှာဖြတ်ကြနေတယ်ဒီမှာဖြတ်ရှင်နေဖြတ်ဟိုကားရဖြတ်စည်းနေတဲ့အတွက်ကြောင့်ဒီမှာရှိတဲ့ resistance နဲ့စီးနေတဲ့ current နဲ့မြောက်လို့ရတယ်မြောက်လက်ရေပြီးတော့ဒီမှာရှိနေတဲ့စီးရွဲချိတ်ကြတဲ့ resistor ထဲမှာကြာမယ်ပူအားရေပေါ့နော်အဲ့ဒါကြီးပေါင်းလိုက်ရင်ဒီဒီပူအားကြီးပြန်ရမယ်ပေါ့နော်ဒီ diode ထဲမှာကြာမယ်ပူအားကိုလိုချင်ရင်တော့ဒီပူအားကြီးကနေပြီးတော့ဒီဟာရေပေါ့နော် diode ထဲမှာဖြတ်ကြမယ်နော်ကြာမယ်ပူအားရေကိုနှုတ်လိုက်ရင်ပေါ့နော် diode ရေဒီ diode ရေပူအားနဲ့ပြန်နေပေါင်းရင်ဒါရမယ်ဆိုရင် diode ရေပူအားကိုလိုချင်ဒီကနေဒီဟာကိုပြန်နှုတ်ရမှာပေါ့ဒီမှာဖြတ်စီမဲ့ကားနဲ့အရင်ဆုံးရှာမှရနော်အဲ့တော့အရင်ဆုံးဒီ circuit မှာဖြတ်စီမဲ့ကားနဲ့ကို
အာယုံအရင်ဆုံးတွက်အဲ့တော့အာယုံတွက်မယ်ဆိုလို့ရှိရင်ဘယ်လိုတွက်လို့ရလဲအဲ့တော့ current အာယုံလိုချင်တာလိုချင်တာဆိုလို့ရှိရင်ဒီပေးထားတဲ့ပူအားတွေကနေပြီးတော့ဒါယုံမှာဖြတ်ကြမယ်ပူအားကိုနှုတ်ပြီးလို့ရှိရင်ရှိနေတဲ့ resistance နှစ်မျိုးပေါ့နော်ဒါယုံမှာရှိရ resistance ရဲ့ပြင်ပပတ်လမ်းမှာရှိရ resistance နှစ်ခုပေါင်းလိုက်တဲ့စာဒါဆိုရင်အဲ့ဒီ reverse forward ပေးထားတဲ့ circuit မှာရှိနေတဲ့ forward current ကိုရမယ် forward current ဒီတက်လိုက်တဲ့အခါမှာဘယ်လောက်ရလဲဆိုတော့ 0.15 ပေါ့နော် forward current ကိုရသွားပြီ forward diode မှာ diode ကို forward ပေးထားတဲ့အချိန်မှာ C နဲ့ current ကိုရပြီကြည့်ဒါဆိုရင် diode မှာဖြတ်ကြမယ်ပူအားကိုလိုချင်တယ်ဆိုလို့ရှိရင်တော့နော် forward resistance ရဲ့ဘာရင်းမြောက်လိုက်မလဲအော် diode ရဲ့ forward ကျသွားမယ် diode ရဲ့ပူအားရဲ့ပေါ့နော်ဒီ diode ရဲ့ရှိ resistance ကြောင့်ဖြစ်မဲ့နော်ပူအားရဲ့နှစ်ခုပေါင်းလိုက်ရင်ဒါ diode ကြောင့်စုစုပေါင်းကြမယ်ပူအားပေါ့အဲ့တော့ VR ရဲ့ IRB ရဲ့ပေါင်းလိုက်တယ်ပေါ့ IR 0.15 ရဲ့ RBD 10ရဲ့ပေါ့ဒါဆိုလို့ရှိရင်ဖြည့်ဒီဘယ်လောက်ရလဲဆိုတော့ BDD 2.2 ဆိုပြီးတော့ရတယ်နော်ဟုတ်လားသိတွေ့ကြည့်လားနော်ဒီချိန်လေးမှားချိန်မှလို့နော်ဒါရလားမသိတွေ့ကြည့်ကြမအောင်ဟောဒီနေရာမှာကျတော့ဘာကိုထုတ်ထားလဲစီလီကွန်ကြီးဖြစ်နေရနော်အမှန်ပါဖြစ်ရမှာဂျာမနီယံဖြစ်ရမှာဂျာမနီယံဆိုဘယ်လောက်ထက်တော့မလဲဂျာမနီယံဆိုဘယ်လောက်ထက်တော့ 0.3ရအောင် 0.3 ထွက်ကြမှာနော်။ကြည့်ရအောင်ချေတော့ဒီနေရာမှာဘယ်လောက်ထည့်ရမှာ 0.3 ပြတ်ပြတ်ကြည့်ပါအောင်။ 0.3 ဆိုရင်ဘယ်လောက်ရအောင်။ 99.7 ဟုတ်လား။အဲဒါဆိုရင်အောက်မှာကဒါနဲ့စားကြည့်ပါအောင်ဘယ်လောက်ရအောင်။ 0. ဘယ်လောက်လောက်ရအောင်။ 99.7 ကို660နဲ့စားကြည့်ပါအောင်ဘယ်လောက်ရအောင်။ဟမ်99.7ကို660နဲ့စားကြည့်ပါဦးဘယ်လောက်ရကြလဲ 0.151 အတူတူပဲလားဟုတ်ပါအတူတူပဲရရလားကဲဒါဆိုရင်တော့မှန်နေပေါ့နော်အဲကျေတို့ရဲ့ဖြည်ဒီ VD ရအောင် VD ဘယ်လောက်ရ VD ဘယ်လောက်ရဒါယုံမှာဖြတ်ကြမယ်ပူအားဒီ VDD I into I into RB လား VR plus I into RB ဆိုတော့ 0.3 ရဲ့ပြန်ပေါင်းကြည့်ပါအောင်မလားရအောင် Germanian dialect လို့ပြောတဲ့အတွက်အမှားကြမယ်ပူအားနဲ့အကြောင်းဖြစ်မယ်0.3 နဲ့ပေါင်းတော့ 2. လောက်ရကျမ်းဘလောက်ရတာ 1.5 1.5 ကို 0.3 နဲ့ပြန်ပါ 1.8 မဟုတ်လားဟုတ်လားသမီးတို့ဘလောက်ရအောင်ဟုတ် 1.8 ဒီချေဟောရစစ်ချက်ဟောဝတ်ပါရစ်မာဒါမျိုးပြီးအောင်0.3 ဆိုတော့ 1.81.8 ရေဘုံမှာဖြတ်ကြမယ်ဘူအားပေါ့1.8ရေဟို resistor အိမ်မှာဖြတ်ကြမယ်ဘူအားဘယ်လောက်ရှိမလဲ960ကိုခုဟော0.15နဲ့မြောက်ကြည့်ဘယ်လောက်ရလဲ960ကို0.15နဲ့မြောက်ကြည့်ပါအောင်ဘယ်လောက်ရလဲအဲ့ဒီခုပေါင်းလိုက်ရင်ဒီတရားဖို့ပြန်ရမယ်ဒီဘူအားနဲ့ဒီဘူအားနဲ့ဒီမှာဖြတ်ကြမယ်ဘူအားနဲ့ပေါင်းကြည့်ဒီ resistor မှာဖြတ်ကြမယ်ဘူအားနဲ့နော်ဒီ resistor မှာဖြတ်ကြမယ်ဘူအားနဲ့ diode မှာဖြတ်ကြမယ်ဘူအားပြန်ပေါင်းရင်ဒီတရားဖို့ရ960ခုနကားရင်ဘလောက်960မြောက်ကားရင်ဘလောက်ရတာ0.15ဘလောက်ရပြကြည့်ပါ960အမြောက် 0.15 ဟုတ်လား84နဲ့1.8ဆိုရင်ဘယ်မှာဘလောက်တွေဖြစ်ကုန်လဲဟော PT VGA BIA IRB နော်အဲ့တော့အဲ့မှာရမယ်ဘွားကတကယ်ဘယ်လောက်ရလဲဘယ်လောက်လောက်ရှိရမှာဒီမှာတရားဖို့ပေးထားတယ်ဒီမှာ84ဖို့ကြားတယ်ဆိုရင်ဒီမှာဘယ်လောက်ကြားမှာဒီမှာကားရင်တက်တာမှားသလားမသိတက်ကြည့်ကြအောင်ဒီချက်ကားရင်တက်တာမှားနေလားဒီ my net pi a b plus r ဆိုရင် 1.5 r ဆိုတော့ 0.15 mb ရ
VR plus IRP IS 0.15 ရဲ့ RP က10 ohm လို့ပြောထားရယ်နော် RP က10 ohm လို့ပြောထားတယ်10 ohm လို့ပြောထားရယ်နော် 10 ဟုတ်လားဒီအရာဟုတ်လားသမီးတို့ရေဒီ MP ကတွေ့တာများများနေတာမမဟုတ်လားမမရချေ2.15ပါ။ကြားစလို့ဒီတိုင်းမထားလိုက်အောင်ပေါ့နော်။ဒီချေကြားထဲမှာတချို့တွက်ကြည့်ပြီးတော့ဖြေပိုင်းမနေတဲ့တချို့လာပြောကြအောင်နော်။အော်ဒီချေကလည်းအခုလောလောဆယ်မှာစာအုပ်တွေပါရရလေ။ပုံနဲ့အဝေးမှာပေါ့နော်။အနာတားရေးချက်ကအစားဆုံးပြန်ရိုက်ထား။ပုံအရင်စာအုပ်လည်းတိတ်မတွေ့ဘူးပေါ့နော်။ဘယ်နှားထားပြီးမှလည်းမသိနေလည်းချိန်နေပြီဆို။အားနဲ့ချက်အမားရာရှိတချို့ကိုပြန်ပြောလို့ရတယ်ပေါ့နော်။ကဲဒီမှာနေကြပေါ့နော်ကဲနောက်တစ်ခုကကျတော့ဘာရှာခိုင်းလဲဆိုတော့ the voltage with respect to ground နဲ့ edge point တွေက 3.1124 ပေါ့နော်အဲ့မှာပေးထားရဲ့ဒီ point နေရာဒီမှာဘူအားကြီးဘယ်လောက်ဒီရှိနေလဲဆိုတာကိုတတ်ထုတ်ခိုင်းတာကဲ point A မှာဘယ်လောက်ဘူအားရှိမလဲတိုက်ရိုက်ပဲဈာမဘာမှမခံရင်ဘယ်လောက်ပဲ25လို့ပြောလို့ရမလားဒီ second တစ်ခုလုံးမှာရှိရယ်ဒီ battery ကိုအကောင်လုံးကိုကျတို့ဘာလို့ရမှာအပောင်းအနုပ်အပောင်းဆိုရင် polarity မတူ polarity မတူရင်ဘာလို့ရမှာများရဲ့ခြေရနေတာလို့များရဲ့ polarity ကိုယူရမယ်เนาะတော့25တရားအဲ့ကိုနှုတ်လိုက်တော့ဘယ်လောက်ရ70ဗို့70ဗို့ဒီဘက်မှာလည်း70ဗို့ဖတ်တင်เนาะဒီဘက်ကဟာဒီဒီဗို့အားနဲ့နော် polarity မတူတဲ့အခါမှာဒီဟာဒီခြေဝါးရယ်ပေါ့ neglect ဖြစ်သွားတယ်ဒီဟာဒီမရှိတော့ဒီဘဝကြီးနော်အဲဒီဘက်က assembling ဖို့ပဲဖတ်တင်မယ်အဲဒီ assembling ဖို့ဆိုတော့ AD block ဖို့လည်းဖြစ်ဘာလို့ဖို့ဖြစ်မလဲ assembling နဲ့တိုင်းရိုက်ချိန်ထားတော့ assembling ဖို့ input ပေါ့နော် A ကနေ ground ဖြစ်ဒီ assembling ဖို့အကယ်ရဆိုရင် B ဒီ diode တစ်လုံး on သွားပြီ forward ရတယ် forward ရရင် diode on သွားပြီအဲဆို A ကနေ block နှုတ်လက်ဖြစ်မလို့ B B ဒီဒီရည်ပိုင်းအဲဒီကဆီလီကွန်လို့ပြောထားရပေါ့နော်ဆီလီကွန်ဒိုင်လို့ပြောထားရအောင်နဲ့0.7ဟုတ်အဆင့်တည်းရ0.7ကိုနှုတ်လိုက်တော့ဘယ်လောက်ရ16.3လာဟုတ်လား16.3ဟဲ့ဒီမှာမနေရနော်မှာတက်တာမနေရတော့ဒီနေရာမှာ VAD VAD ဘယ်လောက်တော့ VAD 17နော် 17 နဲ့ဘလောက်ကိုနော် 0.7 အဲ့ဒါဘလောက်ဖြစ်ရ 16.3 16.3 နော်ဒါပြီးတော့ကျေတို့က input ဒီနော် VPD အဲ့ဒါရမယ်ပေါ့နော်အဲ့တော့ C မှာကျတော့ဘလောက်ထပ်ကြအောင်ပါ C မှာ C ရဘူအားကိုလိုချင်နေဆိုလို့ရှိရင် GVB ရနေပြီးတော့ဒီမှာဖြတ်ကြရဲဘူအားပေါ့နော် I နဲ့1K နဲ့မြောက်လက်ကိုနှုတ်အောင်ပါပေါ့ PP ရကနေအရင်အောင်နှုတ်အောင်အဲ့တော့အရင်ဆုံးဘာကိုရှာရမလဲဆိုတော့ဒီ circuit ထဲမှာဖြတ်စီမဲ့ current ကိုတွက်ရမယ်เนาะအဲ့တော့ဖြတ်စီမဲ့ current ကိုဒီလိုတွက်လို့ရတယ်ဒီမှာဖြတ်စီမဲ့ current I ကိုတွက်လို့ရတယ် I ဆိုတာကြီးอ่ะဒီ circuit ဒီခုလုံးမှာ C တွဲချိန်ထားတဲ့အတွက်ကြောင့်အတူတူပဲပေါ့เนาะအဲ့တော့ဒီမှာရှိရဲ့ပုံက something နဲ့ကနေပြီးတော့ပေါ့เนาะအဲ့ဒီနှစ်ခုဒီ diode နှလုံး on သွားရတဲ့ကြောင့်မလို့ diode နှလုံး on ရင်ကြမယ်ဘူအား PR နှစ်ခုပေါ့ 0.7 နှစ်ခုပေါ့နော် 0.7 နှစ်ခုကိုနှုတ်ပြီးလို့ရှိရင်ဘာနဲ့စပေးရမလဲဒီ 1K နဲ့ပြန်စပေါ့နော် 1K စာတစ်ထောင်ပေါ့အဲ့တော့ diode ရဲ့ resistance ကိုဒီနေရာမှာ neglect လုပ်လိုက်တာနော် diode ရဲ့ဟို power resistance ကို neglect လုပ်လိုက်တယ် power resistance အနေလို့ပေါ့နော်ရဲ့တော့ကျွန်တော်ဒီနေရာမှာဘီမာရှိတဲ့ဘူအားကိုခဏနှုတ်လိုက်လို့တည်သွားပြီပေါ့နော်ဘီမာရှိတဲ့ဘူအားရဲ့စီမာရှိတဲ့ဘူအားကိုရဖို့အတွက်ဆိုလို့ရှိရင် I into နော် R နဲ့ရှာမှာပေါ့ B minus နော် VB minus IR နဲ့ရှာမှာအဲ့တော့ VB တန်ဖိုးကခဏတားရသွားပြီဒါဆိုလို့ရှိရင် input ဘူအားဆိုတာဒီပေါ့နော်ဒီမှာရှိတဲ့ diode နှလုံးမှာကြတဲ့ဘူအားနဲ့ဒီမှာရှိတဲ့ IR နဲ့ကိုပေါင်းရအဲ့တော့ I ကိုလိုချင်လို့ရှိရင် input ဘူအားတွေကနေပြီးတော့မှ diode နှလုံးရဲ့ဘူအားကိုနှုတ်ဒီအာနဲ့ပြန်စားပေါ့နော်အကြောင်းတရားလေးရေးချင်တယ်အဲ့တော့ VND 20ဟောလုတ်ပြန် VND ဒီမှာဘလောက်ပဲရှိတော့မှာနော် VND ဘလောက်လဲ
VAB import ဖတ်တယ်မှာဘလောက်ပဲဖတ်တယ်နော်17ဖို့17ဘို့နော် 17 ဘို့ဆိုရင်ချင်လို့ဘာလုပ်ရမလဲ17နဲ့ကနေပြီးတော့သူ့နှုတ် 17နဲ့ကနေ2 into 0.7အောင်နှုတ်တော့ဘလောက်ရဒါပြန်ပြန်ပြီး calculator လေးနဲ့ချက်လောက်ကင်ပေးပါ19နဲ့ကနေပြီးတော့ 1.4 ကိုနှုတ်ပြီးလို့ရှိရင်တစ်ထောင်လေးပြန်စမ်းဟုတ်လားဟမ်ဒီနေ့ဒီအောင်နော်စကူနေတော့ပေါ့နော်ဟမ်ဒီဒီလောက်ရနေတယ်0.02 0.0152 0.0152ဟမ် 0.152 ဟုတ်တယ်နော်ပြင်လိုက်မယ်နော် 0.152 လား153 3ကျားဆိုရှင်ကဘယ်လောက်ရမလဲမီလီယံပီယံနဲ့ဆိုလို့ရှိရင် 15.3 လာတယ်ဟာ 15.3 မီလီယံပီယံပေါ့နော်ကျားဆိုရင်ဒီချက်တို့ဒီနေရာမှာ PC လို့လို့ခြင်း VBA ရဲ့အိုင်ယာကိုနှုတ်မယ်ပေါ့နော်အဲ့တော့ PC ဒီခုနက 16.3 နော် 16.3 ရဲ့ကနေပြီးတော့ဘာအောင်နှုတ်မှာတော့ 0.0153 ကိုနှုတ် 0153 ကိုနှုတ်ဘယ်လောက်ရပြီးတော့ဒီ100ဆိုတော့အဲ့ဒါဘယ်လောက်ပို့ရမလဲ6.3ညတောင်းနှုတ် 0.7 ပို့ရရဟုတ်လားတွေ့ကြည့်ပါ16.3ရဲ့ကနေပြီးတော့ 0.153 into 1000ဆိုတော့ဘယ်လောက်ရ16.3 minus 0.153 into 1000ဆိုတော့တောင်းလေးမြောက်လိုက်လို့ရှိရင် 153 လာဟုတ်ပါဘူး 115.3 ပေါ့အဲ့ဒါဆိုဘယ်လောက်ဘယ်လောက်ရ 0.1 ဟမ် 0. ဘယ်လောက်ပို့ PPPPP အဲ့တော့16.3 minus တမီးတို့တွက်ကြည့်အောင်နော် 0.15.3 ဆိုချက် 1 into 1000ဟုတ်လား win bet လောက်ရ1ပို့လား1 1.0 ပို့ရနော် 1.0 ပို့ရမယ်နော်ကြည့်ရဆိုရင်ချက်တော့ BD ဒါရုံမှာရှိမဲ့ပို့အားဒီဒါရုံမှာရှိမဲ့ဒီ point မှာရှိမဲ့ပို့အားကိုလို့ကြည့် PC ရကနေ VR ကိုနှုတ်နော် 1 ဘူတွေကနေ 0.7 ကိုနှုတ်လောက်ရ 0.3 အေးဟုတ်တယ်နော် 1.0 တွေကနေ 0.3 ဘူဆိုပါနော် 0.3 ဘူလောက်ပါရှိတယ်ဒီမှာနော် 0.3 ဘူလောက်ပါရှိတယ်ခေတ်ကိုဒီချိန်လို့နော်ဒီကွာကိုလည်းပြန်တွက်ကြည့်ပါဦးနော်ဒီချိန်လေးတစ်ခါလေးမှာဒါရီကဟိုကွာကိုပေါ့နော်စိတ်ကူးရတဲ့အချိန်ကောက်တထားဖြစ်တဲ့အတွက်မှားနိုင်ပါတယ်နော်ဆောရစတိချက်လက်ထဲမှာအရင်သုံးတဲ့စာအုပ်တွေမရှိတော့မရှိတော့ရကြမို့တခြင်းလက်ရှိတူกว่าပေါ့နော်ပြန်တွက်ကြည့်ရအောင်လို့ပါလေဘလုံးပြန်တွက်ကြည့်အောင်မှားနိုင်ပါတယ်တခြင်းမှားရင်လည်းပြန်ပြောကြည့်ပါနော်အားမနာပါနဲ့အစွေနော်တခြင်းတို့ဒါဝင်ပတ်သက်တာဝိဒါကဒါဒီ forward လား reverse လား forward နော် forward ဘွားကိုတွက်ကြည့်ရပါတော့ A မှာရှိမဲ့ဘွား B မှာရှိမဲ့ဘွား C မှာရှိမဲ့ဘွား D မှာရှိမဲ့ဘွားကိုတွက်ကြည့်ရပါတော့။ကြည့်ရဆိုရင်ဒီဒီပုတ်လေးကအဆင်ပြေသွားပြီပေါ့နော်။နောက်တစ်ပုတ်လေးသွားကြည့်ကြအောင်။ဒီပုတ်ကဘာပေးထားလဲ Determine the forward duration forward current နော်။ဘွားရော current ကိုရှာခိုင်းထားဒီ diagram ဒီမှာပေါ့နော်။ RB လို့ပြောတာဒီဒါ forward resistance တော့ forward resistance ဒီ10 ohm ရှိပါတယ်เนาะအဲနောက်ပြီး determine the reverse voltage เนาะ reverse ဘွားကိုလည်းရှာခိုင်းထားတယ်ပေါ့เนาะဒီ diode ကသူက reverse မှာကြာရင်သူက resistance အရင်များတယ် 10 megaohm လောက်ရှိရှိတယ်เนาะအဲဆိုရင်ဒီချိန်တို့ကပထမဦးဆုံးဘာကိုကြွမလဲဒီ circuit ကဘယ်လိုပေးထားရလဲ forward လား reverse လားအပေါင်းကပေါင်းနဲ့အနုတ်ကအနုတ်တယ်ဒါဆိုရင် forward လား reverse လား forward forward เนาะအဲ့တော့အဲ့မှာရှိမဲ့ forward ဘွားကိုပြောပါဆိုလို့ရှိရင်เนาะဘယ်လောက်ဖြစ်မလဲ reverse voltage
reverse ကလည်းဒီတော့ဒီဒီဘက်ကလာဒီ forward bullish နဲ့ forward ကလည်း forward bullish ဘယ်လောက်ဖြစ်မလဲ forward bullish ရလို့ဘယ်လိုရှိသလဲဟုတ်ကဲ့ဒါကပေးထားတဲ့ပုံက5ပုံရှိရယ်ပေါ့နော်ဒီ resist ဒီ diode က on ပါတဲ့အချိန်မှာပေါ့နော် diode ရဲ့ reverse forward forward resistance ကကြတော့10 ohm ရှိရယ်ပေါ့နော် reverse resistance က50 mega ohm ရှိရယ်နော်ဒါက resistance ကတော့ဟို kW kilo ohm ရှိမယ်10ပုံနေနော်ပြီးရင်ဒီချေတို့က RG ရေးပေးထားသေးတယ်ပေါ့နော်ဒီ circuit ထဲမှာရှိနေတဲ့ resistance တန်ဖိုးရလဲ1 ohm 1 kilo ohm ပေးထားသေးတယ်ပြီးတော့သူကဘာလို့တခိုင်းလာလဲဆိုတော့သူ့မှာဖြတ်ကြနေတဲ့ forward ဘဝနဲ့ forward current ပေါ့နော်ဖြတ်စီရဲ့ forward current နဲ့ကိုတခိုင်းထားအဲ့တော့ forward bias ပေးထားရဲ့အတွက်ကြောင့်မလို့ပေါ့နော်သူတန်ဖိုးအားကိုလိုချင်လို့ရှိရင် diode မှာဖြတ်ကြရဲ့ဘူအားရဲ့ diode resistance ကြောင့်ကြရဲ့ဘူအားရဲ့ပေါ့နော်ပြီးရင်ဒီအပြင်ဘက်က resistor ကြီးမှာရှိမဲ့ကြမဲ့ပူအားရဲ့ power lab ပေါ့ဒီတူတဲ့ပူအားဆိုတာဒီနော်ဒီနမရှိတဲ့တူတဲ့ပူအားဆိုတာဒီဒီမှာကြမဲ့ current ရဲ့ diode ထဲမှာကြမဲ့ current ရဲ့ပေါ့နော်အဲ့ရဒီ power lab ပေါ့အဲ့တော့ diode မှာကဒါဒီ diode က on လိုက်တာနဲ့ရှိမဲ့ resistor ပေါ့ပူအားပေါ့ကြသွားမဲ့ပူအား VR ပေါ့နော်ဒါကတော့ချိန်က diode ရဲ့ resistance ကြောင့်မို့ forward resistor ကြောင့်ကြမဲ့ပူအားဒါကတော့ပြင်ပပန်းလင်းကြောင့်ကြမဲ့ပူအားအဲ့တော့အခုအိုင်ကိုလိုချင်တယ်ဒီ circuit ထဲမှာဖြတ်စီးတဲ့ current ကိုအိုင်ကိုလိုချင်လို့ရှိရင် DB ရဲကို VR ကိုသွားနှုတ်ပြီးလို့ရှိရင်ဘာနဲ့လာဆောင်လဲဆို RB plus R နဲ့လာဆောင်เนาะဒါဆိုရင်ဒီ circuit ထဲမှာဖြတ်စီးနေတဲ့ current ကိုတီးပါเนาะအဲ့ current ကိုတီးတော့မှ forward เนาะ resistance နဲ့ညောင်းအောင်ပေါ့เนาะ VR နဲ့ IRB နဲ့ညောင်းအောင်ဒါဆိုရင် silicon dust ဆိုရှင် VR 0.7 ပေါ့เนาะခုနကအိုင်ကခုနရှာလိုက်တဲ့ခံမှာပေါ့နော်ဖိုက်တရ0.7 ohm နော်ပြီး RBW က10 ohm ရှိရယ် resistance ပြင်ပ resistance ဒီ1000 ohm ပေါ့ 1k ဆိုတာ1000 ohm ပြောတာပေါ့နော်ပေါင်းလိုက်တော့110ပေါ့ဟောရှာလိုက်တဲ့ခံမှာဘယ်လောက်ရလဲဆိုရင် 0.0043 ampere ရမယ် 4.3 milliampere ပေါ့နော်အဲဒါဆိုရင် diode မှာချရဲ့ပူအားကိုလိုချင်တယ်ဆိုရှင် VD ကိုလိုချင် VR plus IRB နဲ့ရှာလိုက်ဒါဆိုရင် 0.743 ပူရလိမ့်အော်တကယ်လို့ဒါပေါ့ reverse bias ပြီးခဲ့မယ် reverse bias circuit ပေါ့နော်ဒုတိယ circuit ဒီအပေါင်းကအနှုတ်နဲ့အနှုတ်ကအပေါင်းနဲ့ဒါဆိုရင်သူကဘာဖြစ်ကြတာလဲဆိုတော့ reverse bias ပြီးတာဒါဆိုရင် reverse bias ပြီးလိုက်လို့ရှိရင်တော့ဒီ diode ဒီ reverse resistance အရင်များတယ် 1 mega ohm လောက်ရှိတယ်အဲ့တော့ series current လေးကနည်းနည်းလေးရပေါ့နော်ဒီအဲ့ဒီ current လေးကိုတိမတာလေးကျွန်တော်က i current နဲ့ power resistance နဲ့မျှောင်ရင် diode မှာကြာမယ်ပူအားကိုရှာနော်အဲ့ဆိုတော့သူအရင်ဆုံးအိုင်ကိုရှာမယ်ပေါ့နော်အိုင်ကိုရှာတဲ့အခါမှာလေဒီမှာပေးတာဘူအားပိုက်ဖို့ပဲဟောဒီမှာကြာမှာဘူအားနှစ်မျိုးပေါ့နော်ဒီ resistor ကြီးမှာလေဘူအားတစ်ခါကြာမယ်ဒီ diode မှာလေ diode resistance ကြောင်းပေါ့နော် diode ရဲ့ reverse resistance ကြောင်းလေ current နော်ဘူအားတစ်ခါကြာမယ်ဆိုရဲကြောင်းလို့ဒီသူဒီတက်မှာဖြက်စီးနေတဲ့ current ကိုလိုချင်လို့ရှိရင်ပေါ့နော်ဒီမှာရှိနေတဲ့ဘူအားပိုက်ဖို့ဆိုတာပေါ့နော်ဒီဘူအားဆိုတာဒီထဲမှာဖြက်စီးနေတဲ့ current အိုင်ပေါ့နော်အိုင်ရဲ့ဒီ resistance အိုင်ရဲ့ပေါ့နော်ပြီးလို့ရှိရင်အိုင်ရဲ့ဒီမှာရှိရဲ့ forward no reverse resistance VR ရဲ့ပေါ့ I into R plus ပေါ့နော် RR လို့ပြောလို့ရတယ်ဒါ diode မှာ resist ပြောင်းပြန်ပေါ့နော် diode ကို reverse bias ပေးထားရကြအောင်ရှိမဲ့ reverse resistance RR နော်ဒါဆိုရင် IO လို့ကျလို့ရှိရင်တော့ VO ဘာနဲ့သတ်စာပြရမလဲဆိုလို့ရှိရင် R နဲ့ R နဲ့စာချင်းနဲ့အပေါင်းချင်းနဲ့သတ်စာပြမယ်ပေါ့နော် I by R plus R R နဲ့ရှာလို့ရတယ်။ဒါတော့ R ကလည်းပေးထားပြီးသားပဲဘယ်လောက်လဲ။ဟော PPV ကိုနော်ဒီညာ P V by နော် I ကိုလိုချင်လို့ရှိရင်ဘက်ကိုသွားဆောင်ပါပေါ့နော် V by R plus R R ပေါ့။အဲ့တော့ B ကလည်းပေးထားပြီးသား5ပို့နော် R ရလည်း resistance တန်ဖိုးက 1k ဆိုတော့တထောင်ပေါ့နော်။ဒီ R ရဘယ်လောက်လဲ။မက်ဂါအောင်ကြီးလေဟုတ်တယ်မလား။အဲ့တော့ခပ်ပေါင်း1 mega ဆိုတာဒီ1 into 10 power 6ပေါ့နော်အဲ့ဒါဆိုတွက်လိုက်ရင် current ကအရန်ကုန်နေ resistance တန်ဖိုးကအရန်များတဲ့အခါမှာ current နည်းနည်းလေးပဲရှိရ0.1 micro ampere လောက်ပဲရှိရနော်ဒါဆိုရင်ပေါ့နော်
အဲ့ MBOC ရဲ့အတွက်ကြောင့်တိုင်းဝါကြမယ်ပို့အားကိုတွေ့မယ်ပေါ့နော်ဒါပေမဲ့ကားရတဲ့အတိုင်းနေလေသူ့ရဲ့ resistance အများကြီးပဲလေအဲ့တော့ video တွေ့မယ်ဆိုလို့ရှိရင် IRD နဲ့တွေ့မယ် current ကတော့ 0.1 micro ဆိုတော့ -6 ပေါ့နော်အာ R ကတော့ mega ဖြစ်တဲ့ကြောင့် 50 ရင်းတက်ပါပါ6ပေါ့ဒီနှစ်ခုကြည်ွားရောဒါဆိုရင်အဲ့ဒီ diode ကြီးဒီပို့အားရှိတဲ့မြောက်ပေးထားရမှာ5ပို့သူသုံးပလိုက်မယ်ပို့အားဘလောက်တောင်သုံးပလိုက်ပါလဲ0.9999ပို့နော်အဲ့တော့ရှိသမျှပုံအားဒီ diode မှာကြာသွားတဲ့သဘောရှိတာနော်ဒါဒီ reverse bias ပေးလိုက်ရင် diode ဒီနော်သူကအကုန်လုံး current ကို block လုပ်လိုက်တာနော်ဟိုတခြား circuit ဘက်ကို current ကတိတိလေးပဲစီးသွားတယ် diode ဒီ current ကိုမစီးသလောက်ပဲပေါ့နော် reverse bias ပေးတဲ့အချိန်မှာအဲ့မှာ diode မှာပေးထားတဲ့ပုံအားအကုန်လုံးကြာသွားမယ် reverse forward ပေးတဲ့အချိန်မှာတော့ diode မှာကြာမယ့်ပုံအားဒီနည်းနည်းလေးပဲရှိရပေါ့နော်အပိဒါ5ပို့ဆိုရင်ဒီမှာ 0.743 လောက်ပဲကြာမယ်နော်အဲ့ဒါလေးရမယ်အဲ့တော့ဒီလုံးစာကတော့ forward နဲ့ reverse နဲ့နော်ဒီလိုပုံစံတက်တယ်နော်ဒီမှာအမားပိုင်းရဲ့တစ်ချက်ကိုပြောတစ်ချက်ဒါလေးဟိုကိုပြန်တွက်ထားတာပဲနော်အမားတွေ့လားဒီစက်တက်တာ calculator အကွက်ကိုလည်းနှိပ်ကြည့်လိုက်အောင်နော် calculator လေးနှိပ်ကြည့်မယ်အာ powerpoint နေဦးတော့တစ်ချက်ဘယ်ဘလို့ဘသူ့ကိုပို့ပေးထားရမလဲrecording တွေရလဲဒီချက်အတန်လည်းမပြောင်းရဘူးဆိုတော့လေ recording တွေလည်းနောက်မှပြင်မယ်ပေါ့နော်အဲဒီပုံလေးမှာကျွန်တော်တို့ဘာတွေခိုင်းလဲဆိုတော့ find the average value average ဆိုတာ dc value ကိုပြောတာနောက်အခုထွက်နေတာတွေဒီဘာတွေပါနေလဲဆိုတော့ဓာတ်တွေဒီ repair ပါနေတယ်ပေါ့နော်အဲတော့ပြန်မြချင်း dc tempo ဆိုတာဒီ average ကိုယူတာပေါ့ပြန်မြချင်းကိုယူတာအဲတော့ပြန်မြ tempo တွေကိုပြန်မြပုံအားတွေကိုတက်ထုတ်ခိုင်းတာပေါ့အဲ့တခုချင်းစီအတွက်ချိလိုက်တဲ့အခါမှာဘယ်ဟာဒီနော်အာဒီမှာဆိုလို့ရှိရင်သူပေးထားတာ5ပို့ပေါ့နော်သူ့ရဲ့ခြေလို့ဒီတိုင်းဟာဝေလားဖူးဝေလားချိလိုက်တာ ਨੇ သိတာလေ line ကအပြည့်ထွက်သလားတဝက်ပဲထွက်သလား line အပြည့်လားတဝက်လားပထမ line မှာပဲသူထွက်တယ်ဒုတိယဟာဝေမှာသူထွက်လားထွက်တော့ပါဦးချင်းဖူးဝေလားဟာဝေလားဒီတရား rectifier ဒီ output ဒီဖူးဝေရထွက်တဲ့ output လားဟာဝေရထွက်တဲ့ output လားတရားထွက်တဲ့အောက်ပေါ့လေ။တဝက်ပဲထွက်ရင်ဟုတ်တဝက်ပဲထွက်တာလေ။တဝက်ပဲထွက်နေတာဘယ်ရထွက်တဲ့အောက်ပေါ့တော့။ဟုတ်ကဲ့ထွက်တာလား။ဟုတ်ပြီ rectifier ထွက်တာလား။ line တဝက် line တဝက်အဲ့တော့ဖူးဝေလားဟုတ်ဝေလားဟုတ်တော့ပြောတယ်စကားလုံးနဲ့မှအဖြေပါ။ဟုတ်ပါရှင်။ဟုတ်ပါ။ဟုတ်ပါ။ဟုတ်ပြီ rectifier Huawei Redefine ရဲ့ output မှာဆိုလို့ရှိရင်ဒီချက်တော့ DC ကိုဘယ်လိုရှာရလဲဆိုတော့နော် DC output ဒီ VDC ကိုလိုချင်လို့ရှိရင်ပေါ့နော်ဘယ်လိုတွက်ရလဲမှတ်မိလား 2VP နော်ဒီမှာတော့ VP ပိုင်း VP output ပိုင်းပိုင်းနဲ့တွက်နော်ဒါဒီချက်တော့ဝေးရတဝက်ပဲထွက်တာဖြစ်တဲ့ဆောင်လို့ပေါ့နော် VDC ဒီ VP output ပိုင်းပိုင်းနဲ့ရှာရနော်ဒီစီဘွားကိုလိုချင်လို့ရှိရင်ပေါ့နော် P output ဘွားကိုတည်တယ်ဆိုလို့ရှိရင်ပိုင်းနဲ့စားပေါ့ပိုင်းဒီတော့တက်ဝက်ပေါ့နော်စုစုပေါင်းကိုတည်ပြီးတော့ရေတွက်နဲ့စားရတဲ့သဘောပဲပေါ့နော်အဲ့တော့ VP ဒီ VP output ကိုတည်ပြီးတော့ပိုင်းနဲ့စားပေါ့နော်အဲ့ဒါဆိုရင်ကျတော့ VP output ဆိုတာက VP input ထဲကနေပြီးတော့ diode မှာကြာသွားရင်ဘွားကိုနှုတ်ပြီးလို့ရှိရင်ပိုင်းနဲ့စားပေါ့နော်အဲ့လိုလေးတွက်ရဲ့တော့ကျတို့ခုနကပေးထားတာဒီသူရဲ့ input ဘွားဘယ်လောက်ပေးထားတာလဲ8ပုံစံဘဘူအားဒီဘလောက်ပေးထား5ဘို5ဘို7ဘာနဲ့စားလိုက်ရရလဲ5ဘို5နဲ့ပေါ့နော်တဝက်နဲ့စားလိုက်ဒါဆိုရင် BDC ကိုမရဘူးလား5ကိုပိုင်းနဲ့စားဘလောက်ရအောင်တွက်ကြည့်ပါကယ်ကူလေတာနှိပ်ကြည့်ပါဘလောက်ရလဲဒီချက်အဖြေမှန်ပါဆိုဘီဘီပိုင်းပိုင်းဘီဘီအဘို့ကိုပိုင်းနဲ့စားမယ်ဘီဘီအဘို့ကလည်းအာ5ဘို့ပေါ့နီးရလေး5ဘို့0.7ကတည်းကစီလီကွန်ဆိုတော့နှုတ်အောင်ဒါပေမဲ့ခုကမနှုတ်တော့ပါဘူးဒီဘီအပပိုင်းပိုင်းပေါ့နေရာလေးပေါ့ပိုင်းဘယ်လောက်ရဒီပိုင်းပိုင်းပေါ့ပေါ့ဖို့စစ်စစ်1.59ဒါတော့ကျင်ဟိုအောင်မနှုတ်လိုက်တာဒါရောမှာကြာမယ်ပေါ့အောင်မနှုတ်လိုက်တာဘီဘီပိုင်းပိုင်းနဲ့ပဲတွက်လိုက်တာပေါ့နော်တကယ်တော့ဘီပီလေးဘီပီလေးကနေပြီးရောဒါရောမှာဆိုင်မှာပါချင်းနော်ဟောတကယ်တမ်းကပေါ့နော် wifi နဲ့ရတာဒီကျေကဘသူ့ကိုနှုတ်မထားဘူးဒါအောင်မှကြာမယ်ဘွားကိုနှုတ်မထားနော်နှုတ်ပြီးတော့တွေ့မယ်ဆိုသူ့ထင်နေမှာ
น้องไฟเดียนี่ชื่อไฟเซเว่นของหน่วยพวกไฟตัวดีของไฟเนี่ยใส่ที่เทนนี่มาแต่แม่กูอ่ะเนาะตัวแชมเปี้ยนแม่ป่ะเนาะแชมเปี้ยนแม่ตัวไลด้าဖြစ်တဲ့အတွက်လူလေးရှာလိုက်မယ်แกဒီဘက်ကရောပါလဲဖူးဝေလားဝေလားလိုင်းအပြေးထွက်လားတဝက်ပဲထွက်လားမထွက်ပြီတော့မထွက်ပဒါီရထွက်အပြေးထွက်တယ်အပြေးထွက်တယ်ဆိုလို့ရှိရင်ချေတို့ကဒါဒီဖူးဝေရတီဖိုင်ယာထွက်လာတဲ့အောက်ပေါ့အဲ့ဆိုသူ့ရဲ့ average tempo ကိုလိုချင်လို့ရှိရင်เนาะအာဘာဝဒီပါနဲ့စားရမှာပဲ VP ရသူကနှစ်ဖက်ပေါ့နော်နှစ်ဖက်နှစ်ဆရမှာလေဟုတ်တယ်မလားဒါပထမဒီပပောင်းလိုင်းတွေဒါဒီနှုတ်လိုင်းတွေအဲဆိုရင်တကယ်တမ်းက input ကလိုင်းတစ်ခုပဲပြီးရချိန်မှာဟုတ်ပေါ့လိုင်းတစ်ခုပြီးနေပြီနော်ဒါဆိုလို့ရှိရင်သူ့ရဲ့ output ဒီပေါ့နော်သူ့ရဲ့ output ကသူ့ရဲ့ဒီ DC output ဒီပေါ့နော်ဒီ 2VP output ကိုဘာနဲ့စားခြင်းနဲ့တူလဲဆိုတော့ pi နဲ့စားခြင်းနဲ့တူတယ်နော်ဒါဆိုရင်သူ့အတွက် 2VP output ဆိုရင်ဆောင်100ကိုနဲ့စားပြီးပြီးလို့ရှိရင် pi နဲ့စားကြည့်ဘယ်လောက်ရ63.65ဟုတ်တယ်เนาะအဲ့လောက်လောက်ရတယ်2 VP output ကို pi နဲ့စားခြင်းဒီကနေရတယ်เนาะကဲဒါဆိုရင်ပေါ့เนาะဒါတစ်ခါရဲ့ဆိုတာ VP output ကိုပေးထားရမလို့ပါเนาะဒီလိုက input ကိုပေးရင်တော့ခုနလိုနှုတ်ရအောင်နော်ဒါက VP output ကိုတစ်ခါရဲ့ပေးထားပြီးသားမလို့ဒါလည်းနှုတ်ဆရာမလို့တော့ဘူးเนาะဒါမျိုးလို့တော့ output မလို့ output တန်ဖိုးပေးထားရမယ်ဒါကလို့ချက်လို့ input တန်ဖိုးပေးပြီးတော့ output ကိုရှာခိုင်းရင်ဒါနှုတ်ရမှာเนาะဟိုနှုတ်ဆရာမလို့เนาะအမမမနဲ့ဟုတ်လားဂျေဝိုင်ဆင်ပဲလုပ်เสียလို့လားမလို့ VP output တခါလေးပေးထားအောင်လို့เนาะကဲဒီဘက်မှာလည်းအတိုင်းပဲဖူးဝေလားဝေလား line အပြည့်အပြည့်အပြည့်စုံသွားဖူးဝေလားဝေလားဖူးဝေစက်ဖူးဝေပါအဲ့တော့သူ့မှာလည်းအတိုင်းပဲဒီပေါ်မှာရှိမဲ့ image ပူအားကိုတွက်မယ်ပြီးတော့သူ့ရဲ့เนาะငိုရှိနေတဲ့ပူအားတန်းဖို့ပါထိပ်ပေါင်းမှတာနေသူ့ရဲ့တကယ်เนาะ average output ကိုရမယ်။ငိုတွေကသူကတန်းဖို့ရှိနေပြီးသားပေါ့เนาะဒီမှာ rectify လုပ်လိုက်လို့ထွက်လာတဲ့ပုံအားเนี่ยဒီတန်းဖို့နဲ့ပြန်ပေါင်းမှသာလေဒီ circuit မှာရှိနေ average DC ပုံအားကိုရမယ်။ငိုတွေကသူက DC က10ရှိပြီးသား။ဒါက AC ကနေပြောင်းလာတဲ့ပုံအားပေါ့เนาะ။အဲ့တော့ AC ကိုကျွန်တော်တွက်မယ်ဆိုလို့ရှိရင် full wave တွက်ရမှာဒီပုံစံတိုင်းပဲတွက်ရမှာ။ 2VP ပိုင်းပိုင်းနဲ့ပဲတွက်ရမှာ။အဲ့ဒီရတဲ့တန်းဖို့နဲ့ငိုရှိတဲ့တန်းဖို့နဲ့ပြန်ပေါင်းပြီးမှသာလေဥပမာရှိရဲ့ average dc ကိုရရေလုတ်ကြည့်ပါအောင်ဘယ်လောက်ရ20ကိုဒါတော့ဒီတစ်ပိုင်းအတွက် dc ကိုရှာလိုက်တဲ့အခါမှာเนาะသူရဲ့ output ကြီးမာသည် vp vp ဒီဘယ်လောက်လို့ပဲပြောလို့ရမှာ20ရ30ကိုနှုတ်ဘယ်လောက်လဲ10 30 10 30ကိုနှစ်စပြုပြီးရင်ပိုင်းနဲ့စားအာတန်ဖို့ဘယ်လောက်ရ30ကိုနှစ်စပြုမယ်ပိုင်းနဲ့စားမယ် 6.365 6.365ကိုကျတော့ခုဒီတန်ဖိုးနဲ့ပြန်ပေါင်းလိုက်ပါဘယ်လောက်ရ။တန်ဖိုးနှုတ်ရပါလား။တေးတန်ကိုပြန်ပေါင်းပေးရမယ်လေ။ဒီမှာကသူက DC စစ်စစ်ကရှိပြီ။ဟုတ်ဟုတ်။ဒါ DC စစ်စစ်ရှိပြီ။တန်ကကြောင့်ဒီကဟိုနဲ့ပိုင်နဲ့ပြန်စားပြီးမပေါင်းရ။ပေါင်းရမှာ။ဘတ်တန်ကငကိုရဲ့ DC တန်နေပြီဒါ။ DC ဖြစ်နေပြီဒါ။ဟိုကဒါဒီအဲ့ DC AC ကိုဖိပေးရှာ။ဟုတ်ဟုတ်ဟုတ်။DC ဆက်ရောက်ချင်လာပါဘာလို့တန်းပြီးတော့ပေါင်းရပါလဲတန်းပြီးတော့ပေါင်းအောင်ပါဒီ DC စစ်ချဲကိုခုနရရတဲ့ဒီ DC ကိုပေါင်းပေါ့ database မှာ DC value ပဲလေဟုတ်ကဲ့ဟုတ်ကဲ့ဒီချင်းပေါင်းလိုက်တော့ဘယ်လောက်ရလဲခဏက 6.36 အခုတန်းဖို့ပေါင်းမှာဆိုရင် 16.36 ဟုတ်လားဂျန်နေသူရောရကြလားရပါတယ်ဘာဆိုမှန်းလဲနော်ဟုတ်တယ်ဒါဒီချက်တို့ကတခါလေး output ကိုပေးထားပြီးသားဖြစ်တဲ့အတွက်ကြောင့်လို့ဒါလေး 0.7 လောက်ကြာမလို့ပါဘူးเนาะ။ input ကိုပေးရင်တော့နှုတ်ရမယ်เนาะ။ဒါတော့ dvp output ကို pi နဲ့စားရင်ဒါ average value ကိုရမယ်။ဒါက ac ကနေပြောင်းလာတဲ့ dc value ပေါ့။ငကိုရီက dc value က10ရှိပြီ။ဒါအဲ့တော့ပြန်ပေါင်းထည့်လိုက်တာ။အဲ့တော့ 16.364 ဆိုပြီးတော့ရပါတယ်။ Okay, number 9 Calculate the peak voltage across each half of the guaranteed transformer used in the full wave rectifier. The full wave center depth, no center depth, center depth ဖြစ်မယ်။ဒါ current တက်မပေါင်းမှားနေနော်။ဒီမှာ center depth ဖြစ်မယ်။ CNDRED နော်။ center မှာ CNDRED center depth နော်။C and D
D-I-E center tab လို့ပါအောင်တယ်မလားဟမ် C-N-D-R-E ပဲလား C-N-D-R-E center နော် C-N-T-E-R-R C-N-T-R-E C-N-D-R-E center နော် center tab transport ကိုသုံးထားရဲ center tab freeway ကိုသုံးထားရဲပေါ့နော်အဲ့ဒီ freeway rectifier ရဲ့ output ကဘယ်လောက်ရှိလဲဆိုရင် 110 ဖို့ရှိပါတယ်ဘာတွက်ခိုင်းလဲဆိုတော့ peak voltage across each hub of the center tab transport အဲ့ center tab transformer ရဲ့ peak မှာနော်ဒီသူ့မှာဖြစ်နေတဲ့ဘာတွက်ခိုင်းလဲဆိုတော့ဘာတွက်ခိုင်းတာလဲဆိုတော့ခုကခြေရုပ်ကို VDC ကိုပေးပြီးတော့ VP ကိုပြန်တွက်ခိုင်းတာဒါဒီပေးထားဘာကိုပေးထားလဲ average value ဆိုတာဒီ VDC ကိုပေးထားတာ VDC ကိုတော့ခုကဘာကိုပြန်တွက်ရမလဲဆိုတော့ VP ကိုပြန်ထားเออဆိုကျတော့ဘာလုပ်လိုက်ရရဒီ question ကိုပဲဒီပဲပြောင်းมาပေါ့เนาะ VDC ဆိုတာ center tab မှာဆိုတူဝေပြီးပိုင်းပိုင်းနဲ့ရှာအဲ့တော့ VP output ကိုလိုချင်လို့ရှိရင်တော့ VDC ကိုနှိမ့်နေသွားပြန်စားပေါ့เนาะ VDC နဲ့ပိုင်းနဲ့မြောက်တာကိုနှိမ့်နေသွားစားအဲ့ဆိုကျတော့ဒီပိုင်းနေရာမှာတော့ 3.142 ပေါ့เนาะ VDC နေရာမှာ110ပေါ့เนาะဒီပုံစံလေးရတယ်ဒီပါရရမလားโอเคပါအဲ့တော့နံပါတ်၈ကတော့ PIV လို့ခေါ်တယ် peak inverse voltage ပေါ့နော်ဒီ diode တွေကိုဆက်တဲ့အခါမှာသူ့ကိုပြောင်းပြန်ခံနိုင်အားလို့ခေါ်တယ်ပေါ့နော်အပြောင်းပြန်ခံနိုင်အားဒီလောင်းနေညီညာလဲဆိုရင်သူက VP output နဲ့ညီညာတယ်ပေါ့နော်သူက P ဘက်မှာအဲ့ output ဘက်မှာထွက်နေတဲ့ peak power အတိုင်းနဲ့ဒီ diode ကခံနိုင်ရရှိရနော်အဲ့တော့ကျွန်တော်ကအရင်ဆုံးသူပေးထားချက်အရပေါ့နော် average output လို့ပြောထားတာဒီ VDC ကိုပေးထားတာပေါ့နော်ဒါပါကိုပေးထားတာလေ VDC ကိုပေးထားအဲ့တော့ VDC ကိုပေးထားလို့ရှိရင်ကျတို့က VP output ကိုဒီမှာ PIV ကိုရှာလို့ရအောင်เนาะအဲ့တော့ diode ဒီမှာ bridge rectifier မှာဆိုလို့ရှိရင် VP output နဲ့သူနဲ့အတူတူပဲဆိုရင် PIV နဲ့အတူတူပဲအဲ့တော့ VP output ကိုခုနလိုပဲ equation ဥပဒေပြပြောင်းပြီးတော့ရှာမယ်ပေါ့နော် VP ကိုလိုချင်လို့ရှိရင် pi into VDC ကို2နဲ့လာစားပေါ့เนาะပေးထားချက်အရ VDC လည်းပေးထားပြီးသား50လို့ပြောထားတယ်เนาะအနေအမှာ 3.142 ကိုထည့်နော် 2 နဲ့စာအဲ့ဆိုဘယ်လောက်ရလဲ 78.55 ပို့လို့ရတယ်ဒါဆိုရင် PIV ဒီ VP နဲ့အတူတူပဲပေါ့နော် output ဘက်မှာရှိတဲ့ P တိုင်းပဲဒီ PIV ရှိရ P inverse voltage ပေါ့နော်ပြောင်းပြန်ခဏရရသည် 78.55 ပို့ဆိုပြီးတော့ရှာမယ်နော်ဒါလေးရလဲကျေတို့ diode နဲ့ပတ်သက်တဲ့ပုံစံလေးပေါ့နော်ဟောဒီမှာရှုပ်ထွေးမှုတော့မရှိတော့ပါဘူးနော်အဲ့တကယ်တော့ဒီနိုင်ရလေခုနကရှာခဲ့ပြီးသွားပြီ10ကလည်းခုနကရှာခဲ့ပြီးသွားပြီပေါ့နော်အဲ့တော့ကျေတို့ဒီနေ့ပြန်ပြီးတော့အနှစ်ချုပ်ရမယ်ဆိုရင်ဘာကြောင့်နေသင်ခဲ့ရလဲဒါယုတ်ဒီကိုဒါယုတ်ဒီနဲ့ဘာလဲဟမ်ဒီကျေအခုဒီ page မှာလေဒီကျေအဲ့ဒီဒီကျေ full way နောက်ဆုံးပုံကဒီကျေ full way ဆိုလို့ရှိရင်ဒီကျေပြောတာပြန်နှုတ်เสียမလို့လို့ပြောထားတာလေဒီကျေဒီမှာကျတော့ဘာ30ပဲပြန်ဖြစ်သွားလဲဒီကျေဒီရတော့သမီးဒီကျခုနက wave တင်ရဲ့ပုံဒီကျ wave တင်ပုံလားဒီပုံလားဟုတ်တယ်ဟုတ်တယ်ဒီကျအဲ့ပုံမှာအနောက်ဆုံးပုံကလေဒီကျဒီကျတို့က full wave ဆိုလို့ရှိရင်နှုတ်เสียမလို့ဘူးလို့ပြန်နှုတ်เสียမလို့လို့ပြောထားတာလေဒီကျမဟုတ်ဘူးလေသမီးရဲ့သူကပြောထားတာက average output ဒါ average value ရော each voltage လို့ပြောထား average value ဆိုတာဒီ DC value ကိုပြောတာ VDC ကိုပြောတာ output ဘက်မှာရှိရဲ DC ဘိုးအားဘယ်လောက်လဲလို့ပြောတာလေအဲ့တော့ကျေတို့က DC ဆိုတာဒီဒီလိုမျိုးဘိုးအားကသူ့ဟာသူတည်ငြိမ်နေပြီးသား direction တစ်ဖက်တန်းဖို့ဆိုတန်းဖို့ရှိနေပြီးသားဘိုးအားရှိပြီးသားအဲ့တန်းဖို့ရဲ့ဟိုမှာအခုဒီပေါ့နော်ဒီလိုမျိုး full wave ကနေထွက်လာတဲ့ဘိုးအားကိုပြန်ပေါင်းထည့်ရတာဒါဟိုဝိုင်းနဲ့ဘာမှမဆိုင်ဘူးလေဒီဒီဒီပုံစံအရကပေါ့နော်ဒီပုံမှာဖြစ်နေမှာကဒါဒီ full wave ကထွက်လာမယ်နော်အာ DC ပေါ့ငါကိုရှိပြီးသား DC ကတန်းဖို့ရှိပြီးသားဒီတန်းဖို့ပုံမှာမှာเนาะအဲ့ဒီပို့လာတဲ့ပုံအားလေးကိုပေါင်းထည့်ရမှာအော်ဒါက rectifier လုတ်ပေးလိုက်တဲ့ပုံအားပေါ့ rectifier ထွက်လာမဲ့ DC ပုံအားကိုငါကိုရှိရဲ့တန်းဖို့နဲ့ပြန်ပေါင်းတာဒါက output ပေးထားရမယ်လေအဲ့ဘာလို့နှုတ်ရတာလဲဆိုတော့တမိပဲစဉ်းစားကြည့်လေဒီထိကတင်ငိန်နေပြီးသားပုံအားလေ repel လုံးဝမရှိဘူးအခုဒီအပေါ်ပိုင်းမှာဒါက repel ရှိနေတာလေ repel ရှိနေတာသူဒီဒီဘက်မှာဒါ AC ဝင်ရှိနေလို့เนาะ AC line ကြောင့်လို့ဖြစ်တဲ့ rebel လေးတွေပေါ့အဲဒီ rebel လေးတွေဒီဒါ DC စစ်စစ်မဟုတ်ဘူး DC စစ်စစ်မဟုတ်တဲ့ကြောင့်မပြင်းမြခြင်းကိုပြန်ရှာရတာဟောဒီဒီဒီ rebel လေးဒီ rebel ဘူအားကြောင့်ဖြစ်တဲ့ DC ကိုလိုချင်လို့ရှိရင်ပေါ့နော် D
ဒီ output ကိုအားကိုတည်ပြီးတော့ပေါ့နော်ဒီ pipe နဲ့ပြန်စားလို့ရှိရင်သူရဲ့ DC ဘူအားကိုရမယ်ပြန်ညခြင်းပဲပေါ့နော်အဲ့ရတဲ့ဘူအားနဲ့ငွေရှိတဲ့တန်းဘူနဲ့ပြန်ပေါင်းမှသာလေဒီ circuit မှာရှိနေတဲ့ total DC ဘူအားကိုပြန်ရတာဒါဒီ total ကိုပြန်တွက်တဲ့ခါမှာဒီတန်းကိုပြန်ထည့်သွားဒီပေါ်ပိုင်းမှာဒီတန်းလေးပါပဲဒီမှာပဲသူက repair ဖြစ်နေတာလေစုစုပါ repair ဖြစ်တာဒီနော်ဒီ22 10မှာပဲ repair ဖြစ်နေတာတယောက်က DC ဖြစ်ပြီးသားဇွန်ထွက်လာတဲ့ပူအားမှာ DC စစ်စစ်က10ကရှိပြီးသားဒီပေါ်ကဟာကြတော့ DC စစ်စစ်မဟုတ်ဘူးနော်ခုန AC ကနေပြောင်းလာတဲ့ပူအားပေါ့အဲ့ဒါကိုကြတော့ repair ပါနေတဲ့အတွက်ကြောင့်ကို average ကိုပြန်ရှာရတာ DC ကို DC ပူအားကိုပြန်ရှာရတာ Okay, ပါရှင်โอเคပါရှင်ဒီအဲ့ဒါဆိုအောက်မှာ 2PP ဆိုတဲ့နေရာမှာ PP ကဒီအောက်ကတန်းဖို့ကိုပဲထူးထပ်ထားပါတော့ရှင်တို့မမမမတန်းကဒီအပေါ်ဟာဒီအပေါ်ဟာပဲယူရမှာလေ repair ဖြစ်နေတဲ့ပိုင်းပဲယူရမှာလေဒီအောက်က DC စစ်စစ်ဖြစ်ပြီးသားကြီးလေဘာမှလုပ်ဆရာမလိုဘူးဒီ repair ဖြစ်နေတဲ့ပိုင်းပဲနော်ဒီမှာအတော်တော်လေးဖြစ်နေတယ်လေ DC နဲ့ AC နဲ့ရောနေတာအားကြောင့်မို့ DC စစ်စစ်မဟုတ်တဲ့အကြောင်းကို average ရှာရတာအဲ့တော့ average ရှာခြင်းတဲ့အတွက်ကြောင့်ဒီမှာ repair ဖြစ်နေတဲ့ buy ဒီ20ကနေ10ကိုနှုတ်တော့ repair buy ဒီ10ကိုရှိရဲ့အဲ့ buy အတွက် average ကိုရှာလိုက်တဲ့အခါမှာဘယ်လောက်ရလဲဆို 6.3 ကို 6.36 ကိုရတယ်အောက်မှာ DC စစ်စစ်ဖြစ်ပြီးသားရှိရဲ့ပြန်ပေါင်းလိုက်တော့မှ total ဒီ 16.36 ကိုရတာနားလဲနားလဲပါတယ်တချင်ဟုတ်ကဲ့ပါကဲဆိုရင်ဒီရတဲ့နေရာလေးမှားရည်ဒီချက်တင်တဲ့ထက်မှအမှားပါရင်လည်းပြောလို့ရတယ်ဘာလို့လဲဆိုတော့ဒီချက်ပြောပြီးပြီအာဒီချက်လည်းစောင့်တည်နေဝေးရကြာပြီပေါ့နော်ဒါရေးပုံပြန်ဖတ်ကြည့်တော့မင်းလေးရိုက်တာဒီစားရိုက်ကောင်းလို့မျက်လုံးလေးတွေးချင်ဦးတယ်ဒီရရေးပုံပြန်ဆွဲပေါ့နော်ပုံလေးထဲမှာလည်းအမှားရည်ပါချောင်းပါနိုင်တယ်ပေါ့နော်စောင့်တည်ထဲမှာလည်းရိုက်ရိုက်မရှိတော့လေအဲ့လိုဆွဲရရေးပုံလေးလည်းရှိတယ်အခုဆိုမျက်လုံးတစ်ဖက်ကလုံးကတွေးချင်ဦးတယ်ဟမ်ဒါမျိုးတူဒီချက်ကတိတ်ခိတ်ချင်တာလားမသိဘူးပေါ့နော်ညနေကအာရုံရင်းဆိုင်ရလို့ရှင်မရအသေးကြောင့်ပေါက်ထွက်ပါဒီယူဆိုင်ပါအေးချက်ကလည်းဟိုပေါ့နော်ကိုကလွဲရင်လည်းလုံးမဲ့သူမရှိဘူးဆိုတော့လည်းလုံးရတာပေါ့သူများလည်းလွဲလို့မရဒီကိစ္စရချာလေဒီပုံလေးမှလည်းပေါ့ဒီပုံလေးဒီပုံစာလေးမှလည်းချလို့ဘာရှာခိုင်းတာ output voltage ဖောင်းဆွဲခိုင်းတာနော်ဒီပုံစာလေးချက်ကနာကြော်မိသွားရဲ့ထင်တယ်ဟုတ်လားနံပါတ်5ကိုကျော်မိသွားတယ်ထင်တယ်ဟုတ်လားနံပါတ်4ထိတွက်ပြီနံပါတ်4ထိတွက်နံပါတ်5ကိုကျော်သွားတယ်အဲ့ဒီပုံလေးကိုကြည့်လိုက်တော့ input က5 minus 5 volt ဆိုတော့ဒီမှာ AC ကိုရှိနေရဲ့ဒီဘက် output ဘက်မှာဘာထွက်လာမှာ DC ထွက်လာတယ် DC ကလည်းဘယ်လိုထွက်မှာလဲဆိုတော့ဒီ P နော် P input ထဲကနေမှာဘာကိုနှုတ်အောင0.7ကိုနှုတ်အောင်နော်ဒါကြနှုတ်ရတယ်ဘာလို့လဲဆိုတော့ပေးထားတာက input ကိုပေးထားတာမေးထားတာ output ကိုမေးထားတာဒီလောက်ထပ်မှာရမယ် output ကိုမေးထားတာအဲ့တော့5 volt တွေကနေ0.7ပေါ့နော်ဒါကို on သွားတဲ့အချိန်မှာကြာမယ်ပုံအားကိုနှုတ်လိုက်နှုတ်လိုက်ဘယ်လောက်ရ4.3ပေါ့အဲ့တော့ဆွဲတဲ့ခါမှာလေ maximum က4.3 ठी ပဲရောက်မယ်နော် minimum ကတော့ကျတော့အနှုတ်တစ်လိုင်းမှာသူဒီငြိမ်နေမှာ0ပို့ပဲပေးမှာအပေါင်းတစ်လိုင်းဝင်လာမှသူက4.3ပြန်ထုတ်မှာရောင်းလို့သူ့ရဲ့ input ကဒီလိုလေဖြစ်တဲ့အချိန်မှာ output ကတော့တစ်ဝက်မှာပဲသူကပေါင်းထပ်ပြီးတော့နောက်တစ်ဝက်မှာသူက0ပဲထွက်မှာအဲ့လိုလေးဆိုရအောင်နော်ဒါဒီ halfway နော် halfway မလို့ဒါတစ်လုံးနဲ့မလို့ကဲဒီမှာကကြတော့ minus 15 plus 15ပေါ့နော်အဲ့တော့ဒါရုပ်ကဒါဒီဒီဘက်ကအနှုတ်ဒီဘက်ကအပန်းပေါ့ဒါဆိုရင်သူကဘယ်အချိန်မှာပဲဒါရုပ်ကစအောင်မလဲဆိုအနှုတ် line ဝင်လာတဲ့အချိန်မှာပဲဟုတ်ကဲ့ bias ရပြီဒီဒါရုပ်က on လိုက်မယ်နော်ဒါဆိုလို့ရှိရင်ဒီချိန်ကပေါ့နော် VP output ကိုလိုချင်လို့ရှိရင် VP input ထဲကနေပြီးတော့ဘာကိုနှုတ်ရလဲဆိုတော့0.7ကိုနှုတ်ရအောင်အဲ့တော့ VP input က minus 15ဝင်လာတဲ့ချိန်မှာဒါရုပ်က minus 0.7ကိုထပ်နှုတ်လိုက်တော့ minus 15 minus 0.7ဆိုတော့ minus 49.3 volt ထိ maximum ရမယ်ပေါ့အဲ့တော့သူဒီအနှုတ် line ဝင်တဲ့ချိန်မှာစပြီးလှုပ်လှုပ်မှာဖြစ်တယ်နော်အပေါင်းလိုင်းဝင်တဲ့အချိန်မှာသူ0ပဲထုတ်ပေးလိမ့်မယ်အနှုတ်လိုင်းဝင်တဲ့အချိန်မှာအနှုတ်ဘူအားထုတ်ပေးလိမ့်မယ်နော်အဲ့တော့သူ့ရဲ့ output waveform ကကြတော့အနှုတ်လိုင်းဝင်တဲ့အချိန်မှာ output ရမယ်အပေါင်းလိုင်းဝင်တဲ့အချိန်မှာတော့0ပဲရနော်အဲ့လိုလေးဆွဲပေးရတယ်အပေါင်းလိုင်းဝင်တဲ့အချိန်မှာ0နှုတ်လိုင်းဝင်တဲ့အချိန်မှာ
ဝါရမယ်လို့ပွားရမယ်ပေါင်းလိုက်ဝင်0လုံးလိုက်ဝင်နော်အာ minus ပွားရအဲ့ဒါလေးကိုဆွဲရမယ်အာဒါတော့ခုနကကျလို့6ကတော့ပြီးသွားပါပြီနော်5ကိုကျော်မိသွားလို့ပါခင်ရမလားဒီပုံလေးဆွဲရအောင်ရမလားရပါမယ်တဲ့ပါပြီကျတော့ကျတော့လေ့လာခဲ့တာဒီ dialogue ကို forward ပေးလို့ရှိရင်ဘယ်လိုမျိုးပွားရေးကြမယ်နော် forward ပေးလိုက်ရင်တော့သူကပွားနည်းနည်းလေးပဲကြာ reverse ပေးလိုက်ရင်တော့သူကပွားအများကြီးကြာနော်အဲဒါလေးကိုတော့ခဲ့လေ့လာခဲ့ပါတယ်ဟော dialogue ကိုလေးဒီဒီမှာဆိုရင် PDD 0.3 ရဲ့နော်ဒီ0.3ရှိလေ1.0ရဲ့အနေဒီပိုင်းဆယ်ပဲเนาะဒီမှာလည်းတွက်ကြည့်လိုက်ပါဦးတစ်ချက်မှားရင်နားမလားမှန်မလားပေါ့เนาะ P မှာ70ဟုတ်တယ်เนาะ P မှာက P ရေကနေ P ကိုနှုတ်တော့ 16.34 เนาะဝီင်ကအတူပြာကို IR နဲ့နှုတ်ဟောဒါလည်းဒါရအမှန်နေเนาะဒါဆိုတော့မှန်ပါလားဒီနံပါတ်1ကတော့တစ်ဖက်က reverse တစ်ဖက်က forward เนาะreverse တက်တဲ့ခါမှာဒါရမယ် pd 2.99 ပို့ပေးထားတာမှာ3ပို့နော် 2.99 ကိုသုံးပလိုက်တာ forward ကကြတော့သူကပေးထားတာကနော်သူပွားဒီနည်းနည်းလေးပဲကြာမှာပေါ့နော်ပေးထားတာက3ပို့ကြာမယ်ပွားဒီ1.8 ပို့လာပါကြာနော် 0.15 ampere ဆိုတော့ဒီရရနေ 0.3 ဝင်တော့ဒီရပို့ 1.8 ပို့နော်အဲ့လာပါကြာရေဒါဆိုရင်ကျွန်တော်ဒါယုတ်နဲ့ပတ်သက်တာကြီးလေလေ့လာခဲ့ပြီ transistor ကို configuration 3ခုပေးလို့ရတယ်နော် common collector common emitter common base ပေါ့နော် base ကိုပုံယူလို့ရတယ် collector ကိုပုံယူလို့ရတယ် emitter ကိုပုံယူလို့ရတယ်ပေါ့နော်အဲ့တော့ circuit ပုံမူတည်ပြီးတော့မှ CE ကို CC ကို CB ကိုအဲ့လိုမျိုးတွက်လို့ရတယ်နော်ဟို DC ကို VCB ကိုနော် VCC ကိုအဲ့ဒါကြီးအဲ့ဒါကြီးတွက်လို့ရတယ်ကလဒမ်နဲ့အင်ဂျန်နဲ့ဂျာမန်ရှိရပူအားကိုကြတော့ VCE လို့ခေါ်တယ်။ကလဒမ်နဲ့ base နဲ့ဂျာမန်ကြတော့ VCB လို့ခေါ်တယ်။ကလဒမ်နဲ့ emitter နဲ့ base နဲ့ဂျာကိုကြတော့ BBE လို့ခေါ်တယ်ပေါ့နော်။အဲဒါကြီးတက်ခဲ့ရတယ်။ alpha ကတော့ဘာပိုင်းပါလဲဆိုတော့ IC ကို IE နဲ့စာချင်းဒီ alpha ပါ။ alpha DC ပေါ့နော်။ beta ကတော့ IC ကို IB နဲ့စာချင်းပေါ့နော်။ beta တန်ဖိုးဒီဘလောက်နဲ့ဘလောက်ကြားရှိလဲဆိုရင် 0.95 နဲ့ 1 နဲ့ကြားရှိပါတယ်နော်။အဲ့ emitter current ဒီ collector နဲ့ base နဲ့ base current နေပေါင်းလက်နဲ့ညီရယ်ပေါ့နော် emitter နဲ့ collector current ကနေရာလေး equal ပေါ့ transistor ရဲ့ mass နဲ့ transistor ရဲ့ mass transistor ကနှစ်မျိုးရှိနိုင်တယ်ဘာနဲ့ဘာနဲ့လဲ NPN နဲ့ PNP နဲ့နော်ဒါဒီ NPN ဒါဒီ PNP ပေါ့ diode တွေကိုလည်းလေ့လာခဲ့ပြီးပြီ diode ကို rectifier circuit တွေမှာဘယ်နှမျိုးသုံးလို့ရလဲ two way နော် two way rectifier က two way center တက်ရှိမယ်ဖူဝေဘရရှိမယ်နော်အောက်ဘက်ကကြတော့ဒါရုပ်တစ်လုံးလေးကိုသုံးထားပါတော့နော်အဲဒါကြီးလေးလေ့လာခင်ပါလေကားရည်နေလေတော့ခေနော် VPR ကိုဒီ VTC ရုပ်လေတော့ခေပါတော့အဲ့ဒါဆိုရက်တီဖိုင်ယာရုပ်ကမှသုံးလေးဆိုလို့ရှိရင်တော့ power supply circuit ဒီမှာရက်တီဖိုင်ယာမပါလို့မဖြစ်ဘူးပေါ့နော်အာဘယ်ခု DC circuit တွေတော်တော်များများဒီကိုကျွန်တော်ဖန်ချောင်းလို့ပါလို့ဆိုရင်လည်းအလိုပဲပေါ့နော်အထဲမှာ DC ကြောင်းရဲ့ circuit ဒီမှာဖန်ကြောင်းကြီးရဲ့သူရဲ့ဒီဘာလေးကိုဖြုတ်ကြည့်လိုက်လို့ရှိရင်ပေါ့နော်ဟောအထဲမှာ drive လေးပါတာကိုတွေ့လိမ့်မယ်နော်အဲ circuit ဒီရဲ့မှာ diode တွေပါပြောင်းပေးရလဲဆိုတော့ AC to DC ပြောင်းပေးနိုင်တယ်နော်ဟောဒါလေးကကျွန်တော်ဖြည့်စီရဲ့ current တွေကိုတွက်တဲ့ပုံစံလေးပေါ့နော်ဒါလေးကျွန်တော် silicon နဲ့ germanium ရဲ့နော်အဲ့ဒီ intrinsic semiconductor တွေကိုသူတို့တဲ့တော့ပြီးလောက်လိုက်တဲ့ခါမှာ extrinsic နော် extrinsic ဖြစ်သွားတယ်လူတွေလောက်လိုက်တဲ့နော်တိုးချင်ပြီးတော့လူတွေဒီထွင်လိုက်တဲ့ n-type တွေ p-type တွေပေါ့နော်ဒီ n-type p-type တွေမှာ junction တွေတိစပြီးတော့မှ p-n junction diode တွေ p-n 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 transistor တွေပေါ့နော်အလိုတွေတိစောက်လိုက်တယ်အဲ့တော့သူတို့မှာသုံးချင်ကို forward bias ပြီးပြီးတော့ diode ကိုပေါ့နော်သုံးချလို့ရတယ်ကားရပြင်လို့နော် DC ကို AC to DC ပြင်ဖို့သုံးလို့ရတယ်ပြီးတော့အာ PN junction နှစ်ဆက်နှစ်ခုပေါ့နော် P type နှစ်ခုကြားမှာ N type ကိုညက်
ဒါဆိုရှင်ဘာဖြစ်တာလဲဆိုရင် PNP transistor ဖြစ်သွားရောအတိုင်းတစ်ခုကြာမှာပြည်နေရာလေးပါလေးကိုညက်ဒါဆိုလို့ရှင် NPN transistor ဖြစ်သွားရောပေါ့နော်ဒီလိုမျိုး junction တစ်ဖက်မှာပိုအားတွေကိုပေးပြီးတော့မှသူတို့လိုချင်တဲ့အထွက်ကားရန်တွေကိုချိန်ထိုးချိန်လို့ရတယ်ပေါ့နော်ဝင်ကားရန်ဘယ်လောက်ပေးလိုက်ရင်အထွက်ကားရန်ဘယ်လောက်ရမယ်စသဖြင့်ပေါ့နော် transistor တွေကိုအထွက်ကားရန်ချိန်မှုအတွက်လည်းသုံးလို့ရတယ်ပိုအားတွေကိုချိန်မှုအတွက်လည်းသုံးလို့ရတယ်ပေါ့နော်အဲ့ပိုအားချေတာပဲဖြစ်ဖြစ်ကားရန်ချေတာပဲဖြစ်ဖြစ် transistor သုံးလို့ရတယ်ပြီးတော့ transistor တွေကို switch အနေနဲ့လည်းသုံးလို့ရတယ်ပေါ့နော် transistor တွေဒီသူက on သွားပြီဆိုလို့ရှိရင်တော့သူကဝိုင်းအကျိုးတခြားလို့ပဲပေါ့နော် off နေဆိုလို့ရှိရင်လည်း switch ကို transistor အလုံးမလုပ်ဘူးเนาะဆိုလို့ရှိရင်လည်းသူဒီလုံးဝ switch က off ထားတယ်လို့ပဲ transistor ကို switch အနေနဲ့ပွားတော့သုံးလာကြပြီပေါ့နော်silicon transistor တွေဒီအဲ့ဒီကြည်ကြည်စကစ်တီမှာမစူပေါ့နော် transistor switch တွေနဲ့ပဲလုပ်လို့ရတယ် transistor တွေကလည်းသေးငယ်ရဲ့เนาะလက်သေးကွန်လောက်ပဲရှိရင် chip ပြားလေးပေါ့မှာ transistor ပေါင်းတန်းပေါင်းများစွာစောက်လို့ရတယ်เนาะအဲ့လိုမျိုးနည်းပညာရဲ့ရှင်တွေဒီကြောင့်လို့ခုဖြစ်နည်းပညာတွေဒီ transistor ဘာလို့မဖြစ်ဘူးပေါ့နော် transistor ရဲ့တစ်ခစ်ကိုရောက်လာပြီပေါ့နော်ဒါတော့ကျွန်တော်ဒီနေ့လေးလာခင်ရာတွေကတော့အရာတွေပါပေါ့နော်နောက်တစ်ပါးသိချင်သေးရောပေါ့ကျွန်တော်ဆွေးနွေးကြရှိသေးလားပေါ့နော်ရှိသေးလားအဲဆွေးနွေးချင်သေးလဲတရှင်အင်ဆူလေတာထဲမှာ glass တွေပါရပါတော့လေတကယ်လို့ကိုကပလက်ပေါ့တရှင်လက်ကရေဆိုနေလို့ပေါ့နော်ထိုးမယ်ကိုက်မယ်ပေါ့တရှင်အဲ့လိုမျိုးဆိုလို့ကိုလက်ကတစင်မဟုတ်ပဲနဲ့အဲ့လိုတစ်ခုခုနဲ့ခံပြီးတော့ rubber ဆိုလဲ rubber နဲ့ဖြစ်ဖြစ်အဲ့လိုကိုကအဲ့ဒါနဲ့ခံပြီးတော့ပိတ်တာမျိုးလုပ်တာမျိုးလုပ်လို့ရလားတရှင်ရတာပေါ့အင်ဆူလေတာတွေသူကအခုကလည်း dry ဖြစ်ပေါ့ဖြစ်ရမယ်ပေါ့နော်တက်တာဆိုနေနဲ့တက်လိုက်တတ်တယ်လေအပင်တွေပါဆိုနေလို့အပင်ကနေတက်လိုက်တာလေးရှိတယ်ဒါပေမဲ့အဲ့ကိုကင်တဲ့ပစ္စည်းမှာလုံးဝရေမဆိုးစေနဲ့ကိုကရေရလက်ကရေဆိုနေလို့ရှိရင်ဘာဖြစ်သွားနိုင်လဲဆိုတော့ခုနကကို glass တွေကင်လိုက်တယ်အဲ့ glass တစ်ချောင်းအချောင်းတစ်ချောင်းမှာပေါ့ကိုလက်ကဆိုနေရေကအဲ့လိုမျိုးစီးသွားပြီးတော့ plan ပေါက်နေပေါ့နော်ရေစီးချောင်းနဲ့ကိုလက်နဲ့သွားဆက်မိတာမျိုးလည်းဖြစ်တတ်တယ်ပေါ့နော်ဖြစ်နိုင်ရင်တော့ရေဆိုနေတော့ဘယ် plan ပေါက်မှာမကင်နဲ့ဘာပစ္စည်းနဲ့မှာမကင်နဲ့ပေါ့နော်ရေချောင်းနေတဲ့အချိန်မှာဆိုရင်တော့ကို resistance ကများတယ်သူ့ရဲ့ resistance များရင်တော်ရုံ shock ဖြစ်ရုံနဲ့မတည်နိုင်ဘူးပေါ့နော်ကိုကရေချိုးထားပြီးခါစားရေဆူနေတဲ့အချိန်ဆိုရင်တော့ကိုယ့်ရဲ့ resistance ငယ်နေတယ်အဲ့အချိန်မှာဆိုရင်တော့ deadline ပုံများတယ်ဘာပစ္စည်းဖြတ်ကိုင်းကိုင်းပေါ့နော် rubber နဲ့ဖြတ်ကိုင်းနေဆိုတော့ညာလေကိုယ့်ဟာအဆုတက်တွေရှိနေတယ်လေအဲ့လိုမျိုးဆိုရင်မတော်တဆပနာလို့ရေစီးချောင်းဖြစ်သွားရင deadline နိုင်တာပဲနော်โอเคပါတယ်ရှင်ပါပြီแกဆိုချင်ဒီနေ့ပါလေဆွေးနွေးချင်ပါသေးလဲဆွေးနွေးလို့ရပါတယ်နေကြမရှိရင်တော့တချင်ရက်လိုက်ပါမယ်